နိဗ္ဗာန်အကြောင်းကိုဟောလာတာဒီငါ၆ခန္ဓာကြည့်သွားတယ်။ဒါပဲမလို့ဘုဂုတ္တမသားစရာလေးသုံးအောင်လို့ဒီနေ့လည်းဆက်ပြီးတော့ဟောရအောင်ပဒမရုံကနိဗ္ဗာန်ဆိုတဲ့ပုဂ္ဂိုလ်ဝိဇဝသနာထလုပ်ပြီးတော့ကြည့်ရခဲ့နိစ္စီရောဝါဒနဲ့ငြိမ်းရာငြိမ်းခြင်းအဲဒီအနေတွေကိုပြောခဲ့ပါတယ်ငြိမ်းရာဖြစ်လို့ငြိမ်းခြင်းသဘောဖြစ်လို့ဘာတွေငြိမ်းသလို့ဆိုလို့ရှိရင်သင်္ခါရဆင်းရဲတွေငြိမ်းဝိဆင်းရဲတွေငြိမ်းတယ်ကိလေသာဆင်းရဲတွေငြိမ်းတယ်အတူတူကတော့ဆင်းရဲတွေငြိမ်းတာပါပဲမိဇာနဲ့ဈီနဲ့အသင်သင်နေလို့ရှိရင်မိတော့ဟာတဟုံးဟုံးနဲ့တောက်လောက်ပြီးတော့နေတယ်မိဇာတို့ဈီတို့ကုန်တဲ့အခါကာလကျတော့အဲ့ဒီမိတော့ဟာဆက်ပြီးတော့မတောက်နိုင်တော့ဘူးဆက်ပြီးတော့မတောက်တာကိုငြိမ့်တယ်လို့ခေါ်ရအဲ့ဒါလိုပဲကိလေသာတွေရှိနေတဲ့ညကာလပါလို့ကံနေဖြစ်အဝိဇ္ဇာတဏှာရင်ခံပြီးတော့ကိလေသာတွေရှိနေရင်ကောင်းစားချမ်းသာရေးကိုမျှော်မြင်ပြီးတော့ပြုလို့အားထုတ်တဲ့ကံနေဖြစ်အဲ့ဒီကံတွေကအကျိုးပေးတော့ဘဝအသိတွေဖြစ်ရ။အဲ့ဒီဖြစ်ရဘဝမှာလည်းကိလေသာတွေကရှိနေကြတော့ကံတွေကထပြီးတော့ဖြစ်။အဲ့ဒီကံတွေကထပြီးတော့အကျိုးပေးကြတော့ဘဝအသိဖြစ်ရ။အဲ့ဒီလိုပဲတဘဝကြီးတဘဝဖြစ်လိုက်ဟိုလိုက်နားလိုက်ပြေးလိုက်ဖြစ်လိုက်ဟိုလိုက်နားလိုက်ပြေးလိုက်ဒီလိုအစဉ်မပြတ်ဖြစ်နေတဲ့ယုံနာအစဉ်ကိုသာသန္တရာဆင်းရဲတွေခေါ်တာပါပဲ။ဟိုဆင်းရဲတွေဆိုတာလည်းသူတို့ပါပဲ။အရိယာမဲ့ပညာပွားများလို့အရိယာမဲ့ပညာပြည့်စုံတဲ့အခါကာလကျတော့အဲဒီကိလေသာတွေဟာမဖြစ်နိုင်တဲ့သဘောကိုရောက်သွားတယ်။သောတာပတ္တိမဲ့ညာဆိုရင်တက္ကရာတိဝိသိကိစ္စာသီလဗရပရာမာသဒီကိလေသာမျိုးတွေမဖြစ်နိုင်ဘူး။အပေလေးပါးကိုကြလောက်တဲ့အကုသိုလ်ကံတွေမဖြစ်တော့ဘူးကိလေသာတွေမဖြစ်နိုင်တော့ဒါကြောင့်သူအပေသာနေရာဆင်းရဲတွေငြိမ်းပါလိမ့်ပုဂ္ဂိုလ်အစတုန်းကဆိုရင်ကိလေသာမကျင်းနေခင်ကဆိုရင်အပေလေးပါးလည်းသူပဲချင်းဆိုကြရအောင်နေနိုင်တာပဲအခုတော့အပေသာနေရာငြိမ်းသွားတယ်တဲ့အပေသာနေရာငြိမ်းသွားရင်ကိုအမှန်ကျေးဇူးများလာပါပြီညဇောဇရာလက်တဲ့တော်ခါကာလတုန်းကနာရဝိပတိကြီးပါကာလဆိုတဲ့ပတိသာတယောက်ရှိနာရဝိပတိကြီးကပထမစာရညဇောဇရာနဲ့တွေ့တဲ့အချိန်ကလေးကတရားနာပြီးတော့သောတာပန်ဖြစ်ခဲ့50လေကလေးတော့ဥစ္စာတွေအကုန်ခံပြီးတော့ဇေဝအကြောင်းတော်ကြီးဆောက်ပြီးတော့လှူဒါန်းခဲ့။နောက်လည်းများများပြတ်ကုသိုလ်ကောင်းမှုတွေသူပြုနေတာပါပဲ။ဒါမှကုသိုလ်တွေများများပြတ်ပြု။ညစွာဆရာကိုများများပြတ်စီကလူအိမ်မှာရှိတဲ့ပရိသတ်တွေဆိုလို့ရှိရင်လည်းဥပုံနဲ့သတင်းနဲ့ကြားတိုင်းကြားတိုင်းဥပုံသင်းပြီးလာဆောက်တည်ရလုံသမားရရောဘာရရောအကုန်လုံးတက်တန်းစားရရောလက်တန်းစားရရောအောက်တန်းစားရရောအကုန်လုံးဥပုသောင်းရလူကိုယ်တော်နဲ့ဥပုသောင်းတရားနာအဲဒီလိုသူတော်ကောင်းတရားတွေနည်းပြပွားများပြီးတော့နေပါတယ်အဲဒါအကြောင်းပြုပြီးတော့သူအိမ်ကတရားနာပြီးအရိယာဖြစ်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိမှာပေါ့သို့တော့ရေတွက်တော့ကျန်းကန်နေမှာပြထားတာမရှိဘူးအများကြီးပဲရှိမှာပေါ့မြတ်စွာဘုရားတရားတွေခဏခဏနားနေရဒါပေမဲ့လည်းအဲ့ဒီကာလဆိုတဲ့တိသေသားကသူကတော့
တရားဝါဒနာမပါဘူးလေ။ဘာလို့လဲတော့ဆိုလို့ရှိရင်တရားသာသနာကနောက်မှဖြစ်ထွန်းလာတာကိုရှိကတရားမပွင့်ခင်တုန်းကမီယောဖလာအယူဝါဒတွေရှိမှာပေါ့။မီယောဖလာအယူဝါဒတွေနဲ့အဲဒီလိုဆွဲလာနေရှိပြီးတော့လည်းလူငယ်ငယ်ရွယ်ရွယ်ဆိုတော့လည်းပဲခါပေါ်ပေါ်လည်းနေမှာပေါ့လေဥစ္စာဒါတော့သူကတော့တရားဝါဒနာမပါဘူးကျောင်းကဆရာတွေကိုခေါ်လို့သူကမလိုက်ခြင်းဘူးဒါတော့တတိယငါပါတော့ခဲ့တော့တာပဲသူတရားမှမသိတရားမှမသိသံဃာမှမသိမာရင်တော့ယူရည်သူယူနေတယ်တရားမပွင့်မီခါကလာတော့ကယောဖလာဖြစ်ပြီးတော့နေတဲ့ယူဝါရတွေသူယူနေတယ်အဲ့ဒါတွေသူစွဲလာနေတော့ဘုရားဆိုတာကသူသရာတရားမရှိဘူးပေါ့မယုံဘူးပေါ့ဘာသာတစ်ခုကဘာသာတစ်ခုကြောင်းနေဆိုတာမလွယ်ဘူးလို့သာအခုဗမာပြည်မှာမောရဘာသာတွေဆိုတာမီယောဖလာအစဉ်တိုင်းဖြစ်နေလို့လောလောကူကူနဲ့ဘုရားတရားသံဃာဆိုယုံကြည်တာမလိုမဟုတ်လို့ရှိရင်မလွယ်ဘူးရှင်ကဗမာပြည်မှာရှိရှိကပညာရှိသူတော်ကောင်းတွေကနေပြီးအမရာဖို့တာနဲ့မောရဘာသာသာသနာကြီးကိုတည်ထောင်အောင်ပြုစုခဲ့လို့ဗမာပြည်တည်းလို့အနှံ့ပြားဘုရားဘာသာဝင်နေဖြစ်နေကြ။ဒေဒီနေရဲကွာမိဘတွေကတရားတရားသံဃာယရနာသုံးပါးကုန်နေအာယုံပြုပြီးတော့မိမိတို့ဤပါလေးသမီးလေးတရားအတွက်ကင်းရှင်းပြီးတရားမှမာနဲ့မွေးဖွားပြရစေ။အဲငါတို့မွေးဖွားတဲ့ပါလေးသမီးလေးဟာတရားအတွက်ကင်းပါစေအသက်ရှင်ပါစေအနာကင်းပါစေစသည်ကြီးပဲပြီးတော့တတ်နိုင်မြတ်ကုသိုလ်ကောင်းမှုတွေပြုလာကြ။ဝေဘာပြီးတော့တော်တော်လေးပြရတဲ့ရွယ်ရောက်ကလေးကစပြီးတော့ဘုရားတရားသံဃာယရနာသုံးပါးကိုယ်ဝယ်စည်းကဖို့ရမိဘတွေကဟောကြားညွှန်ပြပြီးတော့ပေးကြ။ဒါတော့ငယ်ငယ်တည်းကစပြီးတော့ဘုရားတရားသံဃာတွေအကျံပြင်းအားဖြင့်ဂျုံကြီးတဲ့တရားတရားတွေဖြစ်ကြ။မီယိုဖလာတရားတွေခေါ်တာပေါ့။နောက်တော့ကြီးချင်းတော့ဘုဒ္ဓတော်ရှိလာတဲ့ခါကာလကျတော့ဆရာကောင်းသမားကောင်းတွေတွေ့ကြလို့ရှိရင်လည်းဘုရားကျောင်းတရားကျောင်းတွေသံဃာအကျောင်းတွေပို့ပြီးတော့ပြရတာပေါ့လေ။တရားတွေနာပြုပြီးတော့တရားစီတရားမှန်တွေကိုနာကြတဲ့ပုဂ္ဂိုလ်တွေကသိကြတယ်။အဲဒီမှာဘုရားတရားသံဃာအကြောင်းတွေသိပြီးတော့တော်တော်ခိုင်မြဲတဲ့သရာတရားလေးဖြစ်ကြတယ်။ဒါပေမဲ့လို့ကိုယ်တိုင်ကတရားအထုတ်မထားလို့တရားအမှန်တွေကိုမသိသေးလို့ရှိရင်မပြတ်နိုင်ဘူးလို့တော့မဆိုနိုင်ဘူး။သာပြက်နိုင်တယ်ဘာလို့လဲတော့ဆိုယုံသာယုံနေရတာဟိုသူသာကိုယ်တိုင်ကတွေ့ထားတာကဘာမှမရှိသေးတော့အဲ့ဒါဘုရားတရားသံဃာနဲ့စာပြီးမြုံကြီးအောင်သရာတရားပြအောင်လို့ယုံမွားပြအောင်ဝေတိဝေလည်းပြအောင်ပြောမယ်ဆိုလို့ရှိရင်သရာတရားဆိုတာပြက်နိုင်နေတယ်ဆိုတရားနှလုံးမအားထုတ်လိုက်လို့ယုတ်တရားနာတရားတွေအဖြစ်အပျက်တွေလိစ္ဆာရပါရတာလည်းလက္ခဏာတွေသဘောတွေကိုတွေ့တာမြတ်တွေ့ရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာသရတရားတွေဘုခိုင်မြဲလာပါတယ်ဒါပေမဲ့လို့အဲ့ဒါလောက်နဲ့လည်းမသိကြသေးဘူးကောင်းတာကတော့ယုံနာသင်္ခါရကြီးနဲ့နိဗ္ဗာန်ကိုတွေ့ပြီးသွားမှသိချရတယ်အဲ့ဒါတော့မပြတ်တော့ဘူးအဲ့ဒါအခုဗမာပြည်မှာရှိရှိကလေးကဘုရားဘာသာဝင်နေဖြစ်ပြီးတော့လာတော့တရားတရားသံဃာယုံကြည်ရတဲ့တရားဖြစ်ပေါ်လွယ်ကလေးပါပဲကွာမမခဲရင်မအောင်ဟောပြောတဲ့ညာသံဃာတော်တွေဆရာသမားတွေမှလည်းတကယ်ကြီးမဟောရပါဘူးနည်းနည်းပါးပါးပြောတာနဲ့ဟိုမှာပြည်ပြည်သားတွေပြည့်တယ်လွယ်နေပါတယ်သူကအခုနေကမှာဘုရားဘာသာသာသနာမထုံးကားတဲ့ရသွားပြီးတော့ဘုရားမြတ်စွာဘုရားရဲ့တရားတော်အကြောင်းဟောလို့ရှိရင်မလွယ်ဘူးသူတို့ကသူတို့ယုံကြည်အောင်ပြောကြရတိတ်မလို့ဘာလို့တော့ဆိုသူတို့လည်းအစွဲတွေရှိတယ်သူတို့လည်းပဲသူတို့ဘာသာနဲ့သူတို့ဘုရားနဲ့သူဘာနဲ့သူတို့ဟုတ်နေတာပဲသူသာတော့ဒါတော့မလွဲလာဘူးသူကအဲဒီနာရဝိန္ဒရေသာကာလကလည်းဒီလိုပဲသူတရားပွင့်ငင်ကလေးကသူမြို့ဖလာယူဝါရနေတဲ့သူနေနေတော့သူကလည်းပဲဘုရားသွားမှအကြောင်းသွားမှသူတရားနာမှမသိဘူး
အဲ့တော့နာရီတစ်ကြီးကသူ့ကိုကြောင်းပြုပြီးတော့စဉ်းစားတယ်ငါသားခက်တာပဲတရားမှန်တရားမှန်မပြူဘုရားတရားသံဃာယတနာ၃ပါးမှာတရားတရားမပြည့်ဘူးဘုရားဘာသာဝင်မပြည့်ဘူးဒီတိုင်းသာပြီးသွားလို့ရှိရင်တော့သူ့တော့အပေလေးပါကြတော့မှာပဲငါသားတော့အဲ့တော့ငါလိုတော့ဘုရားတည်းအစ်စ်သောတာပန်ပုဂ္ဂိုလ်ကြီးရှိနေပါရဲ့နဲ့ဘုရားကြောင်းတော်တရားကြီးဖြစ်နေပါရဲ့နဲ့ငါသားအပေကြတော့မခံနိုင်ဘူးငါသားတော့တမီးကြီးနဲ့တမီးကြီးနဲ့သာသနာတော်သူပဲဥမာပဲတော့စိတ်ကူးပြီးတော့သူသားကိုပြောတယ်ငါသားမင်းဥပ္ပယဆောင်กว่าเนี่ยဥပ္ပယဆောင်เนี่ยงาငွေတရားပေးဖေးဖေးဟုတ်ပြောတယ်လားဟာဟုတ်ပါပဲကောเนี่ยငွေတရားပေးငါတင်ကောင်းသူဥပ္ပဆောင်လူသိတော့ကြီးပုံမရလေဘူးသူကြီးကြီးဆိုလို့ရှိရင်ဒီလိုပြောလို့နားထောင်မှာမဟုတ်ဘူးသူကตาကြီးရင်ပြောလို့မရဘူးตาခန်းငယ်ငယ်နဲ့တူတယ်လို့ဆိုတာခန်းငယ်ခင်မို့ဒီလိုပြောလို့ရတော့ခန်းငယ်ငယ်တော့ပြီးတတ်တယ်ဆိုနေမှာပေါ့လို့အဲ7နှစ်7နှစ်73နှစ်လို14နှစ်15နှစ်လည်းရှိရှိမှာပေါ့လေဒုက္ခငယ်ငယ်နဲ့တူတယ်အသက်20ကျော်လောက်ဆိုရင်ကြောက်ရသိတယ်မှာမဟုတ်ဘူးအဲ့တော့ဒီနေ့တော့ဘုရားနဲ့တင်းနေမှာကြောင်းသွားပြီးတော့သူကဥဝဆောင်ဘုရားဆောင်တယ်ဆိုလို့ရှိရင်သူ့ဖေကတော့သဘောကျတယ်ကြောင်းသွားဥဝဆောင်တယ်ဆိုရင်တော့ငါပါတရားနာတော့မှာတရားနာပြီးရင်တော့သူတရားသဘောပေါက်လာတော့မှလည်းအောင်မယ်။ဘယ်ဟုတ်မလဲမင်းသားကသူကအကြောင်းသွားပြီးဥပုသောင်းနေဆိုတော့ဥပုသောင်းနေတာသောတာကိုတရားနဲ့ဝေးတယ်တော်တော်ကြောင်ကြတဲ့နေရာသွားပြီးတော့သူကအိတ်ပြီးတော့ကြားလာတာကို။တရားဟောတာတွေဘာတွေမှမကြားရဘူးသူကတရားနာတယ်။သူများတွေတော့မြို့ထဲပါတဲ့ကနေတရားနေ့စဉ်နေ့စဉ်မြတ်စွာဘုရားတရားဟောနေတော့တရားနာတွေသွားကြတရားနာကြတယ်သူကတော့အဲ့ဒီတရားနာတဲ့နေရာဌာနကြီးကိုမသွားအောင်တော်တဲ့ကြောင်ကြားမှသူကျောင်းကျောင်းမှာနေမှာပေါ့သူကျောင်းကျောင်းကနေပြီးတော့ဒါလေးအိတ်ပြီးတော့သူကြားလာ။ကြားလာတယ်ပဲ။ကြားလာတယ်သူကနောက်တည့်ရဲ့သူငွေတရားပေး။ငါသားဒီလိုတော့မဖြစ်သေးဘူး။ဒီလိုမဖြစ်သေးဘူးပေါ့။အဲတော့မင်းဥဒ္ဓကတောင်းသွားလို့နောက်တစ်ခါတရင်ကြတာ။ဒီကဥပ္ပဆောင်လဲခြင်းမင်းငွေတစ်ထောင်လဲပေးတယ်။ဒါပေမဲ့လည်းဥပ္ပဆောင်နေတော့မဖြစ်သေးဘူးမင်းတရားလေးတပုတ်လည်းမှတ်လာအောင်မယ်ဒီကတော့တရားလေးတပုတ်လည်းမှတ်မိရတာဟုတ်ပြီမှလားဟာဟုတ်ပြီမှပေါ့ဗျာဆိုတော့ဒါနဲ့လည်းအဲ့ဒီမှာဥပ္ပသွားပြီးတော့စောက်ညသောကြီးကတရားဟောတော့တရားနာတရားနာတော့သူကတရားတစ်ခုခုကိုမှတ်မိအောင်လို့သူမျိုးဆိုင်ပြီးတော့နားတယ်ဆရာကလည်းသိနေတာတရားဆိုတော့သိနေရကြတယ်အကုန်လုံးသိနေတတ်တော်တယ်ဘယ်သူကဘာစိတ်ကူးနဲ့လာနေလဲဆိုတာသိပြီးတော့သူတရားကမမှတ်မိနိုင်အောင်လို့ပဲဘုရားကတရားဟောတယ်တရားမှတ်လိုက်ရင်တရားတပုတ်လို့ရလို့ကျင်းတယ်မှတ်မိရင်တော့တော်ပြီဆိုပြီးတော့အဲ့ဒါယူဆိုင်ပြီးတော့နာမမှတ်မိအောင်လို့တခါတည်းတရားတစ်မျိုးတစ်မျိုးဟောပြီးတော့ညတော့သူတရားနိုင်ရင်စိတ်ဝင်စားလာတော့အဲ့ဒီတရားနှလုံးသွင်းသူကသောတာပန်ဖြစ်သွားတာကိုသောတာပန်ဖြစ်ဘုရားဝါကြည့်ပါတော့အမှန်တန်ကောင်းတော်ကြီးဘောသူကနေရာကြောင်းနေတယ်ဘုံလုံးပြီးသွားတယ်။နေသွားတော့နောက်တရမနေ့ကျတော့နတ်စွာဘုရားနာရီတစ်သေးကြီးအိမ်ဘုံကိုဝေးပြန်ထားလို့အရင်မှလာတော့သူကဘုရားနောက်တော်ကတခါရူသည်စင်းနဲ့အိမ်ကြီးကြီးနဲ့သူလိုက်တာလေ။အဲတော့အရင်နေ့တုန်းကဆိုလို့ရှိရင်ဥပ္ပဇောရကပြားလာတာနဲ့တခါလဲငွေတောင်းတော့တာပဲငွေတရားမရရင်ရှင်ရင်အဲမနေ့ဆံမျိုးရာဘူးပေါ့လေအဲ့ဒါသူကျွေးတာဟာမစားသေးဘူးငွေတရားပေးမယ်ဆိုတာပေးမှပဲစားမယ်ငွေရရင်တောင်းတော့အဲ့ဒီနောက်တစ်နေ့ကျတော့ဘောဓဘာကဖြစ်လာတော့အဲ့ဒီမသေးသားကဘယ်လိုအောင်းမေတော့ဆိုတော့ဒီနေ့နော်ငါဖေးကမြတ်စွာဘုရားရှိနေငွေတစ်ထောင်ကထုတ်တော့မပေးပါသေးနဲ့ငါကနာမည်ပြည့်ရောတကယ်တည်းမှာ
ကိစ္စရတော့ငွေရတော့ခါစားဥပုသောင်းနေဆိုတော့ကနာမည်ပြတ်တော့မှာပဲသူတော်တရားဝေလာတော့ဟိရဝဒပါကလာတာဟိုနေ့ကသူဟိရဝဒပါမရှိဘူးကြည့်ရပါမှာမသိဘူးသူငွေရပြီးရောတဲ့အခုတော့သတ္တဝါဖြစ်လာတော့သူဟိရိဝဒပါတရားဆိုတော့တော်တော်တရားတွေဝင်လာတာကိုဝင်လာတော့ဒါငွေရလို့ကိစ္စလို့ခြင်းလို့ဥပုသောင်းနေဆိုတော့ဘယ်နေရာမကြပဲဖြစ်အဲ့တော့ဒီလူကြီးသူကြီးဖျားရှိများငွေရည်များထုတ်မပေးပါစေနဲ့သူကအောင်မေဒါတွင်သိကြလဲသူသားသူခဲခိုင်အင်းလာတဲ့ငါသားမင်းတို့တော့မြည်ရကြတာဒီနေ့ကတော့ဘုဒီနေ့ကသူ့ဟာသူလာတယ်ဒီနေ့မြတ်စွာဘုရားတော်တို့ကသူသားအင်းဒီရလို့လာတော့တော်တော်ခကြနေမှုရဟုတ်ကမတိကြီးရဲ့ဒါမှအင်းကြတော့လည်းယူသည်သည်ထိုင်းနေတော့ဒီကြီးကသူကအကဲခတ်အဲ့ဒါလည်းမဟုတ်ဘူးဒါကလည်းဟေးမင်းဒီနေ့တရားဦးဆောင်နေတယ်တရားနာခဲ့တယ်ဆိုမင်းတရားတွေဘာတွေမှန်းမိရဲ့လားငါငွေထောင်ဟောပေးမယ်ဒါမလို့ပါဘူးလို့ပြောတယ်မလို့ပါဘူးငွေလေသူသာအစတော့ကတော့သူသာငွေလို့ကျင်တော့အခုတော့တရားရသွားတော့ငွေပါလို့တော့ပဲဆိုတရားကဖိုးတာနေကြငွေတော့မှနာရယ်မတည်ကြရနဲ့ဆိုပြောကြညင်ကြတယ်ညာတယ်ဒီနေ့တတိယတော့သာလေကြီးညိုစရာကောင်းအချိုးကျနေရကြဒါတော့မြတ်စွာဘုရားနေရကြတာမပြောနဲ့တဲ့ဒီပါအမှန်တန်ကျိုးမြတ်ပါပြီတဲ့သူဆိုပြီးတော့တရားတစ်ပုဒ်ကိုခန္ဓာလေးတစ်ပုဒ်ကိုဟောပါလေပထဇယဧကရေဇိနသက္ကပကမဏိနဝသဗ္ဗလောကာဓိပိစေနာဘောဓပတိဖလံဝရံပရဇာနေပြည်လုံး၌ဧကာရိသင်္နဝါဒုတိသောမင်းစည်းစိမ်ကိုရသည်တဲ့၎င်းသက္ကသနာပြည်မှာပြည်သူကမင်းနဝါရောက်ဝါသည်တဲ့၎င်းသဘာဝလောကတိပိသင်္နဝါလုံးဆုံးသောဒီလောကလုံးကိုအစိုးရသောပုဂ္ဂိုလ်ဒုပုဂ္ဂိုလ်များဖြစ်ရသည်တဲ့၎င်းသောတာပတိဖလံသောတာပတိဖို့သည်ဝရံကောင်းမြတ်လာပြီသဒ္ဒပါတိကဘလို့ဘုဒ္ဓံလဲဒီလောကလုံးတမြေတောင်လုံးကိုဆွေးရတဲ့မင်းစည်းစိမ်နဲ့အဲ့ဘာတင်လည်းပဲအဲ့ဘာတွေလည်းမြတ်တာပဲတဲ့ဒီလောကလုံးမင်းဖြစ်ရမင်းစည်းစိမ်နေရဘုက္ကလာမှာဒီလောကလုံးမပြောနဲ့မတော်ရွာတွေဘာတွေမှာဆိုတကြီးဖြစ်ရတာတော့မှအမှန်ကောက်နေတာပဲအဲဒီမဲရွေးရမယ်ဆိုရင်ဟိုရှင်းတုန်းကပေါ့လေအခုတော့ဘယ်လိုလုပ်တယ်ပြောတာဘူးအဲရှင်းတုန်းကမဲရွေးရမယ်ဆိုလို့ရှင်းချင်းတတိပြေဖို့ရအနိုင်တဲ့တခါလဲအလူရေလောက်ကြတာငွေကိုကြီးကြခံပြီးတော့တခါလဲအဲဒါမင်းမဟုတ်သေးဘူးလားတတိပဲကြီးတယ်တခါဟိုခေတ်တုန်းကအမားဖြစ်ဆိုလို့ရှင်းရွေးလို့ရှင်းလဲဒီလိုပဲတခါလဲအမားဖြစ်ဖို့ရတခါလဲရွေးလိုက်ကြတာမပြောနဲ့တော့ဘူးကအဲဒါတော့တိုင်းပြည်တည်းမှာအာဏာပိုင်မင်းဖြစ်တယ်ဆိုလို့ရှိရင်ဘယ်ပြောကြခြင်းမလဲအမှန်တရားအထက်တန်းကြာမှန်းမြင်ရတယ်အခုကတပြည်မဟုတ်ပါဘူးတပြည်တော်လုံးကိုအစိုးရတဲ့မင်းကြီးတော်မှာစေကျော်ရင်းမင်းလို့ခေါ်တာပေါ့တပြည်တော်လုံးအစိုးရတဲ့မင်းအဲဒီလိုမင်းစည်းစိမ်ကိုရတာတဲ့တောင်မှမြတ်ပါသေးတယ်နေတော့ကိုသူမြတ်စွာဘုရား၏သာသနာတော်ကြီးမှာမေလောင်းမြတ်တဲ့တရားတွေရနိုင်တယ်ဆိုရင်လူတွေကအားရပြီးအားထုတ်ကြတယ်သိကောင်းတာပေါ့လို့လားအားရပြီးနားလူလူချင်းချင်းနဲ့သိအားထုတ်ကြကောင်းတယ်အကယ်၍အခုဒီသာသနာ၏တာထဲမှာအမှန်တန်ဖိုးတိုက်ဖိုးတန်ဖြစ်တဲ့စေနေကြောက်သေးရဏာတွေလိုက်ချရင်ရတယ်လို့ဆိုရင်လူတွေသိလာကြမှာနေမှာပလိမ့်နဲ့ပါလဲကိုတားယူအောင်လို့ကတားရမယ်မလာဘူးရတော့ဝင်ဒီကိုရော်တွေနေလို့တော့ရပါဘူးဟိုကတူးရတယ်တူးရတယ်အကုန်လုံးပြက်ကုန်မယ်လို့ကဒီထဲမှာတစ်ထောင်နာလဲရတယ်တစ်ပေါင်းနာလဲရတယ်တစ်သိန်းနာလဲရတယ်ဒီမှာဘုရားရဏာတွေတော့နေရာတကာရှိနေတယ်ဆိုရင်အမှန်ပါကြမယ်ဆက်တူးကြဆွားကြမြေတွေတော့ညီပေါင်းပေါင်းပါလိမ့်မယ်လို့ဆိုမြေတွေအနည်းငယ်နဲ့အကုန်လုံးညီပါလိမ့်မယ်တဲ့သူတွေမိုးကုတ်မှန်ကြဒီလိုပဲမြေတွေတူးလိုက်ဖွားလိုက်တာတွေကြတယ်
ကုန်းကြီးကလည်းပဲတခါလေကျင်းဖြစ်အဲဒီလိုကျင်းကြီးကလည်းပဲကုန်းဖြစ်ဆရာပြောသူကပြောတယ်အဲ့ဒါဘယ်တော့ဘုရားမလဲဆိုလို့ရှိရင်သာများလို့ရှိရင်လည်းပဲသိနေတာမှာပါပဲသေသိတာမဲ့သိ20တာမဲ့သိ100တာမဲ့ဘယ်လိုရှိမှာပါပဲသိမတာမှာဘူးကိုနေ့ကတနင်္ဂနွေလုံးအစိုးရတဲ့မင်းကြီးလောက်တော့စီစဉ်အဲမင်းစီစဉ်လောက်တော့မှသူဖုံးမတာနေပါဘူးအဲတမြေတောင်လုံးကိုအစိုးရတဲ့မင်းစီစဉ်ဆိုတာကတော့အနာကြီးကျယ်တာပဲအဲ့ဒါလို့လည်းပဲတန်ဖိုးမရှိသေးပါဘူးဒါပေမဲ့လို့လူတွေအနာအားတဲ့ပြောအားထုတ်ကြတယ်အဲဒီလိုဒီနေ့တော်လုံးကိုဆွေးရတဲ့မင်းစည်းစိမ်နဲ့အဖို့တန်နဲ့မြတ်စွာဘုရားဤသာသနာတော်မှာအမနာမြင့်မြတ်တဲ့သောတာပတိဖြူတရားအားထုတ်ရရနိုင်တယ်ဆိုပေမဲ့လို့ဒါပဲသူကတော့ပြည့်ညားနေတယ်နည်းတော့နည်းနည်းပဲဒါပဲမလို့နည်းနည်းလာတာလေတော်သေးရလို့အောင်မြင်တယ်တော့လာပေါ်ရတာတော်ပါသေးတယ်သူစဒါတော့ဒီမကလေးဘူးတဲ့နာပြည်ဗမပြည်ရရောက်လာတယ်လည်းပဲဖူးတံပါတယ်တဲ့နာပြည်ဆိုတာသတုမဟာယိတာဝိမာယာမာတုပိဒာနေမနရတိတန်နေတဲ့ဝတ္တဝရီလိုနာပြည်၆တပ်ရှိပါတယ်သတုမဟာယိနာပြည်ဆိုရင်အသက်တန်းကနေပြီးချိန်ထိုးကြည့်မှာတပြင်းဟာတွေတော့ကိုပြောလို့မရှိဘူးတပြင်းတော့အစင်းလှတာတို့ချမ်းသာတာတို့ပြီးတော့သုံးဆောင်စီရာသိတဲ့ဥစ္စာတွေနဲ့ပြည့်စုံတာဒါတွေကတော့ကိုချိန်ထိုးလို့မလွယ်ဘူးအဲ့နဲ့ပဲချိန်ထိုးရမယ်အဲ့တန်းရှိတယ်သူကလူကြီးကအနှစ်ပေါင်း50ဆိုရင်ချင်းသုတ္တမယေနတိမှာတည့်ရရှိပါတယ်တနည်းပြည့်ရှိပါတယ်သုတ္တမယေနတိမှာတည့်ရလောက်သွားဖြစ်တယ်ဆိုရင်လူကြီးမှာနှစ်50ရှိသွားပြီလူတစ်သက်ပေါ်တယ်အခုအဲ့မရှိသိမရှိတဲ့ပုံစံတွေဆိုရင်တန်50လောက်ဆိုသေးကုန်တာပဲဆိုအဲ့တော့အဲ့ဒီလိုရေပေါင်း30တဲ့ရေပေါင်း30ဆိုတော့50ပေါင်း30ကိုသူအများကြီးပဲ1500လောက်ရှိမှာပေါ့ဒီပေါင်း1500လောက်အဲ့ဒါတလပဲအဲ့ဒီလိုလာပေါင်း12လကတနည်းဒီလိုနှစ်ပေါင်းအနှစ်ပေါင်း900ရှိတယ်တဲ့နောက်တဲ့နဲ့နှစ်ပေါင်း900နှစ်ပေါင်း900လူနှင်းနဲ့တွေ့လိုက်ရင်ဘယ်လောက်ရှိတော့ဆိုအနှစ်ပေါင်း900ရှိတယ်လူနှင်းနဲ့နေပေါင်း900ကျင်အဲတော့အဒီသုမယေနပြည့်ရောက်ရတယ်ဆိုရင်လည်းပဲအသက်ရှိတာနဲ့အမျှနေပြန်အစင်းလာတာတို့ပသုံးဆောင်တွေပေါ်များတာတို့ချမ်းသာတာတို့သိရင်စည်းစိမ်တွေအဆပုံများစွာလူတွေတဲ့ဘုံမဲပါနေတာဘောသူကအဲဒီရောက်ရတာတယ်လဲဖုတ္တံပါတယ်သောတာပန်ဖြစ်ရတာသောတာပတိဖြစ်ရတာအဲ့ဒီသုတ္တမယေနတေတဲ့ဒါဝိနာနာမျိုးတွေဟာပိုးပြီးသက်ရှင်ရနေတဲ့ဒါဝိနာနာတေကလူတို့ဤနှင်းနဲ့တွေ့မယ်ဆိုလို့ရှိရင်ဒါဝိနာပြင်မှာတည်းရဲ့ဆိုရင်လူကြီးကအနှစ်ပေါင်း100ရှိပါတယ်အဲ့ဒီလိုရက်ပေါင်း30ဆိုတော့နှစ်ပေါင်း3000ရှိသွားမှာပေါ့လူကြီးကနှစ်ပေါင်း3000မှာတလအဲဒီလိုလာပေါင်း12လကိုတစ်နှစ်ဒီလိုနှစ်ပေါင်းဒါဝိနာနာပြည်မှာနှစ်ပေါင်း1000ပဲရှိတယ်သူတို့နှစ်နဲ့လူတို့ဤနဲ့ညီတွဲမယ်ဆိုရင်တော့ပုံကလေးနဲ့နှစ်ပေါင်းပုံကလေးနဲ့6တန်းပဲရှိတယ်လို့ဆိုတယ်နှစ်ပေါင်းအကြကြီးပဲအဲဒီလိုပဲ40ရှိတယ်လူတို့ဤအတွက်နဲ့ဆိုလို့ရှိရင်ခေါင်းက9တန်းလေးည30နဲ့6တန်းပုံကလေးနဲ့6တန်းကြီးရာဝိနာတဲ့ယာမာက40ယာမာတဲ့ဒုပိတာက40ဒုပိတာနေမာနဲ့40နေမာနဲ့ရတိတဲ့ဗဒနာဝသဝရီက40အဲဒီလိုအသက်ရှင်တဲ့နာပြည်တွေအဲဒီနာပြည်တွေရောက်လာတဲ့လည်းပဲသောတာပန်ဖြစ်ရတာမြတ်တယ်တဲ့သောတာပတိကောမြတ်တခါပြီးတော့အဲဒီနတ်တွေတဲ့အသက်ရှိတဲ့ဗြဟ္မာတွေရှိတဲ့ပထမဇန်ဗြဟ္မာဘုံတွေပထမဇန်ဗြဟ္မာဘုံတွေဆိုတာအသိဉာဏ်ရှိတဲ့ကဘာအသက်ရှိတဲ့အရှိဆုံးကနောက်ဒုတိယဇန်ဗြဟ္မာဘုံတွေရှိတယ်အ
အဲ့ဒါကပို့ပြီးအသက်ရှည်ပြီးတော့သွားတယ်အဲ့ဒါမဟာကဘာနဂဘာလေးကဘာရှစ်ကဘာအသက်ရှည်အဲ့ဒါသတိဇံပုံတွေကပို့ပြီးတော့ရှည်တယ်သတိဇံပုံတွေသရုပ်ဇံပုံကပို့ပြီးတော့ရှည်ဒီမှာပေါ့သရုပ်ဇံပုံကဘယ်လောက်သေးရှည်တော့ဆိုတော့ကဘာပေါင်း900သက်ရှည်အဲဒီကအထက်တက်ပြီးတော့အာယူပဘုံတွေကတော့ပို့ပြီးတော့သက်ရှည်ပါလေသူတို့ကအဲဒီလိုအသက်ရှည်တဲ့ဇမဘုံတွေရောက်လာတယ်လည်းပဲသောတာပတ္တိဖြူဝရတာလားညတ်တယ်သဗ္ဗလောကဒီပစ္စေနအလုံးစုံသောဒီလောကလုံးကိုဆိုးရတဲ့ပြောရတယ်လို့ချီးမွမ်းခံရတဲ့ဇမကြီးတွေပေါ့အဲဒီဓမ္မကြီးရဲ့အဖြစ်မျိုးတွေလည်းမြတ်ပါတယ်လို့သောတာပတိကိုပါကြအောင်မြတ်တယ်လို့ဆိုရယ်သောတာပတိကိုရသွားရခုနပြောတဲ့တက္ကာရီတိဝိသိကိစ္စသီလပရပရမာသဆိုတဲ့ယုံညာနဲ့အာဟုတို့တရားတွေကင်းသွားပြီအပယ်လေးပါးကိုကြစေနိုင်တဲ့ကိလေသာတွေကင်းသွားပြီတဲ့ဒီကိလေသာတွေငြိမ့်သွားပြီဒါလည်းနိဗ္ဗာန်ပဲဒီကိလေသာငြိမ့်တာလေအဲဒီကိလေသာတွေငြိမ်းသွားတဲ့အတွက်အပေတံတရားကြီးကိုမကြနိုင်တော့ဘယ်ဆင်းရဲတွေအကုန်ငြိမ်းနေပြီတဲ့ဒီပုဂ္ဂိုလ်ဟာလူပြည်လောကတဏီတော်လုံးဆိုရတဲ့မင်းဟာလည်းပဲအပေလေးပါးမကြဘူးလို့မဆိုနိုင်ဘူးလို့မကောင်းမှုအကုသိုလ်စိတ်တွေသူပြုမိလို့ရှိရင်အပေလေးပါးဆိုကြနိုင်တယ်မင်းနေဆိုတာသူတို့တောင်ဝတရားရှိတဲ့အတိုင်းမကောင်းမှုအကုသိုလ်တွေလည်းမဆွဲမချောင်သာပြုရတာပဲအဲ့ဒါကြောက်စရာကောင်းပါတယ်လို့ဆိုတာဒါအဲဒီမကောင်းမှုတွေကအကျိုးပေးပြီးတော့ပယ်လေးပါးကြနိုင်တယ်အခုလူပြည်လောကမှာဒီလောကလုံးကိုဆိုးရတယ်မင်းတိုင်းငါလုံးကိုဆိုးရတယ်မင်းစသည်ဖြင့်တကယ်လည်းအမတားမဲ့လူတွေကအထင်ကြီးပြီးတော့အမတားချီးမွမ်းပြီးတော့နေတဲ့ပုံစံတွေဒီနေ့တစ်ချိန်ကျတော့သိသွားလို့ရှိရင်ကုသိုလ်ကောင်းမှုပြည့်စုံရင်တော်ရဲ့ပေါ်တယ်အကုသိုလ်တွေကတော့မကင်းရမကင်းကြောင်လောက်ရတယ်မင်းဆိုတာမကင်းရမကင်းကြောင်ညားကြီးရှိတယ်သူကအဲ့ဒါဒီအကုသိုလ်တွေကအကျိုးပေးရလို့ရှိရင်ဖြင့်ပေပြီးပြီးချားမယ်မှာပဲလေးပါးကြနိုင်တယ်ငရေကြသွားရင်လည်းပြီးပါရောလည်းကြည့်တယ်ဒိဋ္ဌံဖြစ်သွားရင်လည်းညားမကြောက်ပြိတ္တာဖြစ်ရင်လည်းတော့တော့ညားမကြောက်တာပါဘယ်ဟာမှသိညားမကြောက်ပဲလေးပါးကြသွားမယ်ဆိုရင်အဲ့ဒီလိုပုံတွေကြနိုင်တယ်နာပြေရောက်နေလို့ဘုသူမအရေးပဲရှိသည်ဒါဝိနာယာမတုဒ္ဒနိမန္တေပဒမတဝဒဝရီပဲရှိသည်အဲ့ဒီရောက်နေတဲ့ပုဂ္ဂိုလ်တွေလည်းအသက်တော်ကြီးပါရဲ့တကူကြီးပါရဲ့ဒါတော့ရုပ်စင်းတွေလှပါတယ်အဲစီစဉ်ဥစ္စာတွေပြည့်စုံနေချမ်းသာတယ်ဒါပေမဲ့လို့အဲ့ဒီကအသက်တန်းကုန်လို့ပြည်တဲ့အခါပယ်လေးပါးမကြဘူးလို့တောင်းမခံနိုင်ဘူးကြသွားနိုင်တယ်ဓမ္မဘုရားရောက်နေတဲ့ပုဂ္ဂိုလ်လည်းဒီလိုပဲအရိယာမေဖို့မရလို့ရှိရင်ပေါ့လေဒီကလည်းသိနေချင်ရဘူးအရိယာမေဖို့ရတဲ့ပုဂ္ဂိုလ်တွေကလည်းပြီးစားနေဘူးအရိယာမေဖို့ရလို့သောတာပတိမေညာရပြီးသားပုဂ္ဂိုလ်ကတော့သူကသောတာပတိမေညာရပြီးခြင်းတော့ရပြီးခြင်းတော့ဉာဏ်မကြီးရောက်ရင်အောက်ဆုံးဘုံရောက်လဲသူကကြားမလာတော့သူကတော့အဲဒီမြင့်တဲ့ဘုံတွေရောက်ရင်ပြောကြမယ်အောက်ဆုံးဘုံရောက်တဲ့ကွာပရမဇာမုံအောက်ထစ်ဆုံးမုံရောက်အောင်တော့သူကပြားမလာဘူးလူပြင်းနာပြင်းမလာတော့ဘူးသူကတော့အဲဒီဇမဘုံမှာပဲတစ်ဆင့်နဲ့တစ်ဆင့်နဲ့တိုးတက်ပြီးတော့ရဟန္တာဖြစ်ပြိဋိဘာသံတော်တာပဲသူကတော့အနာကောင်းပါလေဒါကအရိယာမေဖို့ရာသီတာပုဂ္ဂိုလ်အရိယာမေဖို့မရာသီတဲ့ပုထုဇဉ်အနေနဲ့ဆိုလို့ရှိရင်တော့ဇမကြီးရောက်နေလည်းပဲတတန်းကုန်တဲ့အခါမှာခုနကဘာ900နေရတယ်ကဘာ900ကုန်တော့7400ကဘာဝ7400နေရတယ်အဲဒီ7400ကုန်တဲ့အခါမှာလူပြင်းနာပြင်းပြန်ရောက်ပြန်လာတဲ့အခါမှာအဲသူတော်ကောင်းကြီးပွားများသွားလို့ရှိရင်လည်းသူဟာကြီးကျယ်လဲကောင်းစားသွားဖို့ပါပဲဒါပေမဲ့လို့လောဘဒေါသမောဟကကျင်းလာမှုသေးတော့အကုသိုလ်တရားတွေလည်းမပြုဘူးလို့မဆိုနိုင်ဘူးသူကခန္ဓာသက်သာရီဝိသိကိစ္စတွေကြီးနေသေးတာကိုအဲတော့အဲ့ဒီဘဝကနေတဲ့အခါမှာလူဘဝနာဘဝနေတဲ့အခါပဲလေးပါလေသူကြနိုင်တဲ့ဘဝရှိဒါကြောင့်မို့တဏီတော်လုံးမဆိုးရတဲ့မင်းကြီးရတဲ့စီစိန်တဲ့လည်းပဲမြတ်ပါတယ်သောတာပန်ဖြစ်တဲ့သောတာပတိဘုရားနာပြည်ပြမပြည်ရောက်လာတယ်လည်းမြတ်ပါတယ်တဲ့ဒီလောကလုံးကိုအစိုးရတဲ့
ပုဂ္ဂိုလ်ဒီပုဂ္ဂိုလ်များဖြစ်ရတယ်လည်းမြတ်ပါတယ်တောတော်ပါတိဘုရားသာဝါလုံးဆိုတာတက္ကာရီဝိသိကိစ္စအပေကြလောက်တဲ့ကိလေသာအကုသိုလ်ကံငြိမ်းတဲ့နိဗ္ဗာန်တစ်မျိုးပေါ့ဒီဥစ္စာအပေတန်တရားအပေသိရင်ငြိမ်းပါတယ်နိဗ္ဗာန်ပေါ့ဒီဥစ္စာအဲထိုးတဲ့တိုးတဲ့ပြီးတက္ကာလာအားလုံးလို့ရှိရင်တက္ကရာကံဖြစ်အရာဖြစ်လည်းပဲသိတော်မထူလောက်အတူတူလိုပဲသူကတော့ထားပါတော့သူ။အတော့ထိုးထိုးတဲ့တိုးတက်ပြီးအရလို့ရှိရင်အနာဂံဖြစ်။အနာဂံဖြစ်တဲ့အခါကာလကျတော့ကာမရာဂပြာပါလားဆိုတဲ့ကိလေသာတွေထပ်ပြီးတော့ကင်းကျင်းသွား။ကာမအာယုန်နဲ့စပ်ပြီးတော့ဘာယာနှိမ့်သက်မှုမရှိတော့ဘူး။ပြာပါရစီစိုးစိတ်ပြတ်မှုတွေမရှိတော့ဘူး။အဘုံမဲချမ်းသာတော့ပါပြီသူကတော့အဲ့ဒီပုဂ္ဂိုလ်ကလူပြေကဖြစ်စေနာပြေကဖြစ်စေသူတွေသွားလို့ရှိရင်လူပြေနာပြေလည်းပြားမဖြစ်တော့ဘူးသူကဗိမာပြေသွားဗိမာပြေဇာငါသောသောဘင်္ဂါလည်းရကျင်လည်းရထားမယ်သောသောဘင်္ဂါမရတော့မှဒီကဏိကပြီးတော့လည်းသူကတော့ရနိုင်တယ်ဇာန်ရပြီးတော့သူကဗိမာပြေကိုသွားမယ်ပရမဇာန်ဒုတိယဇာန်တတိယဇာန်သရုပ်ဇာန်ဘုံမှုဗုဒ္ဓဘာသာသွားနိုင်တယ်သူကအဲ့ဒီမှာသွားအဲ့ဒီသွားလို့ရှိရင်ပြားမလာဘူးသူကတော့အဲ့ဒီမှာဗိမာပြေမှာပဲသူနာဂံကနေပြီးဟန္တာဖြစ်ပြိဋိဘာသံသွားတော့မှာအဲခုနကသောတာပတိကိုရတဲ့ပုဂ္ဂိုလ်လည်းဒီတိုင်းမှာပဲဇာရမယ်ဆိုလို့ရှိရင်သူလည်းအတူတူပဲဇာနာအနာဂံခေါ်တယ်လို့သောတာပန်ကလည်းဇာနာရမယ်ဆိုလို့ရှိရင်ဒီကဇမတိရောက်ပြန်မလာဘူးမြတ်စွာဘုရားလည်းတော်ဥနာဘဆိုတဲ့ပုံသားရှိတယ်ဥနာဘဥနာဘဆိုတဲ့ပုံသားကတရားနာရင်သူကသောတာပန်ဖြစ်မြတ်စွာဘုရားအနာဘပုံနာပြန်သွားတဲ့အခါရဟန်းနေဖို့မိန်တော်မူတယ်။ဣမမိစာယံသမယေဥနာဘောပြမနောသာလံကရိယနတ္ထိတံတန်ယောဇနာယိနတံဥဒိဏပန်ယုတ်တော်ဣမံလောကံကုဏရာရေစီယအကယ်၍ဥနာဘပုံနာဟာယခုနေခါကာလမြန်သေးသွားမယ်ဆိုလို့ရှိရင်ကာမလောကကိုပြန်လာဖို့ရာအကြောင်းပန်ရောစဉ်သူမရှိဘူးတဲ့အဲဒီမှာယခုအချိန်လေးဆိုတယ်ယခုအချိန်လေးဘာလို့လဲဒီလိုယခုအချိန်ကသာဟောရတယ်လဲဆိုတော့ဩနာဘပုံနာကအနာဂါနောမဟုတ်ဘူးတဲ့သူကသောတာပန်ပဲဒါပေမဲ့လို့အဲ့ဒီအချိန်မှာသူကဇာန်လဲကြနေတယ်တဲ့ဒီဇာန်မပြတ်ဖဲနေတာသိသွားလို့ရှိရင်သူကဓမ္မတည်သွားမယ်ဓမ္မပြေသွားလို့ရှိရင်အနာဂတ်တော့မဟုတ်ဘူးသောတာပန်ပဲဒါပေမဲ့လို့ကာမဘုံပြန်လာပြီဗာယောဇဉ်မရှိဘူးတဲ့သူကာမဘုံမပြန်လာတော့ဘူးဟိုဒီမဲ့တစ်စင်းနဲ့တစ်စင်းနဲ့တက်ပြီးရဟန္တာပြီးပြိဋိဘာဆံတော့မယ်ဒါပေမဲ့လို့သူအိမ်ရောက်သွားတဲ့ခါကာလကျတော့သာမယားတွေစီးပွားရေးတွေအလုပ်ကိုင်းနေနဲ့စပြီးတော့သူစားဟာပြက်မယ်ဆိုတော့ပြက်နိုင်တယ်ပေါ့လေကအိမ်ရောက်တော့အဲဒီလိုပြက်သွားတော့ပြီးရင်တော့ဒါကဇမတိမရောက်ပြီဘူးဒါကတော့ဟိုနတ်ပြည်လောက်ရောက်ချင်းရောက်မှာပေါ့လို့အဲသံဇမပြည့်သေးခင်ကိုသိသွားလို့ရှိရင်တဲ့ဒီသောတာပန်ဖြစ်တဲ့ဥနာဘဘုံနာဟာဇမတိရောက်မယ်တဲ့ရောက်ပြီးတော့လည်းပဲကာမဘုံကမလာတော့ဘူးတဲ့ဘာရောစင်မဲ့နေပေတာမဟုတ်ဘူးသူကဇာနဲ့သောတာပတိမဲ့နဲ့နှစ်ခုစပ်ပြီးပြီလားသူကပယ်လို့ဖြစ်တယ်ဇာန်ကနေပြီးဝိသမနာပါအရင်ပဲထားသောတာပတိမြတ်ကနေပြီးတော့ပြန်ပြီးချင်းမရှိတဲ့သဘောရှိနေတော့မြမတိရောက်ရင်သူကပြန်မလာတော့ဘူးအနာဂတ်လိုပဲဖြစ်အဲ့ဒါကိုဟောပါတယ်ဆိုဇာနာနာဂံခေါ်တဲ့ဟိုတင်ကအတ္တရာဆရာကသုံးဖြတ်ပါတယ်အဲ့တော့ဇာန်ရတာဟာပြည့်တော့ပြည့်နိုင်တယ်ဒါပေမဲ့လို့ပြည့်တဲ့ချင်းပြည့်ပြီးတော့နောက်ပြန်ပြီးတော့နှလုံးသွင်းတယ်ဇာန်ဆိုတာပြာပြီးသားဇာန်ကတော့လောလောကူကူရတာပါတယ်သူဒီကနေ့မှဇာန်လေးနှလုံးသွင်းပြီးပါလို့ရှိရင်သူပြမကြီးမရောက်ဘူးလို့မဆိုနိုင်ဘူးသူလည်းလက်ရောက်သွားနိုင်တာဇာန်ကပြာပြီးသားဖြစ်လို့ရှိရင်သူလွယ်လွယ်ပဲသူကအဲဒီတော့အနာကအခုပြောတာကတော့အနာကဆိုလို့ရှိရင်ဘယ်တယောက်ဆင်းရဲငြိမ်းသွားတော့ဆိုတော့ဘယ်သံယာဆင်းရဲငြိမ်းတယ်အဲလူပြည်လောကဆင်းရဲငြိမ်းတယ်နတ်ပြည်သူတို့မရဲ့ဒါရုဏနိဗ္ဗာန်တန်တရာဝိသဝရီဆိုတဲ့နတ်ပြည်လောကဆင်းရဲတွေကာမဘုံကဆင်းရဲတွေအကုန်ကြီးပါကာမရာဂကင်းတဲ့ကာမဘုံကဆင်းရဲမျိုးတွေမရှိဘူးလူပြည်ကလူတွေဆင်းရဲတာမျိုးဒိဋ္ဌိနည်းလို့ဆင်းရဲဝေယနာယသေးရလို့ဆင်းရဲတာမျို
ဆိုရင်ပူဆွေးရတာမျိုးစီဝဥစ္စာယတနာချာတာမျိုးတယောက်နဲ့တယောက်နဲ့တိုက်ခါလုပ်ပြီးတော့ငင်းစဲမှုနေစဲမှုတွေနဲ့စပြီးဆင်းရဲတာမျိုးဘာမှမရှိတော့ဘူးလူပြည်လောကနဲ့စပြီးတော့အဲ့ဒါမျိုးမရှိဘူးနတ်ပြည်လောကနဲ့စပြီးတော့လည်းမရှိဘူးဒီလိုငိမ့်ပါတာပေါ့ဒါပေမဲ့လူပြည်မပြည်လောကနဲ့စပြီးတော့အဲ့ဒါကတော့သင်္ခါရဒုက္ခကြားနေတယ်လို့အဲ့ဒီကအနာဂတ်နေပြီတရားတော်လည်းလို့ညာနာဖြစ်သွားပြီဆိုရင်တော့ကိလေသာတွေအကုန်ကင်းသွားဒါကတော့ပရိနိဗ္ဗာန်သုတိမှလောက်ကလာမှဘာမှယုံနာအသိတွေမဖြစ်တော့ဆင်းရဲတာတွေအကုန်ကြီးပါအဲဇမတိလောကနဲ့စပြီးဇာတိပြဓာတိမရဏဘောဂပိတွေဝါတွေဘာမှမဖြစ်နိုင်တော့ဘူးဒီဥစ္စာတွေအကုန်လုံးဆင်းရဲငြိမ်းသွားပြီအဲ့ဒီဆင်းရဲတွေငြိမ်းသွားရာဖြစ်တော့ကြောင့်နိဗ္ဗာန်အရိယာမဲ့ခြင်းမျက်မှောက်တွေ့ရတဲ့ဆင်းရဲခတ်သိချုပ်တဲ့သဘောနိဗ္ဗာန်ဆင်းရဲငြိမ်းရာတရားပဲတဏှာနဲ့ဆင်းရဲငြိမ်းခြင်းပါပဲအဲ့ဒီဆင်းရဲငြိမ်းရာဆင်းရဲငြိမ်းခြင်းဖြစ်တဲ့သဘောဟာတဏှာဤအာယုံတော့မဟုတ်ဘူးတဲ့တဏှာနဲ့တတ်မဲ့စရာတော့မဟုတ်ဘူးတဏှာကဘာတတ်မဲ့တော့ဆိုတော့တဏှာကတော့သူစွာကာမရာဂမကင်းသေးတဲ့ပုဂ္ဂိုလ်တွေကကာမအာယုံတွေတတ်မဲ့နေတာပဲအဲလူလောကမှာနေတဲ့ပုဂ္ဂိုလ်တွေလူလောကမှာရှိတဲ့ယောက်ျားမိန်းမနဲ့စပ်ပြီးတော့ကာမဂုဏ်အာယုံတွေတတ်မဲ့နေတဲ့သဘောကျနေတဲ့နာလောကမှာရှိတဲ့ပုဂ္ဂိုလ်တွေလည်းနတ်ပြည်လောကမှာရှိတဲ့နတ်သားနတ်သမီးကာမဂုဏ်အာယုံနဲ့စပ်ပြီးတော့နေတဲ့အာရပြီးတော့သဘောကျနေတယ်အဲပါလေကကာမရာဂရှိတဲ့ပုဂ္ဂိုလ်တွေကကာမအာယုံတွေပဲသဘောကျကမ္မအာယုံမရှိရင်သဘောမကျဘူးမနေတာမဆိုင်တာဟုသူစား ဇမပြေလို့ဆိုရင်ကိုတချို့ကသဘောမကျဘူးသူကဒါနဲ့ကြောင့်လို့ဆိုဇမပြေမှာဇမပြေဆိုတာဘယ်လိုနေတာတော့ဆိုရင်အမှန်ပြောရင်ဇမပြေဆိုတာကသူကတကူကြီးပဲသူကတကူကြီးပဲယောက်ျားလည်းမဟုတ်ဘူးမိန်းမလည်းမဟုတ်ဘူးသို့တော်လည်းပဲအဘုံပန်းလုံးမျိုးတော့မဟုတ်ဘူးသူကယောက်ျားပုံပန်းပန်းလာရှိသိနေသိထားလည်းပဲအဲရဲရင်ထက်ထက်ပါမှာရှိသို့တော်လည်းပဲအခုယောက်ျားမင်းမမြတ်မှာဖြစ်တဲ့ဣတိတာစိတ်တွေမျိုးမရှိဘူးသူကဒါကစိတ်တွေကာမရာဂစိတ်တွေမရှိဘူးကာမရာဂစိတ်တွေနဲ့ဟိုကာမရာဂရှိတဲ့ပုဂ္ဂိုလ်တွေကတော့မျက်စိနဲ့မြင်ရရင်ကိုယ်သူစားယောက်ျားမင်းမနဲ့စတဲ့အာယုန်တွေမှာသူကတမျိုးပဲယောက်ျားရင်းမျက်စိကတမျိုးမိန်းမရင်းမျက်စိကတမျိုးဒီလိုဖြစ်နေတာကိုသူစားဘာမှလည်းသူစားမဟုတ်အစင်းတော့အစင်းကြီးတယ်ပဲဒါပဲမယ်လို့သူစားຢာကသူຢာကအားလျော်စွာကာမအာယုန်နဲ့နှိမ့်သက်စရာအာယုန်နဲ့အနေအချင်းချင်းမြင်နေတယ်အပန်လေးကြားကြလို့ရှိနေပြီတိုင်းမယ်သူစားဒီအတန်ဒီအတန်နဲ့ဒါပဲမယ်လို့ယောက်ျားရင်းကြိုက်တဲ့အတန်ကတည်းကမိန်းမရင်းကြိုက်တဲ့အတန်ကတည်းကဒီလိုဖြစ်နေတယ်အနာလို့အရသာလို့အတွေ့ရောဒီလိုဟာတွေလည်းအတူတူပဲသူကကာမရာဂတွေရှိနေပုံပုံညမာမှာအဲ့ဒီကြကလူတွေမရှိဘူးသူကမျက်စိရှိတယ်နားရှိတယ်ဒါပေမဲ့လို့မျက်စိနဲ့ကြည့်ပြီးတော့ตาရနှိမ့်သက်ဖို့ရဒီလိုဟာတွေမရှိဘူးနားနဲ့နားထောင်ပြီးတော့ตาနှိမ့်သက်ဖို့ကာမရာဂအနေနဲ့ตาနှိမ့်သက်ဖို့မရှိဘူးအဘဝအနေနဲ့ตาနှိမ့်သက်မှုတော့ရှိအဲ့ဒါကြောင့်ဇမတိမှာဆိုလို့ရှိရင်လူပြည်လောကလိုလိုယောက်ျားလေးမိန်းမလေးကာမအာယုန်တွေနဲ့ခံစားနေရတာမဟုတ်တော့တချို့ကမကြိုက်ဘူးသမင်းလည်းမသားရဆေးလေးလည်းမသောက်ရဘာမလို့ကညာမလို့ကနေရာမကျဘူးလို့ထင်နေတယ်သူကဟာတယောက်တည်းနေရာပြင်းညာကြီးလို့အောင်းမင်းလည်းလို့လားဘယ်လိုပြင်းလဲအဲ့ဒါဇမတိလောက်ဆိုရင်ကိုပဲကာမရာဂရှိတဲ့ပုဂ္ဂိုလ်တွေကကာမရာဂနဲ့အာယုံမပြုတ်နိုင်ဘူးသူကပြင်းစရာကြီးလို့အောင်းမယ်၆တွေ့ကြီးထင်တယ်အခုနိဗ္ဗာန်ဆိုတာကဇမားလိုအကောင်းထည်တောင်းရှားလို့မရဘူးသင်မှာကတော့ငင်းတဲ့သဘောကိုနိဗ္ဗာန်အဲ့ဒီမှာတဏှာကသာပြီးသာရစရာမရတာဘောဒါကြောင့်မဟုတ်ဝါနာတော့နိခန္ဓာနိဗ္ဗာန်ဝါနာတော့ဖွဲ့ချီရသောတဏှာမှဝါနာတော့ဖွဲ့ချီရသောတဏှာမှနိခန္တံထမြောက်ဣတိတို့ကြောင့်နိဗ္ဗာန်နိဗ္ဗာန်ဤဒီလိုလဲဝဆန္ဒတာပြုကြအဲအာယုန်တွေကိုတမက်ပါရာပြီးဖွဲ့ချီရတဲ့တဏှာရှိတယ်တဲ့မြညာကနေပြီးတော့ယူလင်းရလို့ပဲဆိုတော့မြညာကနေဖွဲ့ချီထားတဲ့ကြာရာကနာရာကအစရာကဒုတိယရာက
ဒီကုသနာကြံစီကြတာ6ဌာနကနေပြီးတော့ကျိုးရတာ။ဟာတစ်ချောင်းပြီးတစ်ချောင်းတခါလေကြီးနေတာပါပဲဆိုတာတွယ်နေတာပဲ။အဲဒီလိုဖွဲ့ကြည့်ရတဲ့တဏှာကင်းတယ်တဲ့နိဗ္ဗာန်မှာဒီတဏှာမရှိဘူးတဲ့နိဗ္ဗာန်ကိုတွေ့မြင်သွားရင်လည်းဒီတဏှာကင်းသွားပြီတဲ့ဒါကြောင့်မို့နိဗ္ဗာန်ဟာဝါနာတော့ဖွဲ့ကြည့်ရတော့တဏှာမှာနိခန္တံထွက်မြောက်ဣတိတုကြောင့်နိဗ္ဗာန်နာနိဗ္ဗာန်ကြီးဒီလိုပဲသနာကပြုရပါလေ။ပါရတော့ဆိုခုနဆင်းရဲခြင်းတဲ့သဘောပါ။ယုံနာတင်္ခါရတွေလုံးဝစိတ်တုံငြိမ့်နေတဲ့သဘောပဲ။နတိဝါနံဣထာဒီနိဗ္ဗာန်ဣထာဤနိဗ္ဗာန်၌ဝါနံဖွဲ့ချီရသောတဏှာသည်နတိဤတိထေသောနိဗ္ဗာန်နိဗ္ဗာန်ဤနိဗ္ဗာန်ဆိုတာဖွဲ့ချီရတဲ့တဏှာမရှိရပဲ။တဏှာဖြင့်ဣဒသမိဤနိဗ္ဗာန်တရားကိုအဓိကတေရိယာမညာဖြင့်သိရသည်ရှိသောဝါနာဝါနာဝါနာတနာသည်နာတိမေစီဤတို့ဤဒီဤတို့ဝါနာတနာညင်ရာဖြစ်သောညင်ရာညင်ရောဖြစ်သောတည်ကြောင်းနိဗ္ဗာန်နိဗ္ဗာန်ဤနိဗ္ဗာန်ကိုရိယာမဲနဲ့တွေ့ရင်အဲ့ဒီဝါနာသုတနာလေးအပြောက်သွားတယ်တော့ဒါလေးကျင်းသွားဒါလေးမဖြစ်နိုင်တော့ဘောဓဘာတိမညာနဲ့နိဗ္ဗာန်ကိုတွေ့မြင်သွားလို့ရှိရင်အပယ်ကျလာအောင်ပြင်းထန်တဲ့ကာမရာဂတွေတဏှာတွေအဲပဲကြလောက်ပြင်းထန်တဲ့ကာမရာဂတဏှာတွေမဖြစ်တော့ဘူးအနာဂါမိမညာနဲ့အိဗံကိုမြင်သွားလို့ရှိရင်ကာမရာဂဟူသည်များတွေပေါ်တယ်ကာမဘုံအာယုန်နဲ့ဒါကတော့ပဲကြလောက်ခါတွေပါတယ်မဟုတ်ဘူးနူးညံ့တာတွေပိမှုတာတွေပါတယ်အကုန်လုံးပဲကာမဘုံနဲ့စပြီးတာမဲ့တဏှာမဖြစ်နိုင်တော့ဘူးတဲ့ဒါကြတဲ့သိရောတာကိုအရဟတမညာနဲ့အိဗံကိုမြင်လို့ရှိရင်ရူပယာကအရူပယာကတွေရောပဲမိမိတဏ္ဍပရူပတဏ္ဍနေမိမိဘဝအဲဒါတွေကိုတရားနေတဲ့ညစ်တဲ့နေတဲ့တဏ္ဍမဖြစ်နိုင်တော့ဘူးအခုအရိယာမင်းနဲ့မပေးရသေးတော့ကိုယ်ဘဝနဲ့ကိုယ်ဖြစ်ကလေးနဲ့တရားနေတာကိုနောက်ဘဝတွေဒီလိုဖြစ်ပြီးတော့နေခြင်းဟိုဘဝလည်းဒီလိုဖြစ်နေခြင်းဟန်တရားတွေဖြစ်ချင်တဲ့သဘောလေးကိုရှိနေတယ်အဲဒီဖြစ်ချင်နေတာတရားသူပြောတဲ့ဝါနာခေါ်တဲ့အဖွဲ့အတွဲတဏ္ဍတွေပါပဲဟိုဟာလို့ဖြစ်နေတာလို့ဖြစ်ချင်းဝါလေးလိုဖြစ်ခြင်းနဲ့ဆိုဝါလေးနဲ့သွားပြီးတွေ့ထားတာပေါ့ဒီလိုဖြစ်ခြင်းနဲ့ဆိုဒီလိုနဲ့တွေ့တာယောက်ျားဖြစ်ခြင်းနဲ့မိန်းမဖြစ်ခြင်းနဲ့ဒီလိုမျိုးစားဖြစ်ခြင်းနဲ့အာဒီလိုအခြေအချင်းနဲ့ပြည့်စုံခြင်းနဲ့ဆိုတာလေအတွေ့ရေတဏှာတွေတွေ့တွေ့နေတာလေအဲ့ဒီအတွေ့တာတွေဟာအရိယာအရဟတမညာနဲ့နိဗ္ဗာန်ကိုမြင်တဲ့အခါနိဗ္ဗာန်ကိုမြင်လိုက်တာနဲ့ဒီတွေ့တွေမရှိတော့ဘူးအလကားဟာတွေပဲသဘောပေါက်တာပါအမှုမရှိမှုချာပြီးတော့လုပ်နေတာလေဒီတဏှာအလကားပဲဘာမှနှိမ့်သက်ပြသားကြာမဟုတ်ဒီလိုဖြစ်ပြနေတဲ့သဘောတွေအလကားတရားတွေအာဟုစရာဘာမှမရှိဘူးဆိုတာပြင်းပြင်းထန်ထန်ပြီးသွားတာကိုဒီမှာတဏှာမဖြစ်တော့ဘူးဒါကြောင့်ဣဒသမိနိဗ္ဗာန်ကိုအဓိကတေရိယာမညာဖြင့်သိမြတ်ပြီးရှိတော့ဝါနံဖွဲ့ရှိတာသောဝါနတဏှာတိနတ်ခြင်းမရှိဣဒသမထို့ကြောင့်တန်သောဝါနတဏှာညင်းချောင်းဖြစ်သောတရားတွေနိဗ္ဗာန်နိဗ္ဗာန်ဤဒါတနည်းအားဖြင့်နိဗ္ဗာန်ဒီလိုဝသနာတာတွေမပြရဘူး။အဲဒါတော့နိဗ္ဗာန်ဆိုတာတနည်းအားပြခဲ့တာကငြင်းချင်းငြင်းရာအဲငြင်းချင်းနဲ့ငြင်းရာနဲ့ငြင်းချင်းသဘောအခုကတော့တဏှာမှထမြောက်တဲ့တရား။တဏှာမရှိရာတရားတဏှာမရှိကြောင်းတဏှာမဖြစ်ကြောင်းတဏှာငြိမ်းချောင်းဖြစ်တဲ့တရားဒါလို့ဆိုလို့ရတယ်အတူတူပါပဲသိရခသိငြိမ်းပြီးတော့နေတဲ့ယုံနာသင်္ခါရတွေအသိမဖြစ်ဘဲနဲ့ငြိမ်းနေတဲ့သဘောဟာတဏှာနဲ့ပါရဝယ်မရှိလို့တဏှာမထမ်းမြောက်တယ်တဏှာဖြစ်ရမဟုတ်လို့တဏှာဤတရားမဟုတ်တဏှာမရှိတဲ့တရားအဲဒီနေကံကိုတွေ့သွားလို့ရှိရင်တဏှာမဖြစ်နိုင်လို့တဏှာငြိမ်းချောင်းတရားဒါလို့ဆိုရပါတယ်ဒါကြောင့်သစ္စာလေးပါဝေဘာနဲ့ခါကာလကြာညောရသစ္စာကိုကတမင်းစဘေခွေဒုက္ခနိရောဓဂ ामि နိပရိပရာရိယသစ္စံအဲကတမင်းစဘေခွေဒုက္ခနိရောဓရိယသစ္စံဘေခွေယန္တဒုက္ခနိရောဓဒုက္ခဤချုပ်အပ်သောရိယသစ္စာရိယတို့သိရသောအမှန်တရားသည်ကတမင်းစဘေနိဒုက္ခဤချုပ်ရာအမှန်တရားပါလေယောတသာယေဝတနာယအတိတဝိရာဂဏိရောသောသာဂောပြိနိတဘောမုတ်တိနာလယောသတယေဝတနာယသတနာဤသာလင်
သာသာယေဝရဏဒုရဏကိုသာလင်ရောစွာကိုအရင်စွန့်လို့ရာစွန့်လို့စွန့်လို့ရာစွန့်လို့ခြင်းသဘောသည်ယောပတိနိတေကိုအရင်ဝေးစွာစွန့်လို့ရာစွန့်လို့ခြင်းသဘောသည်ရာမုတ်တိခြင်းလွတ်ရလို့ခြင်းသဘောသည်ယောအနာလျောအရင်မတွေ့ရာရာမတွေ့ရာခြင်းသဘောသည်အတ္တိရှိအရာဤရာဤသဘောသည်ဤရာဤသဘောကိုဒုက္ခနိရောဓအရိယသစ္စာဒုက္ခဤချုပ်ရာချုပ်ခြင်းသဘောဖြစ်သောအရိယတို့အမှန်သိရသောအရိယတို့သိရသောအမှန်တရားဟူ၏ဥစ္စရိခောဇောဤအရိယတို့သိရတဲ့ဒုက္ခနိရောဓဒုက္ခချုပ်ခြင်းရာဖြစ်တဲ့အရိယသစ္စာတရားအဲ့ဒါပါပဲတဏှာကလေးတဏှာကလေးသွန့်လို့ရာသွန့်လို့ခြင်းသဘောအဲသွန့်လို့တယ်ဆိုငြိမ်းတာပါပဲတဏှာလေးမှလွံ့မြောက်ဝါလွံ့မြောက်ခြင်းသဘောတဏှာလေးအတွေ့အတာလေးကင်းရကင်းငြိမ်းခြင်းသဘောဒါပါပဲအဲဒီလိုတဏှာနဲ့ဟောပါတယ်နောက်ပြီးတော့သင်္ခါရတွေနဲ့လည်းဟောပြီးတော့ထားပါတယ်ယရိဒာဒီတားဒီခေါ်ဌာနဒုဒ္ဓတာနဲ့မြတ်စွာဘုရားဆရာပြတော်မူသားကလည်းတရားဟောမလို့စဉ်းစားတော့တရားတွေအတိထက်ပုံနေအနာသိငွေတဲ့တရားတွေသင်ခြင်းတွေဒီတားဒီခေါ်ဌာနဒုဒ္ဓတာဒီဒီတရားကလည်းပဲဒီရာဌာနကလည်းပဲသိမြင်နိုင်ခဲ့တယ်ယေရီတာသဗ္ဗပရိနိဗ္ဗေကောတနည်းခရောဝိရာကောနိရောဓောနိဗ္ဗာန်သဗ္ဗပရိနိဗ္ဗေကောအလုံးစုံသောဥပရိတွေသွန်လို့ရတဲ့ဥပ္ပတိဆိုတာကလေးမျိုးရှိပါတယ်ခန္ဓာဥပ္ပတိရှိတယ်သင်္ခါရဥပ္ပတိရှိတယ်တဏှာကိလေသာဥပ္ပတိရှိတယ်အဲဒီဥပ္ပတိကာမဂုဏ်ဥပ္ပတိရှိတယ်လေးမျိုးရှိခန္ဓာဆိုတာကတော့မိမိတို့တဏှာရှိနေတဲ့ယုံတာခန္ဓာတွေပေါ့လေဒါဥပ္ပတိပဲတဲ့သူကပါလာပြန်ရခဲ့တယ်သူဥပ္ပတိထားမှနေကြတယ်သူအသင်ရဲ့ဤတရားလည်းဖြင့်ချမ်းသာဤတရားလည်းဖြင့်လောကရဲ့နေရာဖြင့်ကြည့်မယ်ဆိုတော့ချမ်းသာဤတရားလို့ထင်ရမှာပေါ့။အရိယာနေနဲ့ကြည့်ရင်တော့သင်ရဲ့တရားပဲ။သင်ရဲ့တွေဒီမှာဖြစ်တာပဲ။ခန္ဓာ၅ပါးတွေနေပြီးဖြစ်တယ်။လောကလူတွေအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တတ္တဝါတွေ၊ပါမပုဂ္ဂိုလ်တွေအနေနဲ့ကြည့်မယ်ဆိုရင်တော့ဒီခန္ဓာတွေမှီပြီးသူချမ်းသာတွေရမှာကိုမြင်ကြတယ်၊မြင်ရကြားကြတာတွေကြားရအောင်နေသုံးကခံစားရ။သင်ချမ်းသာတွေအများကြီးရနေတယ်လို့ထင်နေတယ်ဆိုတော့လောကဘက်ကနေကြည့်ရင်တော့ချမ်းသာရာတွေလို့ဆိုမှာပဲချမ်းသာကြည့်ရတယ်။အရိယာတွေအနေနဲ့ကြည့်ရင်တော့ဆင်းရဲတွေပဲတဲ့။ဒါတွေကြောင့်ပြုပြီးဆင်းရဲတွေဖြစ်နေရတယ်။ခန္ဓာတွေကြောင့်ပြုပြီးတော့ငါခန္ဓာဥပ္ပိ။တိရာပေါ့ဥပ္ပိဆိုတာတိရာပဲရှိပါလေ။တိရာဖြစ်ရတယ်။ဘာတွေတိရာတော့ဆိုရင်ဆင်းရဲတွေတိရာ။သုံးဖို့ချမ်းသာတိရာ။ကာမဂုဏ်ဥပ္ပိ။ကာမဂုဏ်ဥပ္ပတိဆိုတာကာမဂုဏ်တွေပဲ။ဒါတွေကတော့အမြင်ကောင်းကြားကောင်းတွေပေါ့လေ။ဒါကြောင့်မိမတို့ဤတဏ္ဍာမှာရှိပြီးတော့နေတဲ့အသင်အတဏ္ဍာရတာတို့အရာတွေပေါ့ဒီလိုကကာမဂုဏ်အာယုန်တွေ။အဲဒါတွေလောကဘက်ကနေကြည့်ရင်တော့သာချမ်းသာတရားတွေလို့ဆိုမှာပဲ။ဒါတွေအကြောင်းပြုပြီးတော့ချမ်းသာနေရတာကိုကိုမြင်နေတာတွေမြင်ရ၊ကိုကြားနေတာတွေကြားရ၊ကိုတွေ့နေတာတွေတွေ့ရ၊ကိုသုံးနေတာတွေသုံးရ။ချမ်းသာတွေကြရအရိယာမြင်တဲ့တရားဉာဏ်နာပုဂ္ဂိုလ်မြင်တဲ့ကြည့်တော့ဒါတွေကဆင်းရဲတွေပဲ။ဒါတွေကြောင့်မို့ဒုက္ခတွေရောက်အောင်လည်းဒီဥစ္စာတွေကြောင့်။ဒါတွေကိုလိုက်နေရတာဟိုဟာတွေရောက်အောင်မရတာတွေရောက်အောင်ပြာပြီးသားတွေထိမ့်သိမ်းရ။ဒါတွေကအဆင်မပြေလို့ရှိရင်ချင်းရင်အဲဒါမတော်မတရားတွေပြုရဒုက္ခနဲ့ဒုက္ခနဲ့တိုက်ကြခိုက်ကြတတ်ကြဆက်ကြဒုက္ခတွေအများကြီးရောက်ပါတယ်ဆိုတာကာမဂုဏ်တွေနဲ့စပြီးတော့ဥပမာတလကူကြည့်နေရလို့ရှိရင်တော့ခွေးတွေအခြေအနေကြည့်ရခွေးတွေနိုင်နေမှာခွေးဆိုကြည့်တဲ့ခွေးနှကောင်ဟာခွေးနှကောင်ဟာသူတို့အစတုန်းကသူကသူတည့်နေတာပဲတယောက်တယောက်တကောင်းတကောင်းကစားကြပွေကြဖွက်ကြတဲ့ခါလဲပြောကြတယ်မပြောနေတော့သူတို့အလုပ်လည်းမကြည့်ဘူးဟောစားတခုချကြည့်လိုက်သူစားတကောင်းတော့ဖွက်တခုချကြည့်လိုက်အဲ့ဒါတကောင်းတကောင်းခင်းညာကြိုက်ကြမှာအဲ့ဒါနိုင်တဲ့ခွေးကနင့်ကြိုက်တော့တာပဲလို့ဆိုတာ။အဲ့ဒါကာမဂုဏ်အကြောင်းပြုပြီးဒုက္ခတွေရောက်နေဘူး။ဒါပြညာတွေကဒီလိုကြီးတွေပါပဲလောကတ attva တွေ။ကာမဂုဏ်နဲ့စပြီးဒုက္ခတွေရောက်။အဲ့ဒါကြောင့်
ကာမဂုဏ်တွေဟာလောကဘက်ကနေကြည့်မယ်ဆိုရင်တော့ချမ်းသာတွေတည်ရလို့ရှင်ရမှာပေါ့အဲတရားဘက်ကနေကြည့်မယ်ဘယားရနာတွေမြင်တဲ့ကြည့်လိုက်မယ်ဆိုတော့ဒီကာမဂုဏ်တွေဟာတတ္တဝါတွေဒုက္ခပေးနေတာပဲသူတို့ညာတိုက်ပြီးနေအဲ့ဒါဆင်းရဲဌာနတွေပါပဲဆင်းရဲတွေရတယ်ဒါကြောင့်ဥပရိခေါ်ကိလေသာတွေတဲ့ကိလေသာတွေကတော့ကိလေသာတွေကတော့ဖြင့်ဆင်းရဲကြောင်းနေဆင်းရဲရာတွေကသူကထင်ရှားနေပါဒါပေမဲ့လို့လောကဘက်ကနေကြည့်ရင်ဒါတွေလည်းသူကောင်းတယ်လို့ထင်မြင်လဲထင်နေဦးမယ်သူကလည်းအဲ့ဒါလည်းဥပရိတွေလည်းကိလေသာကံနေတဲ့ကုသိုလ်ကအကုသိုလ်ကနေအကုသိုလ်ကငါတော့ကိုချမ်းသာကြောင်းရင်လည်းဘယ်သူမှထင်မြင်မဟုတ်ဘူးဒါပဲလို့မျက်စိလည်းနေတဲ့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေချမ်းသာထင်မြင်လဲထင်ပါတချို့ကအကုသိုလ်ကုသိုလ်ထင်နေတာဟုတ်တချို့ကသတ္တဝါတွေပတ်ပြီးတကလားရင်းနာပူဇော်လိုက်လို့ရှိရင်ပြင်းတယ်ခါတဲ့တန်တရားမှာစင်ကြယ်ရောကောင်းငင်ပုံရောက်ရောဆိုပြီးယူကြည့်တဲ့ပုဂ္ဂိုလ်တွေရှိသေးတာဟုတ်သူသဘောနေပြန်မှာလည်းမျက်စိလည်းနေတယ်ရှိတယ်အဲဒီတော့ဒါတွေလည်းပဲလောကဘက်ကနေကြည့်ရင်တော့သူအဲ့ဒီအကုသိုလ်ကနေလည်းသူတို့ချမ်းသာကြောင်းလို့ထင်မြင်လဲထင်နေမှာချမ်းသာရထင်မြင်လဲထင်နေမယ်လို့အဲကုသိုလ်ကနေကတော့လူဘဝနာဘဝတွေရောက်စေနိုင်လို့ဒါကတော့လောကဘက်ကနေကြည့်ချမ်းသာကြောင်းနေလို့ထင်ရမှာပါပဲဘုရားရဟန္တာတွေအမြင်နဲ့ကြည့်ရင်ဒီကုသိုလ်အကုသိုလ်တွေဟာဘာအကျိုးပေးတော့ဘဝဇာတိအကျိုးပေးတယ်တဲ့ဘဝရှိရငရဲ့ရှိရငရဲ့ဆင်းရဲတွေတကွာလုံးသွားရောပဲကစာချုပ်မိတယ်လို့ပဲဒီသိမောသမောများတော့သွားတယ်အဲစိတ်ဓာတ်တော့တိရစ္ဆာန်တို့ဖြစ်ရင်လည်းအဲ့ဒီဘဝတွေသွားရောပဲဒုက္ခတွေလူဖြစ်လို့ရှိရင်ကောလူလည်းပဲလူအလိုက်ပြည်ဒီနေရာချင်းဥာရင်နာရင်ပြည်ရာချင်းနေရှိတာပဲကိုစင်းစီစင်းတယ်မျိုးမျိုးကြီးတကွာလုံးနဲ့ဆိုင်နေစင်းရတယ်သူ့မှာလည်းရှိတာပါပဲသူလည်းသွားရောပဲတကွာလုံးနတ်ပြည်လောကလည်းထိုက်ပြဲလို့ဆိုတာရှိတာပါပဲဇမားပြည်လည်းပဲထိုက်ပြဲလို့ဆိုတာသင်္ခါရဒုက္ခတွေရှိနေတာပါပဲအဲ့ဒီစင်းရတွေတရားဖြစ်လို့တဲ့ဒီကံဟာဥပရိပဲဒီတော့လောကဘက်ကအမြင်ကတမျိုးပေါ်လေ။ဘုရင်လိုပေါ်လေ။အထက်နဲ့အောက်နဲ့မြင်တယ်လို့။အောက်ကနေဒီမော့ကြည့်လိုက်လို့ရှိရင်မြင်တာကတမျိုး။အထက်ကနေငုံကြည့်တော့မြင်တာကတမျိုးဒီလိုဖြစ်တယ်။မြင်တာမတူ။ဟိုးလူညောက်အရှိကလူတယောက်ကအနောက်ကိုလာတယ်။နောက်ကလူကအရှိသွားတယ်ဆိုသူတို့အမြင်မြင်နဲ့ကွဲတာပဲ။အနောက်ကလူကနေကြည့်လိုက်လို့ရှိရင်ဖြင့်အဲ့ဒါသူဟိုအရှိကလူလာနေသူရှိကလာနေအဲဒါငါဟိုကြလို့ရှိရင်ဒီလူနဲ့လက်ရဘက်ကတွဲမယ်လောဘဘက်ကတွဲမယ်ဒီလိုစဉ်းစားမှုကြည့်ရမှာပေါ့ဟိုကလာတဲ့လူကလည်းဒီလိုပဲအဲနောက်ကလူတယောက်တော့လာနေတယ်ဒါငါလက်ရဘက်ကတွဲမယ်လောဘဘက်ကတွဲမယ်လို့လူရှိရဒါပေမဲ့လို့ဟိုလူလက်ရတယ်ဒီလူလက်ရမတူဘူးသူစားဟိုရှိတဲ့ကလာတဲ့လူကလက်ရဆိုလို့ရှိရင်အဲသူလဲရဘက်ကနေဒီတွဲမလားဟိုကလာတဲ့လူလဲရဘက်ကနေတွဲမလားသူကအဲဒါသူ့မှာသူလဲရဘက်ကတွဲမယ်ဆိုရင်သူကမြောက်ဘက်ကလို့ဆိုအောင်မှာပေါ့နောက်ကသွားတဲ့လူကလည်းပဲအရှိကလာတဲ့လူကိုဆွဲတော့မယ်သူလဲရဘက်ကနေတွဲမယ်ဆိုရင်အဲသူကမြောက်ဘက်ကနေတွဲရမှာခုနကလူကတောင်ဘက်ကပါဟုတ်တယ်ခုနကလဲရဘက်ကနေတွဲတော့ဒါပေမဲ့သူအမြင်အားဖြင့်သူလဲရဘက်ကကြီးတယ်ဆိုဖြစ်လေရဘက်ကကြီးတွေတွေ့တာပြည့်တယ်။ကြောက်နေကြောက်နေအမြင်ကွဲနေတာ။အောက်ကနေမော့ကြည့်တော့ကိုမြင်တာတည်းမျိုး၊ထက်ကနေငုတ်ကြည့်မြင်တာမျိုးဒီလိုကွဲတယ်လို့ပဲ။သာမန်ပုဂ္ဂိုလ်တွေအမြင်ကသံသာရိတရားအနေအချင်းမြင်ရတဲ့ဥပရိ၄ပါး။အဲဒီဥပရိ၄ပါးတွေကအဲသုံးလို့ရတဲ့။အဲဘုရားရဟန္တာပုဂ္ဂိုလ်တွေမြင်ရတဲ့ဆင်းရဲတရားဖြစ်တဲ့ဥပရိ၄ပါးသုံးလို့ရ။ဒီလိုဟောတာကပူရီလေးပါမရှိဘူးတဲ့နိဗ္ဗာန်မှာဒီလိုဟောပါတယ်ကဲဥရီလေးပါလေးရင်းနှီးမှတော့သို့ဘူးပဲတခါဆိုရအောင်လို့ဥရီလေးပါပြီးတဲ့ခက်တယ်ခန္ဓာ၅ပါးကိုခန္ဓာ၅ပါးကိုခန္ဓာဥပရိဟုခေါ်သည်ခန္ဓာဥပရိဟုခေါ်သည်ခန္ဓာ၅ပါးကိုခန္ဓာ၅ပါးကိုခန္ဓာဥရိဟုခေါ်သည်ခန္ဓာဥပရိသို့ခန္ဓာ၅ပါးကိုခန္ဓာဥပ္ပိဟောသည်ခန္ဓာ၅ပါးကိုခန္ဓာဥပ္ပိဟောသည်ခန္ဓာ၅ပါးကိုခန္ဓာဥပ္ပိဟော
ณ์5บาโกกามโกอุปริหุขอติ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 โลภะโทสะโลภะโทสะโมหะสัจจิโรโมหะสัจจิโรกิเลสอาปังโกกิเลสอาปังโกกิเลสอุปริหุขอติกิเลสอุปริหุขอติโลภะโทสะโลภะโทสะโมหะสัจจิโรโมหะสัจจิโรกิเลสอาปังโกกิเลสอาปังโกกิเลสอุปริหุขอติกิเลสอุปริหุขอติโลภะโทสะโมหะสัจจิโรกิเลสอาปังโกกิเลสอาปังโกกิเลสอาปังโกกิเลสอุปริหุขอติโลภะโทสะโมหะสัจจิโรกิเลสอาปังโกกิเลสอาปังโกกิเลสอุปริหุขอติโลภะโทสะโมหะสัจจิโรกิเลสอาปังโกกิเลสอาปังโกကုသိုလ်ကံအကုသိုလ်ကံကိုကုသိုလ်ကံအကုသိုလ်ကံကိုအဘိသင်္ခါရဥပရိဟုခေါ်သည်အဘိသင်္ခါရဥပရိဟုခေါ်သည်ကုသိုလ်ကံအကုသိုလ်ကံကိုကုသိုလ်ကံအကုသိုလ်ကံကိုအဘိသင်္ခါရဥပရိဟုခေါ်သည်အဘိသင်္ခါရဥပရိဟုခေါ်သည်ကုသိုလ်ကံအကုသိုလ်ကံအဘိသင်္ခါရဥပရိဟုခေါ်သည်ကုသိုလ်ကံအကုသိုလ်ကံအဘိသင်္ခါရဥပ္ပိခောတိကုသိုလ်ကံအကုသိုလ်ကံအဘိသင်္ခါရဥပ္ပိခောတိအဲဒီဥရီ၄ပါးကိုဆွံ့လွတ်ရဟာနိဗ္ဗာန်ပဲတဲ့ဒီဥရီ၄ပါးကိုကျင်းရကုံရငြိမ်းရဟာနိဗ္ဗာန်ပဲအခုလောကမှာဒီဥရီတွေပဲသဘောကျနေကြတာဒါတွေကိုဆွန့်လို့ရမယ်ဆိုတော့နှျော့နေကြတယ်လို့အဲမို့သူကတဏှာဖြစ်ရမှုဘူးဆိုတော့ဟုတ်တယ်တဏှာပင်ဖြစ်နိုင်တယ်လို့သဗ္ဗသင်္ခါရသမထောအလုံးစုံသောသင်္ခါရတွေငြင်းရပဲတဲ့သင်္ခါရတွေငြင်းနေအကြောင်းတရားတွေပေါင်းစုညီညွတ်ပြည့်ရတဲ့ရုပ်တရားနာမ်တရားသင်္ခါရတရားတွေအကုန်လုံးငြင်းရဖြစ်သဗ္ဗသင်္ခါရသမထောသဥပတိနိဒေသောတနှက်ခရောတနာကုံရာဖြစ်တယ်တနာမဖြစ်နိုင်ဘူးတဲ့ဒီမှာဝိရာဂောတတ်မဲ့ကင်းရာဖြစ်တယ်ညီရောတော့ချုပ်ရာဖြစ်တယ်နိဗ္ဗာန်နာနဲ့နိဗ္ဗာန်တရားပဲအဲ့ဒီတရားအတိခက်တဲ့တရားပဲလို့မြတ်စွာဘုရားဘုရားဖြစ်တော်မူစားကဆင်ခြင်တော်မူပါတယ်အဲ့ဒီနိဗ္ဗာန်တရားကိုအနိဟောဝုယာကြီးပဲထားတာကကေဝတ္တသုံးမှာလာတဲ့ကာထာကလေးနဲ့ကေဝတ္တသုံးမှာအနန္တဝိညာဏသဗ္ဗတောပဝဝိညာဏအနိဒသနအနန္တသဗ္ဗတောပဝဣထအာဘောသပတဝီစေသောဝါယောနာကြရတိဧထဒီကင်းစာရာတင်းသာသင်းစာဧထနေထအဲဧထဒီကင်းစာရာတင်းဒီကင်းစာရာတင်းစာသုဘာသုဘာနိရောဇတိဧထနာမင်းစာရူပင်းစာအတိတံဥပရောဇတိဝိညာဏတဏိရောဓေနဣထေတံဥပရုဇ္ဇတိဝိညာဏအနိဒသနဝိညာဏထူသောအရိယမဉ္ဇဉ်နှင့်သိရသောဝိညာဏထူသောအရိယမဉ္ဇဉ်နှင့်သိရသောညာနိဗ္ဗာန်အကျဉ်းနိဗ္ဗာန်ရသည့်အနိဒသနမြင်အမြင်ကောင်းသောသဘောမရှိသည်ဟောပုံသူဥပမာမရှိသေးဘူး။သ
ထူးသောအရိယာမဉာဏ်နဲ့သာသိနိုင်တယ်တဲ့မလေးပါးဉာဏ်နဲ့သာသိနိုင်တယ်ဒီနိဗ္ဗာန်တရားဒီလိုတွေးတော့စဉ်းစားဆင်ញင်ကြည့်ရုံနဲ့ကတော့မသိနိုင်ဘူးအစဉ်တိုင်းဥပဒနာရှုလို့ဖြစ်ပြတဲ့ယုံနာတွေကိုအစဉ်တိုင်းရှုမြင်ပြီးဝိပဿနာဉာဏ်ဆုံးတဲ့အခါမှာလာဆုံးတော့ရွာရောက်တယ်ဆိုတာလိုပဲဖြစ်ပြတဲ့ယုံနာတွေလုံးဝငြိမ့်ပြီးတော့သွားတဲ့သဘောကိုတွေးရတာဒါလည်းတွေးရတာကလည်းမျက်စိနာရှင်နာမှာနိဗ္ဗာန်ကြီးကလာပေါ်တယ်လို့ဒီလိုတွေ့ရတာလည်းမဟုတ်ဘူးသူကအဲယုံနာသင်္ခါရတွေအကုန်လုံးစိတ်အုံကင်းငြိမ်သွားတဲ့အနေအချင်းတွေ့ရခဏမစဲဖြစ်ပြနေတဲ့ယုံနာတွေလည်းအကုန်လုံးဘာမှမရှိဘူးယူပြလိုက်တော့ငြိမ်သွားချုပ်နှလုံးသွင်းနေတဲ့စိတ်တွေဆင်းရဲနေတဲ့စိတ်တွေဒါတွေလည်းဘာမှမရှိဘူးအကုန်လုံးငြိမ်သွားမိမိကိုယ်ကြီးပါတကယ်လုံးအကုန်လုံးပျောက်သွားတယ်လို့ဖြစ်ပြီးတော့ငြိမ်ပြီးတော့တွေ့ရအဲ့ဒါအရိယာမဉာဏ်နဲ့အဲ့ဒီလိုရောက်ပြီးတော့မှတွေ့နိုင်တာပဲတဲ့စဉ်းစားဆင်ခြင်လို့တော့မသိနိုင်ဘူးအာနိဒသနအဲ့ဒီနိဗ္ဗာန်မှာအာနိဒသနမြင်စရာအရှင်းလည်းမရှိပါဘူးတဲ့မြင်လည်းမမြင်နိုင်ဘူးတဲ့သူကမမြင်နိုင်ဘူးမြင်ကောင်းတဲ့တရားလည်းမဟုတ်ဘူးမျက်စိနဲ့လည်းမမြင်ကောင်းဘူးဉာဏ်နဲ့လည်းသူကသိယုံသဘောသာသိနိုင်တယ်လို့မြင်တယ်လို့အထေဝတ္ထုနဲ့တော့ပေါ်ပြီးတော့သိကူးတယ်လို့ပေါ်နေတာတော့မဟုတ်ဘူးဘုံသူဥပမာလည်းမရှိဘူးတဲ့အာနိဒာသနအနန္တအပိုင်းချလည်းမရှိဘူးတဲ့ဖြစ်ချင်းပိုင်းချဖြစ်ချင်းပိုင်းချမရှိဘူးတဲ့ဒီနေ့ယုံနာနေကတော့ဖြစ်ချင်းပြချင်းရှိနေတော့ဝိပဿနာရှိတဲ့ပုဂ္ဂိုလ်မှာသွား၆ပါးကပေါ်တိုင်းပေါ်တိုင်းတရားလေးတွေလိုက်မှတော့ကျူတဲ့ကျူတဲ့တရားလေးတွေအစနဲ့အဆုံးနဲ့ကြည့်ရတယ်ပေါ်လာပြီးအစလေးပေါ်လာတာတွေ့ရသုံးတော့တယ်တွေ့ရပေါ်ပြီးသုံးတော့တာကြည့်တယ်ပဲပြီးနေတာလည်းမရှိဘူးနောက်ပြီးတော့ရှုနေတဲ့စိတ်ကရောဆိုရှုနေတဲ့စိတ်ကလည်းရှုပြီးပြီးပြီးပျောက်သွားတာပဲသူကလည်းပဲအစနဲ့အဆုံးနဲ့မလိုပဲထင်နေရမယ်တရားဖြစ်ပြီးအစနဲ့အဆုံးရှိနေတာကြည့်ရတယ်ပေါ်ပြီးပျောက်သွားတာပဲသူကပိုင်းခြားရှိအဲ့ဒီနိဗ္ဗာန်ငြိမ်းတဲ့တရားမှာတော့အစအဆုံးမထင်ဘူးတဲ့သူကဖြစ်ပေါ်လာတဲ့သဘောမျိုးလည်းမဟုတ်ပဲဟာကိုငြိမ်းတာသုံးသွားတဲ့သဘောလည်းသူကမထင်ဘူးညာနာပုဂ္ဂိုလ်ညာပြိနိဗ္ဗာန်ဆန်တဲ့ခါကျတော့လည်းအဲ့ဒီမှာနိဗ္ဗာန်ရောက်သွားတယ်ဆိုအဲ့ဒီနိဗ္ဗာန်မှာအစရဲလို့လည်းသူကရှားလို့မရဘူးသူအစရဲလို့မရှိဘူးနာသူဒီတဲ့ခါမှာအဲ့ဒီကမှာစပြီးအငင်းဖြစ်တယ်ဒီလိုလည်းမဟုတ်ဘူးလို့ဆိုငြိမ်းတာကငြိမ်းတဲ့သဘောမဖြစ်တာကိုပြောတာကိုအဲ့ဒီမဖြစ်တဲ့ဉာဏ်ရဲ့သဘောကတော့ဘယ်တော့ပြည့်အောင်လို့ဘယ်တော့မှမပြည့်အောင်သွား။နောက်အဆုံးလည်းမရှိဘူး။ဒါကြောင့်အနန္တအဆုံးပိုင်ချာလည်းမရှိဘူး။သဘာတော်ပပါအလုံးစုံသောအရာမှသက်ဝင်ရာစိတ်ကားရှိပြီ။ရသော်ပြဟောတဲ့သမထကမ္မထာနေ38ပါးရှိပါတယ်။အဲ့ဒါဆရာကြီးပြတာက40ရှိပါတယ်နှစ်ခုထည့်ပြီးတော့40ရှိပါတယ်မြတ်စွာဘုရားကချုံးပြီးဟောတာတော့37ပါရှိဘယ်နေရာကွဲနေတော့ဆိုတော့ကပိုင်းကမြတ်စွာဘုရားဟောတဲ့ကပိုင်းက10ပါရှိအဲ့ဒီ10ပါထဲမှာအာဂါဘကပိုင်းနဲ့ဝိညာဏကပိုင်းနဲ့ဒီလိုပါတယ်ရှိကပထဝီအဘောတိသောဝါရောကပိုင်းက4ပါနိလပိတာလောဟိတဩရတာကတိုင်းကအသင်္ကတိုင်းက4ပါမဟာဘုက္ခတိုင်းက4ပါ7ပါဒါကတော့အတူတူပဲနောက်ဆုံးမှာလည်းဆိုကြဟောတဲ့ပါဠိတော်ရင်းမှာအာဂါတကပိနာဝိညာဏကပိနာဆိုပြီးတော့နှစ်ခုပါအဲဒီအာဂါတကပိနာဖြင့်ပါရည်ွယ်တော့ဆိုတော့အာဂမနိသာရဏဇာရဲ့အာယုံဝင်ရည်ွယ်တယ်ဒါကပထမဇာဒုတိယဇာတတိယဇာသုတ္တဇာနေရဲ့အာယုံမဟုတ်ဘူးသူကအာဂမနိသာရဏဇာရဲ့အာယုံအနန္တောအာဂါသောဆိုပြီးအနန္တအာဂါသောရည်ရွယ်ပြီးတော့ဟောတာဝိညာဏကပိနာဆိုတာကလည်းပဲဝိညာဉ်နဲ့သာရဏဇာရဲ့အာယုံဖြစ်တဲ့အာဂါသနဲ့သာရဏစိတ်ဝိညာဉ်ကိုယူပြီးတော့ဝိညာဉ်စိတ်ကိုပဲကပိုင်းလုပ်ပြီးတော့ဟောတာလေဝိညာဏကပိုင်းနဲ့ဒါကဒီလိုဟောတာအဲဒီတော့ဘုရားဟောပါဠိတော်မှာဆိုရင်ကပိုင်းက6ခုပဲရှိတယ်အဲဒီ6ခုထဲမှာတက္ကရာဇာတိကြတော့10ခုပြရတယ်ပါရီထဲ့ပြတာခုနကအာဂါသကပိနာနေရာမှာအာဂါသနိသာဇာရဲ့အာယုံသာမဟုတ်ပဲနဲ့ရိုးရိုးအာဂါသလည်းပဲသူကအာဂါသကပိုင်းဆိုပြီးတခုထဲ့တာနောက်ပြီးတော့
အစင်ကတိုင်းလေးမျိုးတည်းကဩရဒဆိုတဲ့အဖြူကတိုင်းကအဲ့ဒါကနေထုတ်ပြီးတော့ရောင်လင်းကတိုင်းဆိုပြီးကတိုင်းတစ်ခုထည့်တာအလင်းကကတိုင်းတစ်ခုအစကပြီးပါဠိတော်မှာအလင်းကတိုင်းကမကြည့်ဘူးလို့အဲ့ဒါဩရဒအရောင်လင်းနဲ့အဖြူနဲ့အဲသဘောအချင်းတူလို့အဲ့ဒါစီရည်အလင်းကတိုင်းဆိုပြီးဖွဲတူလာတယ်အလောကကတိုင်းနဲ့အဲ့ဒါနှစ်ခုထားတယ်လေတော့ကတိုင်းက20ခုဖြစ်လာဘုရားဟောပါဠိတော်က48ခုရှိဒါတော့ဘုရားဟောပါဠိတော်ရင်းမှာကမ္မထာက38ပါးမှာအတ္တကရာက2ခုထပြီးတော့တွေ့ထားတော့40ပြည့်နေပါလေအဲ့ဒီပါဠိတော်တည်းလာတဲ့38ပါးပဲဖြစ်ဖြစ်တက္ကရာဆရာကြီးထည့်ထားတာရော40ပဲဖြစ်ဖြစ်ပေါ့လေအဲ့ဒီကတိုင်းနေအဲ့ကတိုင်းနေမဟုတ်ဘူးကမ္မထာနေအဲ့ဒီကမ္မထာ38 40ဘယ်ကပဲကျက်တယ်တဲ့နိဗ္ဗာန်ရောက်နိုင်ပါလေတဲ့အဲ့ဒီကတိုင်းနေသာသဘာတော်အလုံးစုံမှာတဲ့အလုံးစုံသောကမ္မထာနေမှာပါပါသက်ဝင်နိုင်တဲ့စိတ်ကားရှိပါတယ်တဲ့နေရာတိုင်းနေရာတိုင်းကသက်ဝင်လို့ရပါတယ်ဘုမအားဖြင့်ဇေကန်ကြီးတခုဆိုပါတော့ဟုတ်လားဇေကန်ကြီးတခုကျဇာနနာတူကျဇာနနာတူပြီးတော့အဲ့ဒီမှာအုတ်တင်နဲ့စီတာဟုတ်အုတ်တင်နဲ့စီအတွင်းအတွင်းလည်းပဲတခါလဲအဆင့်ဆင့်နေပေါ့လေလေကားလိုလေကားလိုအဆင့်ဆင့်နေနဲ့ပတ်လဲလှဲ့ပြီးတော့လေတောင်ဖြည်းဖြည်းအဝိုင်းဖြည်းဖြည်းပြီးတာလေကားအဆင့်ဆင့်နေတခါတစ်ပါလုံးတစ်ပါလုံးတစ်ဆင့်တစ်ဆင့်တခါလဲလောက်ပြီးတော့စီတာစီတာလို့ရှိရင်အဲ့ဒီခြေကန်ကြီးဘယ်ဘက်ကအဆင့်ဆင့်ရတယ်ဘာလို့တော့ဆိုတော့တော့အကုန်လုံးလေကားတိတူဖြစ်နေတာပေါ့အကြည့်ဘက်ကလည်းပဲလေကားတွေအနောက်ဘက်ကလည်းမြောက်ဘက်ကရောတောင်ပိုင်းရောဘယ်ကရောသူ့ဆိုတာနေရာတကာကသူကလေကားတွေဖြစ်နေတော့ဘယ်ကအဆင်းဆင်းဒီခြေကနဲ့ဆင်းပြီးတော့ဒီချိုးရင်ချိုးနိုင်တယ်အဲဒီခြေကနဲ့တက်ချင်လည်းတက်နိုင်အဲ့လိုပဲမြတ်စွာဘုရားနိဗ္ဗာန်ဆိုတာတဲ့အလုံးစုံသောဘုရားဟောတဲ့ကမ္မထာတက္ကရာဆရာတွေထည့်ထားတဲ့ကမ္မထာမှာအဲဒီကမ္မထာ40တဲကဒါကပဲဖြစ်ဖြစ်နိဗ္ဗာန်ကိုရောက်နိုင်ပါလေ။ဒါကသမထကမ္မသက်သက်တင်တော့လည်းမရောက်ဘူးပေါ့လေ။ဝိပဿနာကတော့တွေ့ရတယ်ဆိုဝိပဿနာတော့ပါရတယ်။သူ့ကြီးတဲ့သက်သက်တော့မရောက်ဘူး။ဒါပဲမင်းရသောရသနာတော့မှာတော့ဒီကမ္မထာနေကသောသောကတွေကဝိပဿနာနည်းတွေကသိထားတော့သမထဇံရတယ်ဆိုလို့ရှိရင်ဝိပဿနာလှည့်ရှုတယ်ရင်နိဗ္ဗာန်ကရောက်သွားနိုင်တယ်ဒါကြောင့်ဟိုသံသင်ပိုင်းများမှာဖွင့်ပြတော့တော်တယ်မှာညာတစ်ပါးနဲ့ကိုရင်တစ်ပါးနဲ့သွားကြတော့တပူခုတ်ခုတ်သွားကြတပူသေသားချာကိုသွားကြတော့အဲ့ဒီမှာကိုလားနဲ့ကိုသွားပြီးတော့နေတော့ညာနဲ့ကိုရင်နဲ့ကွဲနေတော့ညာကအပန်ပြုတ်ပြီးတကလားကိုရင်ကိုခေါ်တယ်ဝင်ကလည်းပဲသူ့ညာနဲ့သူသွားတော့သူကတဏှာမှသူအတုပကောင်တွေ့တယ်ဆိုတာကိုလူတွေကြီးပေါ်တယ်ဥရုမာရကလားဘူးရောက်နေတာလားသုံးဖို့ဝိနိလကမဲနေတဲ့ကောင်ကြီးလားဝိပုဂ္ဂကကြီးတွေဆိုဆိုရိုးနေတဲ့ကောင်ကြီးလားဒါတော့မပြောတော့ဘူးကမ္မထာတခုခုတော့ရှင်မအတုပကောင်ကြီးအပေကောင်ကြီးတွေ့ဒီကောင်ကြီးတွေအဲ့ဒါဆိုစိုက်ပြီးတော့ရှုလိုက်တော့ဘာမီကထူးခြားတဲ့ပုဂ္ဂိုလ်မျိုးသူခဏလေးတွေ့မယ်နမိတ်တင်ပြီးတော့ပထမဇာဇာရတော့ပထမဇာရပထမဇာရတယ်ဆိုတာနဲ့အဲ့ဒီဇာကနေပြီးထပြီးဝိပဿနာကျူလိုက်တော့ဒီရေဝတ္ထရူပကတံဝေဒနာကတံပညာကတံသင်္ခါရကတံဝိညာဏကတံဆိုတဲ့အဲ့ဒီရုပ်ဝေဒနာပညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးတရားတွေကိုအနိစ္စဒုက္ခအနတ္တအစရိတခုခုနဲ့တခါလဲကျူလိုက်တော့ကထနာချင်းသူကသောတာပတိမဲ့ရောက်သောတာပန်လည်းဖြစ်တယ်သရဂံလည်းဖြစ်တယ်နာဂံလည်းဖြစ်တယ်အဲဒီလိုဖြစ်သွားတော့ဟိုကယဟန်ကခေါ်တော့သူထူးတယ်မထူးလို့လည်းပဲအဲမထူးပဲနေလို့ရှိရင်လည်းမကောင်းလို့သူကယဟန်ပင်ကဆရာကိုယူသေးတော့အချင်းသူကထူးပြီးတော့သူကယဟန်စီကိုလာလာပြီးတော့ရှင်ပြရတယ်တပည့်တော်ဟောဒီကလာတယ်လားအဲ့ဒီတိုင်းလေရှင်ပြသွားသမှာဆရာလည်းမျိုးစုံတော်လေးနေတော့ဘယ်တော့မင်းသားရောက်တဲ့ခါကျတော့ရှင်ပြဘယ်ဘက်လှည့်ပြီးတော့မတ်တက်ရပါအဲ့ဒီဘက်ရှေ့ကိုလှမ်းပြီးကြည့်စမ်းပါဗျာခဏလောက်ကြည့်စမ်းပါဦးနေတယ်မလို့ပြောတော့ကိုရင်ထူးဆိုင်မှာနော်ဘာများပြောပါလိမ့်သူပြောတာသွားအောင်ပါပဲဆိုပြီးညာကတော့
သွားတော့အဲ့ဒီသူပြောတဲ့နေရာရောက်တဲ့အခါမတရားဆုံးရပြီးတော့ရှေ့ကိုလှမ်းကြည့်လိုက်တော့အတုဘကောင်ကြီးတွေ့တာကိုဝိညာဉ်ကပြောတာပဲအတုဘကောင်ကြီးလည်းဒါကမထမ်းရတာပဲငါလည်းနှလုံးသွင်းအောင်ပါပဲဆိုပြီးတော့သူကအတုဘနှလုံးသွင်းနှလုံးသွင်းလိုက်တော့ဒီခါလဲဇာယပထမဇာယပထမဇာန်ကိုပထမဇာန်ကနေထပြီးဝိပဿနာရှုလိုက်တော့ဒီလိုပဲသူလည်းသောတာပန်သရဏဂါဖြစ်သွားလူဖြစ်သွားတော့အဲတော့ပါရမီရှိတဲ့ပုဂ္ဂိုလ်တွေမှာဆိုလွယ်လွယ်လေးနဲ့ဒီလိုလေးရောက်နေတာရှိပါတယ်။ဒါကြောင့်မို့ဘယ်ကမ္မထာကပဲဖြစ်ဖြစ်တဲ့နိဗ္ဗာန်ကိုတက်ရောက်နိုင်ပါတယ်တဲ့ဝိပဿနာနီလာကြာဘူးနာဘူးတဲ့ပုဂ္ဂိုလ်နှလုံးသွင်းအားထုတ်ဘူးတဲ့ပုဂ္ဂိုလ်ဆိုတဲ့ဝိကမ္မထာကဖြစ်နိဗ္ဗာန်ဆိုတာရောက်နိုင်တယ်တဲ့သူကပဗ္ဗတော်ပဗ္ဗအလုံးစုံသောကမ္မထာတို့မှာလုံးစုံသောကမ္မထာကမ္မထာတို့မှာသက်ဝင်ရာစိတ်ကမ်းရှိပြီရေနိဗ္ဗာန်ဘယ်ဟာဖြစ်ဖြစ်နိဗ္ဗာန်ရောက်အားထုတ်လို့ဖြစ်နိုင်တယ်ဒီနည်းအားဖြင့်သဗ္ဗတော်ပါပါအလုံးစုံသောအရာ၌တောက်ပလျက်ရှိပြီရေနိဗ္ဗာန်ဆိုတာဘယ်နေရာဖြစ်ဖြစ်တောက်ပထင်ရှားနေတာပဲတဲ့နိဗ္ဗာန်ကဘယ်နာနိဗ္ဗာန်မရှိဘူးဘယ်နာမှာရှိတယ်ဘယ်လိုမဟုတ်ပါဘူးတဲ့နေရာတိုင်းနေရာတိုင်းနိဗ္ဗာန်ဆိုတာနေရာတကာမှာပဲရှိရှိအနောက်တောင်မြောက်ဘယ်မှာဖြစ်ဖြစ်တဲ့သူကနိဗ္ဗာန်ဆိုတာတောက်ပါလေရှိတာပဲသူရင်းကတော့ဘယ်မှာတရားထုတ်အထုတ်အာထုတ်လို့ဝိပဿနာညာမဲညာအဲဝိပဿနာညာအပြည့်ဆုံးရင့်တာပြည့်စုံတဲ့အခါကျရင်ဒါနိဗ္ဗာန်ဟာဘယ်မင်းနေရာဌာနပဲမဆိုဘောလေနိဗ္ဗာန်ကိုမြင်မောက်ပြုနိုင်တယ်ဒါကိုပြောတာသူကခုနဒီနာမှာနိဗ္ဗာန်အတွေ့အကနေတော့မဟုတ်ဘူးဟုတ်လားမင်းနာဖြစ်ဖြစ်အခုကမ္မထာဌာနတရားထုတ်တဲ့နေရာဌာနတွေမှာဆိုရင်ကိုယ်ကမထာအခန်းနဲ့ထိုင်နေရင်လည်းသူဝိပဿနာဉာဏ်ရင်းတဲ့အခါမဲ့ဖို့ရောက်တော့မှာပဲဟုတ်လားအခုဒီမှာကမထာကျောင်းကြီးစောက်လို့လူတော်တဲ့တကားလည်းမရအများကြီးရှိကြဟုတ်မလားတခြားစဉ်းစားကြည့်ရင်လည်းဝန်တော်ကြရကောင်းတယ်စဉ်းစားတိုင်းသိဝန်တော်ကြရကောင်းတယ်ဒီမှာတရားထုတ်နေတဲ့ပုဂ္ဂိုလ်ကြီးအဲ့ဒီကိုစောက်လို့လူတော်လာတဲ့ကမထာနေရာလေးဒီမှာဘုံနေရာမှာထိုင်ပြီးတော့လည်းတရားထုတ်လို့ဝိပဿနာဉာဏ်လေးအဲမညာနေရောက်ခုတော့ပုဂ္ဂိုလ်ရှိမှာပဲဒီနေရာမှာလည်းရှိမှာပဲဟောဇင်ညာသွားနေရင်လည်းရှိမှာပဲသုစာဟောဒီလိုဓမ္မအကြီးတွေလာပြီးအားထုတ်လို့ရှိတဲ့နေရာကွက်လာမရှိအောင်ပဲဒီမှာတရားထုတ်လို့ထူးထူးခြားခြားဝိပဿနာဉာဏ်လေးဉာဏ်လူတွေဖြစ်ဘူးတာလည်းရှိမှာပဲပြီးတော့စဉ်းစားလိုက်ရင်နှုံဝတ်တာကြဲကောင်းတယ်လို့အဲ့ဒါကိုပြောတာဘယ်နေရာဖြစ်ဖြစ်အားထုတ်တဲ့ပုဂ္ဂိုလ်တွေကနီလာမှန်စွာနဲ့မသိမပရိပဒာအကျင့်ပရိပါကိုနိလမှန်စွာနဲ့အားထုတ်ရင်ဘယ်နေရာဖြစ်ဖြစ်နိဗ္ဗာန်ဆိုတာမြေမောပြနိုင်တယ်တဲ့ဒါကြောင့်သဗ္ဗတောပဗ္ဗံလုံးစုံသောယနာယီတောက်ပထွန်းလင်းလျက်ရှိတဲ့နိဗ္ဗာန်ဆိုတာဘယ်နေရာဖြစ်ဖြစ်ရှိပါလဲတဲ့ထွန်းလင်းနေတာပဲတောက်ပနေတာပါပဲကိုကအဲ့ဒီနိဗ္ဗာန်မြင်နိုင်တဲ့မျက်စိကမရှိလို့မမြင်ဘူးပေါ်တယ်ဟုတ်တော်လည်းဟုတ်တယ်သူကမျက်စိမမြင်တဲ့မျက်စိကိုယ်နေတဲ့ပုဂ္ဂိုလ်ကြီးမိထွန်းပြတော့မြင်ဘူးသူကဟုတ်လားအမှန်တန်လင်းတဲ့ဆလိုက်မီးကြီးထိုးပြလဲသူမမြင်ဘူးဘာလို့လဲသူကမျက်စိမှမရှိသေးဘူးမမြင်ဘူးမျက်စိမရှိတော့မျက်စိရှိတဲ့ပုဂ္ဂိုလ်ဆိုရင်မြင်တာပေါ့ဖြောင်းလည်းလေးထွန်းတာလည်းပဲမိတ်တုမိတ်တုကလေးလည်းမြင်တာပဲမျက်စိရှိတဲ့ပုဂ္ဂိုလ်ကတော့အဲဒါလိုပဲအရိယာမညာမရှိသေးတဲ့ပုဂ္ဂိုလ်ကတော့နိဗ္ဗာန်မမြင်ရဘူးပေါ့ဘယ်သွားကြလို့လဲမမြင်ရဟိုသွားကြလို့တော်တဲ့သွားကြလို့လည်းမတွေ့ရဘူးစာဦးတဲ့ကြလို့လည်းမတွေ့ရဘူးကံထားကြောင်းတဲ့ဝင်ကြည့်လည်းမတွေ့ရဘူးတွေ့မှာမဟုတ်ဘူးသူ့မှာမှတော့မျက်စိမှမရှိသေးဘူးဒီမတွေ့အဲအရိယာမဉ္ဉာဏ်ရောက်ပြီဆိုဥပါဒနာဉာဏ်နဲ့အစဉ်တိုင်းဖြစ်ဖြစ်ဒီရှင်ရှင်နဲ့နောက်ဆုံးအရိယာမဉ္ဉာဏ်ရောက်တဲ့ခါကျနိဗ္ဗာန်ကတွေ့ရတာကိုဘယ်နေရာဖြစ်ဖြစ်တွေ့နေတာပဲအဲသောတာပန်ဖြစ်ပြီးသားပုဂ္ဂိုလ်မိမိရတဲ့သောတာပတိဖို့ဖြင့်ဘယ်နေရာဖြစ်ဖြစ်ဟုတ်လားတမာရီအားကောင်းနေမယ်ဆိုဝင်စားလိုက်နိဗ္ဗာန်အယံရတယ်ဟောနိဗ္ဗာန်အယံရောက်တချို့ကြာကြာကြီးရောက်တဲ့ပုဂ္ဂိုလ်ရှိတယ်တချို့ခဏတည်းရောက်တဲ့ပုဂ္ဂိုလ်ရှိတယ်မိမိရာပိသအရိယာဖို့ဝင်စားပြီးတော့နိဗ္ဗာန်ဟာရောက်နိုင်တာပဲဘယ်နေရာဖြစ်မရောက်နိုင်တာမရှိဘူးနေရာတကာရောက်နိုင်တဲ့သူသာတော့နေရာတကာရောက်နိုင်တယ်ဘယ်နေရာဖြစ်ရောက်နိုင်တာဒါကြောင့်သဗ္ဗတောပရံလုံးစုံသောအရာ၌တောက်ပထွန်းလင်းလျက်ရှိပါ၏တဲ့နိဗ္ဗာန်ကနေရာတိုင်းရှိတယ်တဲ့နိဗ္ဗာန်တနည်းအားဖြင့်သဗ္ဗတောပရံအလုံးစုံသောချင်းရအခြင်းထွန်းလင်းတော့ပါလေရှိအလုံးစုံတစ်ခါထွန်းလင်းတော့ပါလာပဲ
ငင်းနွားချင်းမရှိဘူးလေဒါကတောက်ပတ်ကြောင်းလက်ပြီးတော့တောက်ပတ်နေလိမ့်မယ်အဲ့ဒါကြောင့်ဆရာတော်ကြီးတွေပါအဲ့ဒါကိုသဘောကျတယ်ဒီနေ့သဘောကျတယ်နေပါဆိုတာအေယာမဝင်းဝင်းလင်းလင်းအကြောင်းကြီးဖြစ်သည်ဆိုပြီးတော့သုံးပြတာအေယာမအကြောင်းလင်းကြီးဆိုပြီးသုံးပြဒါကတော့မဟုတ်ပါဘူးအေယာမအကြောင်းလင်းကြီးဆိုရင်တော့လွယ်လွယ်ကလေးပဲဒါချင်းအကြောင်းလင်းကြီးဆိုလို့ချင်းအဲ့ဒါမျက်စိနဲ့မြင်ကောင်းတဲ့ယူပါယုံဖြစ်မှာပေါ့သူအာနိဒသနာစဉ်းစားကဆိုကြတယ်မမြင်ကောင်းဘူးတဲ့မြင်ကောင်းတဲ့အစင်းလည်းမရှိဘူးဆိုသူကမြင်ကောင်းတဲ့အစင်းသဘောဖြစ်တယ်မကြိုက်ပါဘူးသူဆိုပြီးတော့ဥပမာလည်းမရှိဘူးဥပမာလည်းရှိနေသူကအလင်းကြီးဆိုတာပေါ့ငါမဟုတ်ပါဘူးသူဒီမှာဆိုလိုတာကတော့ဒီကကဖွင့်ထားပါပဲဘယ်နည်းနဲ့မှအငြိအကျေးတွေမလူလဲနိုင်လို့တောက်ပါတယ်လို့ခေါ်တာအညစ်အကြေးတွေဘယ်နည်းနဲ့မှမလူးလဲနိုင်ဘူးလေကိလေသာအညစ်အကြေးတွေနဲ့နိဗ္ဗာန်ဒီအဝတ်အစားအဝတ်ထည်တွေဆိုတော့အဝတ်ထည်တွေဆိုလို့ရှိရင်ဒီနည်းနဲ့အညစ်အကြေးနဲ့ရှိရင်လူးလဲနိုင်တယ်တချို့အမတန်ပြောင်းလဲချော့ညက်နေတဲ့ကိုယ်ဖဲတွေပါတယ်ရှိပါတယ်အဲ့ဒါတွေလည်းပဲစည်းကတဲ့အညစ်အကြေးတွေကြတော့သူကတ်တာပဲလူးတာပဲသူကစွဲတာတတ်နိုင်ဘူးသူကတနည်းနည်းနဲ့သူလူးလက်အဲတော့အကယ်၍အမာရမရှိဘူးဆိုလို့ရှိရင်တော့ကောင်းမြင်ဆိုပါတော့ဟင်းလင်းမြင်ကောင်းမြင်ပြီဟုတ်လားဟင်းလင်းမြင်ကောင်းမြင်ဆိုလို့ရှိရင်တော့ဆင်းနဲ့စွဲအောင်လို့လုပ်ရှိဘူးသူကညစ်ပြအောင်လို့လုပ်မရဘူးကောင်းငင်ကြီးညစ်ကြော်ဟဲ့ဆိုပြီးတော့မင်းမှင်နေတဲ့ဘာတွေနဲ့ဆိုးလို့ပဲရရင်တော့ကောင်းငင်ကဥစားဟိုအခမ်းမမရှိသေးတယ်ဆိုးလို့မရဘူးရှင်းလင်းမြင်ပြအဲ့ဒါလိုပဲနိဗ္ဗာန်ဆိုတာကယုံနာသင်္ခါရတရားမျိုးတွေကမဟုတ်တော့ကိလေသာတွေကဘယ်နည်းနဲ့မှလူးလဲညင်သွားခြင်းမဖြစ်နိုင်ပါဘူးတဲ့ပညာဆိုတာဟာထွန်းလင်းတောက်ပါတဲ့တရားမှချင်းစင်ကြယ်တဲ့တရားပညာဆိုတာသိဆိုတာလည်းပဲပဂရီအချင်းပပတရံလို့ချီးမွမ်းထားတယ်။ပဂရီဘွယ်စိတ်ရာပပတရံကြိုးကြိုးပြပြသာရှင်းနေတဲ့စိတ်ပဲ။ဒါပေမဲ့လို့ဒီတရားတွေဟာကသင်္ခါရတရားတွေဆိုတော့ကိလေသာတွေနဲ့တွဲဖြစ်နိုင်တယ်။ပပတရဒလက်လက်တောက်ပပြီးတော့နေတဲ့အနံဖြူးသိနေတဲ့စိတ်ဟုတ်လားဒီစိတ်ပင်ပဲလို့လည်းပဲလောဘနဲ့တွဲဖြစ်တဲ့အခါလောဘလိုပဲညင်နွမ်းသွားတာပဲဒေါသနဲ့တွဲဖြစ်တဲ့အခါဒေါသလိုပဲညင်နွမ်းပြီးတော့သွားလောဘဒေါသမောဟမာနအစရှိတဲ့ကိလေသာတွေနဲ့ပူးတွဲဖြစ်တဲ့အခါညင်နွမ်းသွားတယ်ပညာဆိုတဲ့တရားကတော့သူနဲ့တော့လောဘဒေါသမောဟတွေတွဲတော့မဖြစ်နိုင်ဘူးဒါပဲမဲ့လို့သူ့ရှိကဖြစ်နိုင်တယ်သူ့နောက်ကဖြစ်နိုင်တယ်အဲရှင်နာကနေပြီးလောဘဒေါသမောဟတွေကဖြစ်နေနောက်နာကဖြစ်တဲ့ပညာကပညာတော့ပညာပဲဒါပဲမဲ့လို့တည်ပြီးတော့မစင်ကြဘူးဘောအကြောင်းမတော့ဘူးလို့အခုဆိုတော့တရားနာနေတရားနာနေဟောတဲ့တရားလေးတွေသဘောကျပြီးသိပြီးသွားတာလေးတွေကသုတမြပညာတွေဘောတာပညာတွေပါပဲဒါပေမဲ့လို့အဲ့ဒီရှင်းနာကနေပြီးတော့လောဘဒေါသမောဟဝင်ဖြစ်တဲ့ခါလေးရှိနေတယ်အဲ့ဒါဖြစ်တာနဲ့နောက်နာကသုတမြကလည်းကောင်းကောင်းနားမလည်လိုက်ဘူးသူကသဘောမပေါက်လိုက်ဘူးမရှင်းအပြီးရညင်နွားအဲ့ဒီတုန်းကသဘောကျတဲ့ထားပါအောင်တော့ကြာနောင်နာကနေပြီးလောဘဒေါသမောဟတွေဝင်လာတာနဲ့ဟောခဏမမှားမိဘူးဘာမှမသိလိုက်ဘူးချုပ်ထွေးသွားအဲ့ဒီလိုပညာဟာစင်ကြယ်တဲ့တရားဖြစ်စေကမို့သူရှိကသူနောက်ကလောဘဒေါသမောဟကိလေသာတွေဝင်ဖြစ်လိုက်လို့ရှိရင်ညင်နွမ်းသွားနိုင်သေးတယ်တဲ့ဒီနိဗ္ဗာန်ကတော့သူကအထေဝုဒ္ဓလည်းမရှိပြရဘူးမရှိတော့ဘယ်ကိလေသာတွေနဲ့မှပူပေါင်းကြီးရောတော့ခြင်းမရှိဘူးခဏကကောင်းငင်ကိုအိုမဲတော့လို့မဖြစ်တယ်လို့ပြောတယ်။ငါမှင်မှင်ရသေးရည်နဲ့တော့လို့မဖြစ်တယ်လို့ပဲ။နိဗ္ဗာန်ကသူစားအထေဝုဒ္ဓဒီယာမမရှိပဲဟာကိုဘယ်ကိလေသာနဲ့မှပူပေါင်းမှုမဖြစ်နိုင်တော့ဒီနိဗ္ဗာန်မှာအညီအကျဉ်းဟုသမျှလုံးဝကင်းပြီးတော့သင်ကျဲနေတယ်လို့ဆိုလိုပါတဲ့ဒါကိုသဘာတော်ပါပါလုံးစုံသောအချင်းရာအားဖြင့်ထွန်းလင်းတောက်ပါလေရှိဆိုတာအညီအကျဉ်းတွေဘယ်နည်းနဲ့မှမရှိဘူးဒါကိုဆိုလိုပါတဲ့။ဧထာယိနိဗ္ဗာန်၌အဘောဇာအဘောဇာအေရတိလေကောင်ပထူဝီဇအမာကံမာကံတတိလေကောင်ဒေဇောဇအခိုးအငွေတတိလေကောင်ဝါယောဇထောက်ကံတောင်းနေမှု
လေးဓာတ်တိလကနာဂရတိမဒီနိုင်အဲ့ဒီမှာဓာကြီးလေးပါဒီနေ့ကတော့ပြောခဲ့ပါပြီဒါတွေကတော့ဓာကြီးလေးပါလည်းမရှိပါဘူးတဲ့နော်ဧတာဤနိဗ္ဗာန်၌ဧတာဤနိဗ္ဗာန်၌ဒီကင်းစရှည်သောပုံသဏ္ဍာန်တိလောရာပင်စွာတူသောပုံသဏ္ဍာန်တိလောအလုံးထူလန်းစာအငယ်အကြီးပြီ၎င်းသူပါသူပန်းစသူပန်းစတင့်တယ်သောသဘောတည်းလည်းအသူပန်းစမတင့်တယ်သောသဘောတည်းလည်းကောင်းနာဂရတိမတည်နိုင်အဲ့ဒီမှာဓာကြီးလေးပါတာမဟုတ်ဘူးတဲ့အစီတို့ပုံသဏ္ဍာန်လည်းမရှိပါဘူးတဲ့နိဗ္ဗာန်မှာနိဗ္ဗာန်ကဘယ်နဲ့နေရောရှည်ရှည်လားတူတူလားလုံလုံလားဝိုင်းဝိုင်းလားအဲ့လိုပုံသဏ္ဍာန်မရှိဘူးတဲ့နိဗ္ဗာန်ဒီလိုပုံသဏ္ဍာန်လည်းမရှိဘူးတဲ့သူကပုံသဏ္ဍာန်ရှိတယ်ဆိုရင်ရုပ်တရားပဲရုပ်မှာအသင်းမှာသူအချင်းအသင်းနဲ့အတွေ့အထိမှာပုံသဏ္ဍာန်ပေါ်ရတယ်သူကအဲ့ဒါပုံသဏ္ဍာန်လည်းမရှိဘူးတဲ့ရုပ်မရှိတော့ပုံသဏ္ဍာန်မရှိဘူးအနုံထူလားအငယ်လားအကြီးလားငငယ်ကလေးလားသေးသေးလေးလားအင်းမနာအကြီးကြီးလားအဲ့ဒီလိုပမာဏလည်းမရှိဘူးတဲ့ဥစ္စာဒါကရုပ်မှာပမာဏရှိတာကိုရုပ်မရှိရင်ပဲပမာဏရှိရင်လေနိဗ္ဗာန်ကိုပြောနေစိတ်တော်မှသူကမာနနဲ့ပြောလို့မဖြစ်ဘူးသိရတယ်သိရစဉ်းစားကြည့်သားမှလားကိုစဉ်းစားတဲ့စိတ်ကလေးကဘယ်လောက်ကြီးရောဘာမှပြောလို့ဖြစ်ဘူးကိုစဉ်းစားတဲ့စိတ်ကလေးကနှမ်းစည်းလို့လောက်ရှိတယ်ပြောလို့လည်းမဖြစ်ဘူးသူကဒိုးလောက်ရှိတယ်ပြောလို့လည်းမဖြစ်ဘူးဘုံပြီးလောက်ရှိတယ်ပြောလို့လည်းမဖြစ်ဘူးလူကိုယ်လောက်ရှိတယ်ပြောလို့လည်းဘာမှပြောလို့မဖြစ်ဘူးစဉ်းစားတဲ့စိတ်ကပြီးတော့တာလေးပဲရှိတာဆိုဘယ်မှပုံသဏ္ဍာန်မရှိဘူးသူကပြီးုံပြီးုံလေးပဲရှိတာအဲ့တော့နိဗ္ဗာန်ဆိုတဲ့ငြိမ်းတဲ့သဘောဟာဘယ်ပုံသဏ္ဍာန်ကြာလို့ရနေမှာတော့သေးသေးလေးလည်းမစွန့်နိုင်မှုနဲ့ကြီးကြီးလည်းမစွန့်နိုင်မှုနဲ့အလုံးထူလာသူ့ပါသူ့ပါအဲသူ့ပါအသူ့ပါသဘောလည်းမရှိဘူးတဲ့သူ့ပါဆိုတာကတင့်နေတယ်ကောင်းတယ်လှပါတယ်အဲဒီလိုလည်းပဲပြောစရာရုပ်သဘောမရှိဘူးကောင်းတော့ကောင်းတဲ့သဘောပေါ့လေဒါပဲမဲ့လို့သူ့ကိုနှိုင်းချင်စရာမရှိတော့သူ့ကိုကောင်းတယ်လို့အထူးချီးကျူးနေစရာမလိုဘူးအတုပါမတင်နေတဲ့ယုတ်လည်းမရှိဘူးတဲ့တင်နေတဲ့ယုတ်မတင်နေတဲ့ယုတ်ကောင်းတဲ့ယုတ်မကောင်းတဲ့ယုတ်သဘောတည်းမှာမရှိပါဘူးတဲ့ဘာမှမရှိဘူးယထာနာမင်းသာရူပင်းသာတေတံဥပါရုသတိယထာဤနိဗ္ဗာန်၌နာမင်းသာအာယုံစည်းသောညွတ်တ်သွားတာပြည်ရသောနန္တရားစီလည်းကောင်ရူပင်းသာယုတ်တရားစီလည်းကောင်အတေတံကျွဲ့မဲ့ဥပါရုသတိချုပ်၏အဘိနိဗ္ဗာန်မှာနာနေယုတ်တည်းအကုန်လုံးချုပ်တယ်တဲ့ယုတ်ဆိုတာအကြံဉာဏ်ဖြင့်တော့ခုကိုယ်ခေါင်းထဲကြီးတိုက်တွေ့နေရတဲ့ရုပ်တွေပေါ့အဲ့ဒါလည်းကုန်ချုပ်အဲနာမ်ဆိုတာကတော့အာယုံပြည့်တတ်တဲ့သဘောတွေပေါ့အဲ့ဒါကိုဆိုလို့ရှိရင်စိတ်ကူးစဉ်းစားကြံစီမှုပြီးမှုတွေပေါ့အဲ့ဒါတွေလည်းကုန်ချုပ်တယ်ဒါတွေလည်းမရှိဘူးတဲ့အဲယောဂနာရောကုန်ချုပ်နေတယ်နေပါ့မလားဒါရှားလို့မရဘူးဝိညာဏသာနိရောဓိနာဣတိတာဥပါရုသတိဝိညာဏသာကာမဝိညာဉ်သုရိဝိညာဉ်ဤနိရောဓိနာအချုပ်ချင်းကြောင့်ဣဒ္ဓဤနိဗ္ဗာန်၌ဤတန်ဤသောကေစီသောယုံနာတရားလုံးစုံသည်ဥပါရုသတိချုပ်၏အဲနောက်ဆုံးသပြောရမယ်ဆိုရင်ကာမဝိညာဉ်နဲ့သုရိဝိညာဉ်ချုပ်လို့တဲ့ကာမဝိညာဉ်ဆိုတာကုသိုလ်ပေါ့လေကုသိုလ်ကအကုသိုလ်ကနေအရဟတမေညာဖြင့်နိဗ္ဗာန်ကိုမြင်သည့်အချိန်ကစပြီးတော့ကုသိုလ်ကအကုသိုလ်ကနေအကျိုးပေးနိုင်တဲ့သဘောမျိုးရှိအဲဘုဒ္ဓကအဘုဒ္ဓကနေချုပ်သွားတယ်လို့ဆိုရတာပေါ့ကျိုးပင်းနေတဲ့သဘောရှိနောက်တာလည်းမဖြစ်အဲ့ဒါလေးချုပ်ငင်းတဲ့အတွက်ဒါပေမဲ့သူကချုပ်ငင်းနေမယ်လို့လက်ရှိစိတ်တွေကတော့ဖြစ်နေသေးတာပဲလက်ရှိကတော့ယန္နာပုဂ္ဂိုလ်မှာလူယန္နာဆိုရင်လူတတဟောလားဒီနေ့ကပြောခဲ့တဲ့လူတော့ရှင်ဘာရှင်ဘာကူလကိုရှင်ဘာကူလအသက်160ကျည်အသက်80မှာသူကယဟန်ကြည့်လူတက80သူနှစ်နဲ့လည်းအသက်80မှာယဟန်ကြည့်သူကလာဆိုရင်မနာရွယ်ကြီးဖိုးကြီးဆိုမှာပေါ့ဒါပေမဲ့လို့သူကသူကသူ့တော့ပြေပြေရွယ်နဲ့ပဲတူပါတယ်သူကဘာမှယောဂဝေဒနာလည်းမရှိဘူးအဲဒီကနောက်ကသူကရဟန်းပြုပြီးတော့ရဟန္တာကလည်းပဲ9ရက်အတွင်း10ရက်10ရက်မတိုင်ခင်မှာ9ရက်အတွင်းရဟန္တာဖြစ်သွားတယ်သူကရဟန်းပြုပြီးတော့အဲဒီကနောက်ဝါ80ရတယ်သူကကြီးမှသာရဟန်းပြုတာဝါ80ရတယ်ရသေးတယ်သူကသူကလာဝါ80ရတာပဲကြီးဒီမှာတော့သူကငယ်ငယ်ကရဟန်းပြုတာအသက်20ကနေရာပြုလို့ဝါရစ်စေကမရနိုင်ဘူးတက်တရားနေဘူးအခင်းကြီးအောင်လူစားတက်တရားမနေဘူးအဲ့ဒီစင်ပါကူလာမထင်ကြီးကတက်80မှာကြီးမှရံပြုဝါရစ်စေရရတယ်သူကပြိနေမှာစ
အဲ့တော့ဉာဏ်နာပြည်တာကြာလာပါပြီအနည်း80ကနေဉာဏ်နာပြည်လာတာဒါပေမဲ့လို့ပရိသေကပါလာတဲ့စိတ်ဝိညာဉ်လေးကအစဉ်မစားဖြစ်နေတာကိုဘဝင်စိတ်တွေဖြစ်နောက်ဘဝင်ကထပြီးတော့မြင်လိုက်ကြားလိုက်စိတ်တွေဖြစ်အဲ့လိုဖြစ်နေတော့သုတ်သုတိစိတ်ကြမှာသူကအချိန်ကုန်တော့တာပြစ်လိုက်တဲ့ခဲများဟိုမှာလက်ကလှုပ်ပြီးမှတော့ပြာပြီးရုပ်လို့မရဘူးအချိန်ရှိသလောက်သူသွားတော့တာအဲ့ဒီလိုပဲနောက်ဆုံးသုတိစိတ်ကြမှာသူကသိဝိညာဉ်စင်ပြသွားအဲဒီကနောက်တော့ဝိညာဉ်ဘာမှဖြစ်တော့ယုံနာနေဆက်မဖြစ်တော့ဘာမှမဟုတ်ဝိညာဏသာကမ္မဝိညာဉ်သုရိဝိညာဉ်ဣနိရောဓိနာချုပ်ခြင်းကြောင့်ချုပ်ပြီးနေတဲ့ကြိုင်နဲ့အဲဒီကချုပ်လို့ရှိနေတယ်ဒေတာသာဘာဣဆိုရဲ့ပြီးတော့ယုံနာအလုံးစုံပြီးဥပါရုဇ္ဇတိဣထာဤနိဗ္ဗာန်နဲ့ဥပါရုဇ္ဇတိချုပ်လေတော့ဤအဲဒီနိဗ္ဗာန်မှာချုပ်သွားပြီအဲဒီလိုယုံနာသင်္ခါရတွေလုံးဝချုပ်သွားတာဟာနိဗ္ဗာန်ပါပဲတဲ့အခုယောဂီပုဂ္ဂိုလ်တွေတရားထုတ်လို့ဝိပဿနာဉာဏ်ပြည့်စုံတဲ့အခါကာလကျတော့သူ့ကြမှတ်စရာအာယုန်တွေရောရှုပြီးနေတဲ့စိတ်တွေရောယုတင်နာတွေအကုန်လုံးယူပြလိုက်တယ်လို့ချုပ်ငိမ့်သွားတဲ့သဘောပါပဲအတူတူပါပဲအဲ့ဒါနဲ့အတူတူပဲဒါပဲနိဗ္ဗာန်ပဲအဲ့ဒီနိဗ္ဗာန်တရားကိုဟောတာကကေဝတ္တသုံးပါဉာဏ်တစ်ပါးကိုအကြောင်းပြုပြီးဟောပါတယ်အဲ့ဒါဉာဏ်တော်ကဓာတ်ကြီးလေးပါးချုပ်ရအောင်လိုက်ရှာတယ်သူကဘုရားလက်ထက်ကဘုရားတည်းကြီးပါပဲအဲ့ဒီဉာဏ်တော်အကြောင်းကိုဟောရတာလဲဘာကြောင့်လို့ဆိုတော့မြတ်စွာဘုရားအခါတော်ဘာမှာနာလနာမြို့မှာယာဇဂျုနာနာလနာဆိုရှိပါတယ်ကနာလနာတက္ကသိုလ်ကြီးလည်းရှိအဲ့ဒီနာလနာမြို့မှာတရင်သုံးအဲ့ဒီတရင်သုံးပြီးတော့နေတဲ့အခါမှာကေဝတ္တဆိုတဲ့ဒကာတူကသူကမြတ်စွာဘုရားရဲ့အမနာညင်းညင်းနီးဒီပီလေးပါလှူဒါန်းထောက်ပံ့ပြီးတော့နေတဲ့ဒကာပါပဲကေဒီပေါင်းများစွာကျွယ်ဝတဲ့ဒီစည်းဥစ္စာကျွယ်ဝတဲ့တတိတူပါပဲသူဒကာတူအဲသူကမြတ်စွာဘုရားအမနာကြီးညိုလို့သာသနာတော်အမနာကြီးညိုလို့သာသနာတော်အမနာကြီးပွားစေခြင်းနဲ့ဒီဘဝရှင်တော်သူကမြတ်စွာဘုရားကြောက်တာတောင်းပါလားမြတ်စွာဘုရားတဲ့ဒီလိုတော့နာလနာမျိုးကအမနာစီကားပါလေဗျာအမနာနေမနာပြည့်စုံစုံကြည်ရောလည်းရှင်အမနာစီကားပါလေတဲ့ဒီတော့မြတ်စွာဘုရားသာသနာတော်ကိုလူတွေအတိုင်းနဲ့အလွန်ကြီးညိုအောင်သရတရားဖြစ်အောင်ဒီဟန်တစ်ပါးကိုတကောအိဒီပါပြဖို့ရဟုတ်ပြီပါဗျာအဲ့ဒါသင်္ဃာရဲ့တကြီးဖြစ်စီတလတကြီးဖြစ်စီဒီဟန်ကတကိုးပြပြပေးလို့ချင်းမိလူတွေဟာသာသနာတော်ညှို့လာကြပါလိမ့်မယ်အတိုင်းနဲ့လို့ညှို့ကြပါလိမ့်မယ်အကုသိုလ်တွေအများကြီးဖြစ်ပါလိမ့်မယ်အဲ့ဒီတော့ညာတစ်ပါးကိုမြတ်စွာဘုရားလက်ထက်ကတကိုးဤဒီပါနဲ့ပြည့်စုံညာနေအများကြီးရှိတာကိုညာတစ်ပါးပါကိုမိန်ပေးတာပါဗျာအဲ့တော့မြတ်စွာဘုရားငါလူတွေတရားတရားပြအောင်လို့ဒီလိုတကိုးပြရမယ်တော့ငါပြအောင်မဟုတ်ပါဘူး။ညာကဒီလိုပဲမျိုး။ကိုယ်နှစ်ကြိမ်တည်းနဲ့သုံးကြိမ်တည်းနဲ့ထပ်ကထပ်ကကြောက်။ကြောက်တော့မြတ်စွာဘုရားကဒီတကိုးပြဖို့ရမသိလျော်ဘူးဆိုတဲ့ဥစ္စာကိုသဘောပေါက်အောင်လို့ဟောတယ်။ပါတိဟာရိယတကောဇာတိဟာ၃မျိုးရှိတယ်တဲ့ပါတိဟာရိယပါဠိလိုကပါတိဟာရိယဗမာလိုပြန်မို့ရတယ်ပဲဗမာအသုံးဆုံးမရှိတာနဲ့ဒီလိုပဲဇာတိဟာဆိုပြီးပြန်ထားကြတယ်ပါတိဟာရိယပါတိဟာရိယဆိုတော့အောင်မြင်ကြီးစီးတဲ့အခါကာလစัจ ཅ င်ဘက်တွေကိုပယ်ဖြောင်းနိုင်တဲ့အစွမ်းသတ်ကြည့်လို့ဆိုလိုပါတယ်အောင်မြင်ထမြောက်လို့ရှိရင်သံကျင်ဘက်တည်းပဲကြောက်နိုင်တယ်အစွမ်းတမျိုးပေါ့လေအစွမ်းသားတကိုးလိုပဲသွားမှာပါပဲသွားတကိုးပြာရိယာဆိုပြီးပြန်ထားကြပါတကိုးပြာရိယာအဲ့ဒီတကိုးပြာရိယာ၃မျိုးရှိတယ်တဲ့အိဒီပါတိဟာရိယဖန်ဆင်းတဲ့တကိုးပြာရိယာတမျိုးအာရေသနာပါတိဟာရိယအနာဂါဟောအတဟောလို့သွားမှာပေါ့လေအတ္တဟောတကောပြာရိဟာကတမျိုးအနုသာသနေပါတိဟာရိယသ
သုံးမှညွန်ကြားတဲ့သဘောပြတိဟာတမျိုးသုံးမျိုးရှိတယ်ဟုတ်လားအိဒီပါတိဟာရိယဖန်ဆင်းတဲ့သဘောပြတိဟာအာရေဒနာပါတိဟာရိယအတ္တဟောတဲ့သဘောပြတိဟာအနုသာသနိပါတိဟာရိယသုံးမှညွန်ကြားတဲ့သဘောပြတိဟာတဲ့သုံးမျိုးရှိတယ်ဣတိပါတိဟာရိယဖန်ဆင်းတဲ့သဘောပြာရိဟာဆိုတာအမျိုးမျိုးထူတွေဖန်ဆင်းညီကြီးကိုရေပြည့်အောင်လည်းဖန်ဆင်းနိုင်တယ်ညီကြီးကိုအခေါင်းပေါက်ပြည့်အောင်ဖန်ဆင်းပြီးတော့ညီကြီးတွေလည်းသူကဝင်ရှိုးပြီးတော့သွားနိုင်တယ်ကောင်းငင်မှာညီကြီးဖန်ဆင်းပြီးတော့ကောင်းငင်ကိုလမ်းလျှောက်နိုင်တယ်သူ့တော့ကောင်းငင်သူ့တော့ညီကြီးပေါ်တယ်ဒီကမြင်တဲ့ပုံစံတွေကကောင်းငင်လမ်းလျှောက်နေတယ်လို့ထင်ရအဲဒါကောင်းငင်ညီရှို့မိုးပြန်ဆိုတဲ့တကိုးပြာကြီးဟာတွေဘောသူကအလိုချင်တိုင်းသူကဖန်ဆင်းလို့ရအဲဒါကအေဒီဝိရအဘိညာဉ်လို့ခေါ်ပါတယ်အေဒီဝိရအဘိညာဉ်ဘုရားလက်ထက်ကတော့ရှင်သာရိပုတ္တရာရှင်မောကလံတို့ရှင်သာရိပုတ္တရာတို့အစရှိတဲ့ပုဂ္ဂိုလ်တွေဒီတဘောပြာတိဟာတွေအမှန်တိုင်းမြင်တဲ့ပုဂ္ဂိုလ်တွေရှိကြပါတယ်အများတော်တော်များများရှိပါတယ်။တရားပရိနိဗ္ဗာန်စာပြီးတဲ့နောက်လည်းတော်များများရှိပါတယ်။နောက်ပိုင်းကျတော့ဒီတဘောပြာတိဟာတွေကအလေးလာနည်းတော်လို့နဲ့ဒီပါရဲ့သူစားအဆက်အသွယ်တွေကပြတ်သွားတယ်။ကောင်းတော့လေသူကတစ်ခါတစ်ခါအသုံးချရင်တော့သူကကောင်းမွေတော့ရှိသားသူကဒီဘောပြာတိဟာလူတွေကဒီဘောပြာတိဟာသိကြတယ်ဒီဘောများတဲသဘောကျ။အဲ့တော့ကောင်းကင်ပြင်းချင်းမြေချိုးချင်းအနီးကိုဝေးပြအဝေးကိုနီးပြအောင်မျိုးမျိုးထူတွေလည်းဖန်ဆင်းနိုင်သူကဘေးရတဲ့ဒီလည်းသူကကာကွယ်နိုင်တယ်ဘေးရတဲ့ဒီလည်းပဲသူကအဲကာကွယ်နိုင်တယ်ဟုတ်ကျက်စွာဘုရားကအင်္ဂုလိမာလာကိုချုပ်ခါမှာဒီအဲ့ဒီပါတိဟာရိယတကောပြာရိဟာနဲ့ပဲသူအဲ့ဒါချုပ်တာပဲကျက်စွာဘုရားကအင်္ဂုလိမာလာရှိတဲ့တော့ကိုသွားတာကိုအင်္ဂုလိမာလာကအားလုံးပြီးကြတယ်တဲ့သူလည်းညှို့တွေဖြတ်တယ်ညှို့တထောင်ရအောင်လိုက်ကြတယ်လူသတ်ပြီးမှလည်းညှို့ရတယ်လည်းညှို့တွေဖြတ်ယူတာမဟုတ်ဘူးသတ်ပြီးမှသူကညှို့လူပေါင်းတထောင်သတ်ခဲ့ပြီးဆိုတော့စီးရင်ရအောင်လို့လည်းညှို့ရသူကသက်သေးကအပြင်းနဲ့သူကလည်းညှို့တစ်ချောင်းတစ်ချောင်းယူတော့အစကလည်းညှို့တွေပြောက်ကုန်လို့နောက်တော့ဒါတွေမပြောက်အောင်ဆိုပြီးဒါတွေညွယ်နေကျိုးနေပြီးတော့လည်းရင်းဆွဲတာတော့အင်္ဂုလိမာလာဆိုပြီးတော့အဲလက်ချောင်းလက်ချောင်းနေပန်းကုန်းတော့ဖွယ်ပန်းစင်ထားတဲ့လူကြီးပေါ်တယ်လူသိုးကြီးဆိုပြီးတော့ဒီလိုနာမည်တွင်နေဦးလိမှာနောက်ဆုံးလက်တချောင်းလိုနေတဲ့အခါသူ့မိခင်ကလည်းသွားပြီးတော့ခေါ်မယ်လို့တော့သူ့မိခင်တွေ့လဲသူသတ်တော့မှာသာမီလို့ရှိရင်လည်းမာတုဂါရကခေါ်တယ်အမိကိုသာမီလို့ရှိရင်အဲ့ဒီဘဝမှာတရားသူမရနိုင်တော့ဒေပိသနာကိုလည်းပဲသူငရဲကိုကြမယ်ဒီကံပဲသူကမလွယ်ဘူးသာနာတိရကံခေါ်တယ်ပြုပြင်ကူစားလို့လည်းမရဘူးအဲ့ဒါကြောင့်ရသော်ဘုရားကသူမိခင်မသခင်ငါသွားပြီးတော့ငုလိမာလာချုံမတော်မှာပဲလို့ရသော်ဘုရားကသူမိခင်မရောက်သေးခင်ဘုရားကယူရောက်လို့သွားလမ်းကငွားကြောင်သမားတွေစိတ်ကြောင်သမားတွေအတွေ့ရဆိုတာကိုတွေ့ကြတော့ရှင်ယာကြီးဒီလားမသွားနိုင်လေဒီလားအနသူကိုကြီးရှိတယ်ငုလိမာလာရဲ့အနကြောက်စရာကောင်းတယ်ဘယ်သူမှမသွားပါဘူးသူရဲ့အများကြီးသူ့သွားတဲ့တော်မှလည်းပဲဒါတွေသူဖတ်တတ်တယ်ရှင်ညာကြီးမသွားနဲ့ဟိုမှာငုလိမာလာလူတို့ကြီးရှိနေတဲ့ဟိုမှာပြောကြဆက်စွာဘုရားနားမထောင်မပြီးဘူးလို့ပဲသွားနေသွားနေဟိုကဆိုရင်သားနဲ့ငွားကြောင့်စိတ်ကြောင့်သမားတွေကတယောက်ကတယောက်တယောက်ကတယောက်ပြောဘုရားကတော့သွားနေသွားငုလိမာလာကမြင်တော့ကိုကိုတော်ကြီးလာပါဘူးငါဒီတော့အခုနေကဆိုရင်လူအစုဝေးနဲ့တောင်တဲမလာဘူးဒီဟန်းကြီးဒီဟန်းကြီးကတော့ငါကြည့်နေမှာမပြီးဘူးနဲ့တူတယ်ငါအကြောင်းသိပုံမပေါ့နော်လာပေါ်မှာသူကကြောက်ရွံ့ခြင်းမရှိဘူးတခါလဲခြေလှမ်းနေမှိုင်းနေလက်ချက်တက်ကလေးတစ်ချောင်းလို့တော့ဒီဟာကြီးပတ်ပြီးတော့လက်ချောင်းတစ်ချောင်းယူရမှာပဲလို့သူစိတ်ကူးပြီးတော့သူကအတင်းပြေးပြီးတော့ဖမ်းလာအရာကတော့သွားမြဲသွားနေတာပါပဲဒါပဲလေဘုရားကခြေတလန်းလောက်ဆိုလို့ရှိရင်သူကတကိုးနဲ့ဖမ်းသိမ်းထားခဲ့တာကိုကျေလန်းလောက်ကိုတခါလေဟုတ်လားဘင်္ဂ6ဖာလုံးလောက်သုံးမှုတမိုင်လောက်
ဒါလို့အကျယ်ကြီးဖန်ဆင်းထားခဲ့တာကိုသူအနာကြီးရတယ်လို့သာစေတနာနောက်မှာသူကြီးရတာမောလို့တခါလေဒီတဲ့ငဲတလုံးတော့ဆိုလို့ရှိရင်အဲ့ဒီငဲကြီးတောင်ကြီးဖန်ဆင်းထားခဲ့ဘာကြီးတက်လိုက်ရတာတက်ဆင်းနေရတာနဲ့သူအချိန်ကြီးကြာကြီးရသော်ပြားကြီးကြီးလေးကိုမှသွားတယ်အဲ့ဒါသုံးယူဇနာကြီးဆိုတယ်သုံးယူဇနာဆိုတာအဲဒီစာကျမ်းကနေလာတဲ့အတိုင်းဆိုရင်73မိုင်လောက်ကြီးပါရှိပါတယ်ဒါပေမဲ့လို့အခုအများလက်ခံပြီးမှထားတာကတော့7မိုင်လောက်9မိုင်လောက်10မိုင်လောက်ရှိတယ်လို့ဆိုပြီးတော့ပြီးမှပြထားပါတယ်9မိုင်လောက်ရှိတယ်ဆိုရင်ကိုယ်ပဲ20ကျော်မိုင်20ကျော်လောက်ရှိနေပါပြီအဲ့ဒါသုံးယူဇနာသူသွားနိုင်တယ်ပြေးနိုင်တယ်တဟုတ်ကြီးတခါလဲမရမနာပဲသူကပြေးနိုင်တယ်သွားတာတည်းကြီးမောပြီဟိုမှာအဲမောတော့မှသူအဲ့ဒီမှာသူစဉ်းစားပြီးတော့ထူတာပဲငါသိချင်းပုံကိုယ်ရင်းရင်ပြည့်လိုက်ရင်မြည်ရန်ကြီးဖြည်းဖြည်းလေးလေးသွားတယ်ငါလည်းမမြည်ဘူးထူတာပဲဆိုပြီးတော့မှသူတကားလည်းသူကရက်ပြီးတော့ရန်ကြီးရက်ပါအောင်ရက်ပါအောင်ဆိုတော့မှမြတ်စွာဘုရားပြောတယ်ငူးလီမာလာတဲ့ငါရက်နေတယ်မင်းကြောက်အောင်လို့ပြောတာကိုဘယ်မှသူသာပြီးအာဝေါ်တာဒီတော့မှနော်ရဟန်းများမူတော်ပါတာလည်းမပြောတော့ဘူးဆိုပြီးဘယ်နဲ့ငါရက်နေတာတော့ငါသွားနေတယ်ရက်အောင်ခိုင်းသူတော့သွားနေပြီးတော့ရက်တယ်လို့ပြောဘာပါလိမ့်သူဆိုမေးတော့မှသစ္စာဘုရားကသံသရာမှာကိလေသာနဲ့ကံနဲ့ပွားပြီးရနေတာငါရနေပြီမင်းကိလေသာကံနဲ့ပွားလို့ရှိသေးတယ်ရဆိုတဲ့အိဒါကိုဒါပြောတာကိုဒီမှာသဘောပေါက်ပြီးတော့မှအဲဘာလို့မင်းသားခေါ်တော့မှဘုရားဆိုတာဒီပုဂ္ဂိုလ်ပဲလို့သိရတဲ့အခါသာသနာတော်ဝင်ရဟန်းပြုဒီမှာကြွတော့တာကိုအဲ့ဒီမှာတကိုးပြရရသွားအသုံးကျပါတယ်အလိုရှိသလိုသူကဖန်ဆင်းလို့ရပါတယ်နိုင်နေတဲ့ပုဂ္ဂိုလ်အဲဒီတော့ညာဇူကြီးမှာညာဇူကြီးမှာတစ်ချိန်ကတစ်ချိန်ကတစ်ထည့်တယောက်ကသူ့မှာသံတကူသားရတယ်ဆိုတော့မြေထဲကမျောလာသံတကူနှစ်ကမြေထဲကမျောလာတော့ကြောက်ခဲတွေပါတယ်ကြောက်ဆောင်တွေပါတယ်တိုက်ပြီးတော့တခါလဲအနှစ်အပားတွေကျန်းနေတာအမှန်ကောင်းတဲ့အနှစ်ရတော့အဲဒါထူးဆန်းလာပဲဆိုပြီးတော့ငါတစ်ချိန်လည်းပဲအိမ်မှာနေသားတွေသံတကူတွေအများကြီးရှိတာပဲဒီဥစ္စာတော့ပြင်ဒီဒီမမလေးရတယ်ဒါသဘိတ်ထွန်းပါပဲသဘိတ်ထွန်းဟုတ်သဘိတ်ဆင်းပြီးတော့ဒီသဘိတ်ဟာလောကဉာဏ်ဓာရီကလည်းပေါ့ရတာဘုရားတွေလည်းမြိုက်တယ်ဟိုကလည်းဘုရားဒီကလည်းဘုရားဘုရားနဲ့တရားလည်းမတူဘုရားတွေအမျိုးမျိုးဖြစ်နေဟုတ်လားမေပုရမကသဘောဆိုတဲ့ဘုရားသူကလည်းတကိုင်းမျိုးမက္ကလိကောသာလအဲဇိတကိတ္တကမလဝူရကိစ္ဆာယနာဒီကံဌာနတာဗုဒ္ဓသင်္ဇယသိသိခေါ်တဲ့ဗေလထပုဗေလထရဲ့ပါသိသိဆိုတာအဲတော့အောင်6ခုရှိတယ်အဲတော့ဘောရောင်ရဲ့ဆိုတာတရားဆိုရင်တော့ခုနှစ်ခုဖြစ်မှာပေါ့ပြီးဟိုတုန်းကတော့အတူတူလိုပဲသူကအောင်းမိထားကြတယ်အဲတချို့ပုဂ္ဂိုလ်တွေကသူတို့ဟာသူတို့ညှိုးနေတော့သူတို့ဂိုင်းကြီးဟိုကဒိဋ္ဌိဆရာကြီးတွေကလည်း6ခုမြဲသောဘုရားကလည်းတစ်ခုနဲ့ဆိုတော့ခုနှစ်ခုဖြစ်တယ်အဲတော့ဘုရားတွေပေါ်တယ်ရဟန္တာတွေပေါ်ဘယ်သူရဟန္တာမှလည်းမသိဘူးဒါတော့ဒီတဲ့ကိုဝါလုံးဝါလုံး20 30နဲ့တူပါပဲ30ဟုတ်ပုံမရဝါလုံး20 30ဆက်ပဲပြီးတော့တခါလဲကောင်းငင်မှာတဲတွဲလုံးဆွဲထားတာကိုယန္တာပုဂ္ဂိုလ်ရေတကိုးနဲ့ဒါတကိုးရှိတဲ့ယန္တာပုဂ္ဂိုလ်တွေကဒီမှာလာပြီးတော့ဒီဘိတ်ကိုလူခံကြပြီးတော့ဆိုပြီးတော့ကျွေးကြော်ပြီးကျွေးကြတော့ပူရဏကသဘာမိတ်ကလေးကောသလားဆက်ရှိတဲ့ဒိဋ္ဌိဆရာကြီးတွေကသူတို့ကစဉ်းစားကြတယ်အေးတို့ဒီတပိတ်ရအောင်ယူဆိုင်နေတော့ယဟန္တာဆိုတာတက်တည်ကရမှာပဲသူတို့သူသွားပြီးတော့ယူကြအောင်လို့ရဲ့လို့ပြီးတော့ဆရာနဲ့တတိတွေတိုင်မြင်ပြီးသွားကြဆိုတော့ကိုရောက်တော့တထေးကြီးတပိတ်ယူပါလေကျတို့ယဟန္တာပါပဲအာမလူနိုင်ဘူးကိုတော့ဟုတ်လို့ရှိရင်ကောင်းငင်သာပြပြီးတော့ယူပြီးတော့ပြောတာကောင်းငင်ကြွပြီးယူပြီးတော့ပြောတယ်ဘဝတည်းကြီးတပိကလေးတစ်လုံးနဲ့ကောင်းငင်တက်ပြီးပြန်ယူရမယ်ဆိုတော့မလျော့ဘူးသူသာလူပါအာမလူနိုင်ဘူးကောင်းငင်တက်ပြမှပဲလူနိုင်မယ်အဲတော့ဒါနဲ့ဒါချင်းကဲလောက်ကြည့်လာတယ်ငါကောင်းငင်ပြန်တော့မယ်တတိရောဆိုပြီးလက်တွေပါလေပြောက်ကိုကလုံးတယ်ဆိုတော့ဟုတ်တယ်တကြီးတွေကဟာရှင်ပြားမလုပ်ပါနဲ့ဒီတပိကလေးတစ်လုံးနဲ့နာမည်ပြည့်ရတော့ပဲတကယ်တည်းမှမပြတဲ့တဲ့ကိုမပြပါနဲ့ဆိုပြီးဆွဲချရတယ်လို့လာလို့ဒေကြီးဒီကတော့ကောင်းငယ်ပြန်ပြီးတပိတ်ယူမလို့ပဲဒါပဲမဲ့တော့တကြီးတွေကဆွဲထားတော့
သူကလူလိုက်ပါတော့အာမလူနိုင်ဘူးကောင်းကြီးပြမပဲလူမယ်ဆိုတာဒီရပြီဒီရဒီရဒီရကုံသားဆိုတာကုံသားတော့အဲ့ဒီမှာဒီတောက်တဲ့ဒီမူးတဲ့ပုံစံတွေကတဝုနဲ့တဝုနဲ့ကြောကြတယ်ဒီကွာလောကရဟန္တာတွေဘာတွေဆိုအလကားပါကွာမဟုတ်ပါဘူးဘုမာတစ်သေးကြီးတန်တကူတော့ဘိတ်ကောင်းငင်ကကြွပြီးယူနိုင်တဲ့ပုံစံတွေရဟန္တာတွေယူကြဆိုပြီးတော့လူခံကြဆိုပြီးတော့ဆွဲထားတာကြာလာပြီးတော့သာဒီနေ့ဆိုခွန်ကြီးရဲ့ရှိတော်မင်းဘူးမှတပားမှမပေါ်လာဘူးဒီဥစ္စာတကယ်ကြတော့မဟုတ်ပါဘူးဆိုပြီးတော့ဒီမူးတဲ့လူတွေကကြောကြဆိုတာကိုပြောတော့အရှင်ပင်တော်သားမထေရကြည်ရတယ်ကျန်အဲဒီမီဒေါ်လာမထေရဟိုဒီနေအစ်မောက်ကလန်တည်းကြီးကိုဒီမီဒေါ်လာကပြောတော့ရှင်မောက်ကလန်ကြားလာဟိုမှာလူတွေအယူတွေတွဲကုန်ပြီသို့သာဒီတစ်သိက်ကိုတကိုးပြပြီးမြင်နိုင်တဲ့အတွက်လောကရဟန္တာမရှိဘူးလို့ယူကုန်ကြပြီဒီတော့ဟိုအရှင်ဘုရားတကိုးလည်းကြည်ပါတယ်ဒီတော့ဒီတကိုးပြပြီးတော့တစ်သိက်ကိုသွားပြီးလူခံပါဦးလူတွေအယူလွဲကုန်နေမယ်အကုသိုလ်တွေဖြစ်ကုန်နေမယ်ဘယ်လိုပဲဆိုတော့တပိတ်လိုမြင်တော့မဟုတ်ပါဘူးအဲမိမိတို့ရဟန္တာဖြစ်တာလည်းသိသိချင်းလို့မဟုတ်ဘူးဒါပေမဲ့လောကရဟန္တာဆိုတာရှိတယ်ဆိုတာသိသိချင်းလို့ပေါ်တယ်အဲလောကအောင်ဆိုတော့ရှင်မောကလာကအရှင်ပိန်တော်လာကိုတိုက်တွန်းနေတာငါချင်းပိန်တော်လာတဲ့သင်လည်းတကိုးကြည့်နေတာပဲတဲ့သင်မဲသွားပြီးဒီကလာယူပါတော့ဆိုတော့အဲဒီမှာအရှင်ပိန်တော်လာမထေကသရုပ်တော်သမဘာဝင်စားပြီးတော့ဣရိဝိဒပိန်ရှင်နဲ့အခုတဘောဖာစင်းပြီးတော့ကောင်းငင်ကိုကောင်းငင်ပြန်တက်တာကိုသူကကောင်းငင်ပြန်တက်တာမှာရိုးရိုးမဟုတ်ဘူးသူကကြောက်ဖြာကြီးတစ်ခုလဲကြာယုံမျိုးလောက်ရှိတဲ့ကြောက်ဖြာကြီးတစ်ခုလဲယူလာတယ်ဆိုတာကိုခြေထောက်နဲ့ညှပ်ပြီးတော့အဲ့ဒါကောင်းငင်မှာနှစ်ပါသုံးပါဝဲလိုက်တော့အောက်ကလူကြီးကကြောက်လိုက်ကြတဲ့အုံမလီကြောက်ဖြာကြီးပြုတ်ကြရင်ခက်ရကြီးတော့ဘာတွေကရောက်လာပါလိမ့်မယ်လို့ဆိုတော့နောက်တော့မှယဟန်မြင်တော့မှအောင်းငင်ကိုတော်မြတ်ကျေကိုတော်မြင်းမြင်းကကြားပါခြေထောက်ကတည်းကပြုတ်နေကြရင်တပိတော်သေးကူကရှိရတယ်ရင်းရကြတာပါပြုတ်ပြကြပါဦးမယ်အောက်ကနေဩရဆိုတာကိုသူကနောက်တော့မှအဲ့ဒီလိုလုပ်ပြီးတော့မှကြောက်ကြကြီးကိုခြေထောက်နဲ့ခပ်ပြီးခြိုက်သူညာသူပြန်လာဒိဋ္ဌာနဲ့ကိုသူကသူပြန်လာသူညာသူပြန်ပြီးတော့ဒီအဲ့ဒီမှာတစ်ခါတည်းတပိတ်အလူခံလာကိုအဲ့ဒါအကြောင်းပြုပြီးတိက္ကပုတ္တလည်းပြညာထားပါတယ်ဒီလိုတကွန်းပြရဘူးဆိုပြီးတိက္ကပုတ္တပြညာထားပါအဲ့ဒါကြောင့်ညဇောဗျာလူတွေသရတရားပြအောင်တကိုးပြရမယ်လို့ငါဘုရားကမဟောဘူးဆိုတော့သုံးညတင်နဲ့ပြောလို့မရတော့ပါဘူးအိဒီပါတိဟာရီရဲ့ဒီတကိုးပါတိဟာရီကသုံးမျိုးအကြောင်းကိုမြတ်စွာဘုရားဟောတယ်အဲ့ဒီပါတိဟာရီကတကိုးပြရီဟာရီပြရင်တဲ့သရတရားဖြစ်တဲ့ပုဂ္ဂိုလ်တွေသရတရားရှိတဲ့ပုဂ္ဂိုလ်တွေယုံကြည်ပြီးကုသိုလ်ပွားမှာပဲတဲ့ဒါပဲမဲ့လို့မယုံကြည်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တဲ့တချို့သရတရားမရှိတဲ့ပုဂ္ဂိုလ်တွေကတော့အလကားပါကွာဒီဥစ္စာဟာဂန္ဓာရီဝိဇ္ဇာတပါကွာတဲ့ဂန္ဓာရီဝိဇ္ဇာတတိုင်းဘယ်လိုဖြစ်တာပါပဲဆိုပြီးဒါပြောကြအကြောင်းရှိတယ်တဲ့မရှိဘူးလားလို့တကားမေးတော့အဲ့ဒီတော့ကဂန္ဓာရီဝိဇ္ဇာတဆိုတာတော်တော်ထင်ရှားဝင်ပေါ်တယ်ပြောမှာပါပဲဘုရားတဲ့မြူကြီးတဲ့ပုဂ္ဂိုလ်ကတော့ပြောမှာပဲဒီဒါကြောင့်တဲ့တော့ဂန္ဓာရီဝိဇ္ဇာနှစ်မျိုးရှိတယ်သုလဂန္ဓာရီနဲ့မဟာဂန္ဓာရီနဲ့ဒီကမှာဖွင့်တယ်ဂန္ဓာရီဝိဇ္ဇာဂန္ဓာရာတိုင်းကယသေတွေကစပြီးထွင်ထားလို့ဂန္ဓာရီဆိုပြီးနာမည်တွင်နေတယ်ဂန္ဓာရာတိုင်းဆိုတာကုပါကစ္စတန်နဲ့အိန္ဒိယနဲ့စကားများနေတဲ့အဒီဝင်ကိုသင်ခုသင်နာကပါသတ္တမိယနာကပါပဲအဲဒီဂန္ဓာရာတိုင်းဆိုတာကယုတ်ရှိပါတယ်ယုတ်ပြီလို့ဘုမာတိကပြောရတယ်ဒါမဟုတ်ဘူးအဲ့ဒီမှာရှိတယ်ဂန္ဓာရာတိုင်းကအဲဒီကယသေတွေကတွင်ထားလို့ဒီအတ္တပညာဂန္ဓာရီအတ္တလို့ခေါ်တော့သုလဂန္ဓာရီအတ္တမဟာကန္တာရီတတ်တဲ့မျိုးရှိတယ်အဲ့ဒါကမောသဘောမျိုးပါပဲရက်လက်အတန်နဲ့လည်းခတ်တူတူပါမျက်လက်ဆရာတွေလည်းသူတော်တော်ကားကအဲ့ဒီတာမျိုးပဲတဲ့အဲ့ဒါမျိုးပဲလို့တချို့ကစွတ်စွဲလိုက်မယ်တဲ့စွတ်စွဲတော့မဟုတ်ဘဲနဲ့စွတ်စွဲရင်အကုသိုလ်တွေဖြစ်မယ်တဲ့ဥစ္စာဒါကြောင့်အကျိုးမများဘူးဆိုရင်ငါသာပြောအိဒီပါတိဟာရိယအိဒီပါတိဟာရိယကိုလည်းပဲတကိုးပြဝေငါဖျားမညွန့်ကြဘူးလို့ပြောကြပါတယ်။အာရေသနာပါတိဟာရိယအာရေသနာဆိုတာကတော့အတ္တဟောတာလို့ဆိုတာအတ္တဟောတာငင်ပါသိကူးနေတယ်ဘယ်လိုသိကူးလာခဲ့တယ်ငင်ဘယ်ကလာခဲ့တယ်ပါသိကူးနဲ့လာတာပဲစသည်ဖြင့်ပေါ့လေအဲလူတယောက်ရဲ့အကြောင်းတွေကသူက
မပြောပဲနဲ့စိတ်ကူးတွေကပြီးအဲ့ဒါကြီးအာရိဒနာပေါ်တယ်အဲ့ဒါလည်းပဲခုခေတ်ကာလမှာလည်းသဘောကျရဲ့အဲဒီလိုပြောလို့ရှိရင်တခုတလေလေးမှန်လို့ရှိရင်တဲ့သဘောကျတယ်ဒါလေးတွေကလည်းပဲမဏိကာခေါ်တဲ့ဝိဇ္ဇာတခုရှိတယ်တဲ့မဏိကာခေါ်တဲ့အတ္တသင်္ဒာမဏိလို့လည်းခေါ်တယ်သူကစိတ်ကြံမပြီးတဲ့အတ္တအဲ့ဒါလည်းမော်တမျိုးလိုပါပဲသူကလည်းမော်တမျိုးလိုဆိုရမှာပါပဲအဲ့ဒါကလည်းပဲသူအလေးလာသူနီးလာတိုင်းကျင့်လို့ရှိရင်အခုဘယ်လိုကျင့်ရမလဲဆိုတော့ကျန်ကန်တွေကတော့ရေးမထားဘူးရေးမထားတာလည်းတခြားကြောင့်မဟုတ်ပေဘူးဒါတွေရေးထိုင်ရင်တချို့ကဒါတွေလိုက်လို့ရှိရင်တရားတွေပြက်ကုန်မှသူသူ့နောက်လိုက်ကုန်လို့ရှိရင်သူတွေကဒီလိုမရေးဘဲနဲ့တောင်းမှဒီလိုဟာတွေဒီလိုအတက်တွေလိုက်လိုက်ပြီးတော့ဆရာပြီးတော့တကဝိဇာရောင်းရောင်းဗာရောင်းရောင်းနေတော်တော်များလာပဲသူကခိုင်းရောင်းရောင်းဗာရောင်းရောင်းတော်တော်များတယ်သူကအဲ့ဒါကျန်ကန်တွေကတော့အဲ့ဒီဥစ္စာတွေကိုနာမည်လောက်ပဲပေါ်ပြထားတယ်ဒါဘယ်လိုကျင့်ရလဲဘယ်လိုဖြစ်တယ်ပြမသာဘူးပြထားရင်လည်းတချို့ကအဲ့ဒီသီလသမာဓိပညာကျင့်ဖို့သာကျင့်တာဘယ်လိုဟာတွေကြတော့မဲမဲတဲတဲလုပ်ကုန်မှာဒုစရယ်။ဟိုတစ်ချိန်လုံးကဆိုရင်အိန္ဒိယထဲမှာတန်ត្រဝါဒတွေဆိုတာအမှန်ဖြစ်တာပဲဒီလိုမန္တန်နေအဲမန္တရဝါဒတန်ត្រဝါဒတွေခိုင်းနေတကြတယ်မဟာယာနတွေကအနောက်ကိုသွားမှုသွားခဲ့တာမဟုတ်ဘူးမှာအိန္ဒိယသာသနာတွေတဖြည်းဖြည်းပြည့်ကုန်တာဗမာပြည်တော်မှတော်ရောက်လာဝင်ရပါသေးတယ်ဟိုမှာဗမာပြည်တော်မှဝန်တော်တစ်ခါမင်းမတိုင်ခင်ကအကြီးကြီးတွေပါလေဆိုတော့ဒီလိုဟာဒီနဲ့ပဲတူတယ်သူကဒီလိုရှာပြပြထားလို့သူတို့လည်းပဲအစွန်းစားတွေရှိပုံပေါ်တယ်သူကအဲဒီလိုဟာတွေရှိပါတယ်သူကအဲဒီတော့အဲဒါဒီကကျန်းကန်နေမှာအခုနာမည်လောက်ပဲရှိတော့တယ်ဘယ်လိုကြည့်ရလဲပါဆိုတော့ဒီလိုရှာရတော့မရှိဘူးမရှိတာလည်းခါကောင်းကောင်းပဲရှိလို့ရှိရင်လည်းသာသနာပြည့်လိမ့်မယ်လို့သာအဲဒါအတဟောတဲ့ဥစ္စာအဲဒါကအဲ့ဒါကလည်းခွန်းစေတောပရိယပရသိတဝိဇာဏနာဘိညာဉ်လည်းခေါ်တယ်စေတောပရိယဘိညာဉ်လည်းခေါ်တယ်အဲ့ဒီဘိညာဉ်နဲ့သရုပ်ဇာရတဲ့ပုဂ္ဂိုလ်ကဒုတိယဥစ္စာတွေကိုသိနိုင်တယ်သိနိုင်တယ်ညသောပြည့်လက်တဲ့တုန်းကအချို့ချို့ယဟန္တာပုဂ္ဂိုလ်တွေဟာဒီလိုမိမိအနီးပါးရှိတဲ့ပုဂ္ဂိုလ်တွေရဲ့စိတ်ကိုသိပြီးတော့သုံးမဝါဒတွေပြီးတော့လည်းရှိပါတယ်အုံကြတာလည်းတော့လည်းကြပါတယ်သူကအဲ့ဒါလည်းပဲမယုံကြည်တဲ့ပုဂ္ဂိုလ်ကတော့အဲ့ဒီလိုမာနနဲ့မှတ်ကျင်မှနေမှာတဲ့ဒါနဲ့ပြင်မှားလို့အကုသိုလ်တွေဖြစ်ကုန်ကြရှိတယ်တဲ့ဒါကြောင့်မို့အဲ့ဒီအာရိဒနာအတဟောတဲ့တကောဗျာရိယာမျိုးလည်းငါဗျာကပြဖို့ဟောဖို့ရမညွန်ကြဘူးတဲ့အဲ့ဒါဘယ်ဟောတာလဲခတ်တူပါပဲသူကတော့အနုသာသနိပါတိဟာရိယဆိုတာကတော့သုံးမဩဝါဒပေးတာဒါကတော့ဧဝမနတိကရောဟိမာဧဝဧဝမနတိကရောဟိမာဧဝမနတိကရောဟိမာဧဝမနပါကာတိအဲဒီလိုစိတ်မကူးနဲ့ဒီလိုစိတ်ကူးရမယ်ဒီလိုမကြံနဲ့ဒီလိုကြံရမယ်ဒီလိုနှလုံးမသွင်းရဘူးဒီလိုနှလုံးသွင်းရမယ်လို့သုံးပါဝါဒပေးတာတဲ့ညာဗကမယာကတော့ဗျာပါရလို့ဖြစ်အောင်လို့နှလုံးသွင်းခြင်းနေမပြုနဲ့ကာမယာဗျာပါရစသည်ကိလေသာတွေငြင်းအောင်လို့နှလုံးသွင်းရမယ်သီလကျင့်ကိုဒီလိုကျင့်ရမယ်၊သမာဓိကျင့်ကိုဒီလိုကျင့်ရမယ်။သမာဓိမှလည်းပဲဇာလန်းနေပေါ်တယ်မျိုးမျိုးဘယ်လိုကျင့်ရမယ်။အဲဒါကျင့်ပြီးဝိပဿနာကျင့်ကိုယုံနာနေအပြည့်ပြည့်တည်းပြအောင်ဘယ်လိုကျင့်ရမယ်ဆိုတာလေ။အဲဒါကငါပြဟောတယ်တဲ့အသာအနုသာသနိပါတိဟာရိယ။အဲဒီအနုသာသနိပါတိဟာရိယအကျင့်အပြည့်ကင်းတယ်တဲ့ဒီဥစ္စာဘာမှကိစ္စရာမရှိဘူးတဲ့ဒီတိုင်းကျင့်ဒီတိုင်းကျင့်လို့ရှိရင်ဒီလိုဖြစ်မယ်ဆိုရင်ကျင့်တဲ့တိုင်းဖြစ်တာပဲမကျင့်တဲ့ပုဂ္ဂိုလ်တော့မဖြစ်ဘူးပေါ့အထူးအားဖြင့်တော့သမထနဲ့ဝိပဿနာတွေပေါ့လေသီလကတော့ကိုထောက်ခံခြင်းသိမြင်အောင်သီလကတော့ဖြင့်သီလကျင့်ရင်ပြည့်ကင်းစင်ကြဲနေတာဒါတော့ပဲသမာဓိလမ်းကဇာလမ်းတွေကအထုတ်ခိုင်းလို့ရှိရင်ဒီဟာတွေဒီလိုဖြစ်တတ်တယ်ဒီလိုဖြစ်မယ်ဆိုရင်ဖြစ်တာပဲဆိုကိုယ်တိုင်တွေးရတာဇာယဇာချမ်းပါတွေကိုယ်တိုင်တွေးရခံစားရအဝိပဿနာလမ်းကနေပြီးယုံနာနေဟုတ်လားကိုယ်ရင်ဓွား၆ပါးဖြစ်တဲ့ဉာဏ်တွေကိုဒီတိုင်းဒီတိုင်းလိုက်ပြီးတော့ရှုဉာဏ်တိုင်းရှုကြားတိုင်းနားတိုင်းစားတိုင်းတွေ့တိုင်းကိုယ်ရင်စားတိုင်းလူကြားတိုင်းစိတ်ကူးစဉ်းစားကြံစီတိုင်းဓွား၆ပါးဖြစ်ပေါ်တဲ့ဖြစ်ပေါ်တဲ့ဥပါဒဏ်နဲ့ခန္ဓာလို့ခေါ်တဲ့ယုတ်တရားနံတရားတွေဖြစ်တဲ့ဒီတိုင်းတွေလိုက်ပြီးတော့ရှုလို့ရှိရင်သမာဓိညာကျင့်လာတဲ့အခါဖြစ်ဖြစ်ကလေးတွေသိလိမ့်မယ်အနိစ္စဒုက္ခအနတ္တတွေသိလိမ့်မယ်ဆရာသမားကပြောတာပြောတယ်လည်းဒီတည်းသိတယ်ဒီတည်းမကဘူးအဲပိဋိပါဒိအစရှိတဲ့တရားရတာတွေလည်းတွေးလိုက်မယ်ဆိုတွေးတာပဲတခါလေဝမ်းမြောက်ဝမ်းသာကြရတယ်။
အမှန်တကောင်းတဲ့တရားရတယ်ဒီနောက်ဆုံးယုံနာသင်္ခါရချင်းနဲ့နိဗ္ဗာန်တရားလည်းတွေ့လိမ့်မယ်ဆိုနောက်ဆုံးနိဗ္ဗာန်တရားလည်းတွေ့တာပဲအဲဒါအနုသာသနီပါတိဟာရိယဟာအကောင်းဆုံးပဲတဲ့ဘုရားမြတ်စွာဘုရားကမိမိတိတိသားတွေကိုအနုသာသနီပါရိယပါတိဟာရိယအတိုင်းသာလင်းသုံးမသွန်နေညွှန်ကြားဖို့ရာအမိတ်ပေးထားတယ်ညွှန်ကြားထားတယ်ဆိုတဲ့အကြောင်းကိုအဲဒီဒေဝဒတ္တကပြောကြားပါတယ်အဲဒီတော့ဒီပါတိဟာရိယလေးသုံးခုလည်းမှတ်ရအောင်ဆိုကြအောင်လို့အထွေထွေအမျိုးမျိုးအထွေထွေအမျိုးမျိုးတကောဖန်ဆင်း၍ပြတာကဘုရားဖန်ဆင်းပြတာကထွေထွေအမျိုးမျိုးထွေထွေမျိုးမျိုးဖန်ဆင်း၍ပြတာကဖန်ဆင်း၍ပြတာကတကောဗျာဒီဟာခေါ်သည်ဘုရားဗျာခေါ်သည်ထွေထွေအမျိုးမျိုးထွေထွေမျိုးမျိုးဖန်ဆင်း၍ပြတာကဖန်ဆင်း၍ပြတာကအာဒီသနာတကောဗျာဒီဟုတ်ပြီတကောဗျာဒီဟာခေါ်သည်ဘုရားဗျာခေါ်သည်ထွေထွေအမျိုးမျိုးထွေထွေမျိုးမျိုးတကောထွေထွေအမျိုးမျိုးထွေထွေမျိုးမျိုးဖန်ဆင်း၍ပြတာကဖန်ဆင်း၍ပြတာကတကောဗျာဒိဟာခေါ်သည်တကောဗျာဒိဟာခေါ်သည်အဲနောက်တစ်ခုပြောကြအောင်လို့ဆိုတော့မာတော်ကစိတ်ကိုကြစီကိုစိတ်ကိုကြစီကိုအတ္တဟောတာကအတ္တဟောတာကအာရေသနာအာရေသနာယာရီဟာခေါ်သည်ယာရီဟာခေါ်သည်စိတ်ကူးကြစီကိုစိတ်ကူးကြစီကိုအတ္တဟောတာကအတ္တဟောတာကအာရေသနာအာရေသနာပါတိဟာရီဟာယာရီဟာခေါ်သည်အာရေသနာအာရေသနာယာရီဟာခေါ်သည်ယာရီဟာခေါ်သည်စိတ်ကိုကြစီကိုစိတ်ကိုကြစီကိုအတ္တဟောတာကအတ္တဟောတာကအာရေသနာအာရေသနာယာရီဟာခေါ်သည်ယာရီဟာခေါ်သည်အကျင့်လမ်းမှန်ကိုအကျင့်လမ်းမှန်ကိုညွှန်ကြားတာကညွှန်ကြားတာကအနုသာသနီသာသနီယာရီဟာခေါ်သည်ယာရီဟာခေါ်သည်အကျင့်လမ်းမှန်ကိုအကျင့်လမ်းမှန်ကိုညွှန်ကြားတာကညွှန်ကြားတာကအနုသာသနီအနုသာသနီယာရီဟာခေါ်သည်ယာရီဟာခေါ်သည်အကျင့်လမ်းမှန်ကိုအကျင့်လမ်းမှန်ကိုညွှန်ကြားတာကညွှန်ကြားတာကအနုသာသနီအနုသာသနီယာရီဟာခေါ်သည်ယာရီဟာခေါ်သည်ပါတိဟာရိယဗျာရိယ၃ပါးပဲအိဒီပါတိဟာရိယတကောဗျာရိယဒုရိညောဖန်ဆင်းပြီးတော့အာဟောဝေပြောင်းလို့ပြအဲ့ဒါကလူတွေသိဝင်စားကြတော့တော်တော်ကောင်းတာပဲပြနိုင်လို့ရှိရင်အမှန်ကောင်းတာပဲသူကအာရေသနာပါတိဟာရိယဆိုတာကတော့ဟိုအဲတစ်သက်သားပုဂ္ဂိုလ်ရဲ့စိတ်တွေဘယ်လိုသိကူးနေလဲဘာကြားနေလဲစသဖြင့်အဲ့ဒါတွေသိပြီးတော့ဘာကြားနေလဲမဟုတ်လားပါစီကူးနေတယ်မဟုတ်လားလို့သူအကြောင်းကိုချက်ပြီးတော့ဟောတာပေါ့။ဒါလည်းသိဝင်စားကြည့်ကောင်းတာ။ဒါပေမဲ့ဒါရီကပြင်မကင်းဘူးတဲ့။မောဒတိနဲ့သင်္မာကျာရှိတယ်။အနုသာသနီပါတိဟာရိယဆိုတာအဆုံးမဩဝါဒပေးတာပဲ။တရားလမ်းမှန်တွေကိုညွှန်ကြပေးတယ်။ကိလေသာကင်းအောင်။သမာဓိညာအထူးရဖြစ်လာအောင်ဘယ်လိုနှလုံးသွင်းရမလဲ။ဘယ်လိုအားထုတ်ရမလဲ။မာနှလုံးမသွင်းရအောင်အားမထုတ်ရဘူး။ဘယ်လိုကျင့်ရမလဲ။ဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်စသည်ဖြင့်သုံးမဩဝါဒပေးနုသာသနီပါတိဟာရိယရဲ့ဒါတော့ဘာမှပြောကြရမရှိဘူးရဲ့ဒါပြည့်မရှိဘူးအဲဒါကိုသင်ကြားတဲ့အကြောင်းပြောပြီးတော့အဲဒီပါတိဟာရိယတကောပြာရိယရဲ့ပြနိုင်ယုံနဲ့ဖန်ဆင်းနိုင်ယုံနဲ့ကိစ္စမပြီးပုံကိုမြတ်စွာဘုရားခုနကပြောတဲ့ဓာလေးပါးချုပ်ရဖို့ရှားတဲ့ယဟန်ကိုဟောပါတယ်ဒါတပါးကတဲ့ဒီသာသနာတော်ရင်ကဉာဏ်တော်ဟာတဲ့သူစဉ်းစားတယ်တဲ့ဒါလေးပါးပဲချုပ်ပါလိမ့်မလို့စဉ်းစားပြီးတော့ဒါနဲ့သူတကူနဲ့အာဇင်းပြီးတော့သူဘဒုမာရဲ့နတ်တွေဒီကိုသွားတယ်ဘဒုမာရဲ့နတ်တွေနဲ့တွေ့ဆိုတော့ဘဒုမာရဲ့နတ်တွေဆိုတော့လေဒီလူပြည်တွေနဲ့ပဲတချို့ကကြီးနေတာပါပဲအဲဘဒုမာရဲ့နတ်ကြီးရောက်တော့နတ်တွေနဲ့တွေ့တော့
သူကမေးဒီဓာတ်ကြီးလေးပါးတွေဟာရှိသေးတယ်ပထဝီအာဘောတေဇောဝါယောဇာဓာတ်ကြီးလေးပါးဘယ်မှာချုပ်ပါတော့ကျွတ်မဲ့ဒါကြမှာအကုန်လုံးချုပ်သွားပါတော့မင်းဒါတော့အဆုံးမရင်ဓာတ်ကြီးတွေကလည်းအားကျုပ်တို့မသိဘူးတယ်လို့ဆိုနာမင်းကြီးတွေရောရှိသေးတယ်သူတို့တော့ဒီကောင်းသိနေအဲ့ဒီသွားပြီးတော့ဆိုတော့ဘုရင်မရင်နာမင်းကြီးတွေသွားပြီးတော့လေနာမင်းကြီးတွေကလည်းသူတို့မသိဘူးတရားမင်းတော်ချင်းရှိတယ်တရားမင်းကြီးသွားပါဆိုတော့အဲ့ဒီမှာတာဝရိနာနတ်တိကြီးသွားတရားမင်းကြီးရောက်အတူရုပ်ပြောတရားမင်းကလည်းသူမသိဘူးအဲယာမနာတိကြီးသွားယာမနာတိကလည်းမသိတော့ယာမနာတိမှအကြီးဆုံးဖြစ်တဲ့သူယာမနာသားကြီးသွားဒီကလည်းမသိဘူးသူတိတာသွားအဲမိမာနတိသောဗရဏိတဝဇဝရီဆိုတဲ့နောက်ဆုံးဗရဏိတဝဇဝရီမှာအကြီးဆုံးဖြစ်တဲ့နာမင်းကြီးစီကြောင့်အဲဒီကလည်းသူကမပြီးဘူးပြောတာအဲဗြဟ္မာဆိုတာရှိတယ်တဲ့ဒီဗြဟ္မာကြီးတွေသွားပြီတော့ဆိုတော့ဗြဟ္မာကြီးတွေသွားတော့ဗြဟ္မာကြီးနဲ့တွေ့ဗြဟ္မာကြီးမေးတော့ဗြဟ္မာကြီးအကျုပ်လည်းမပြီးဘူးတဲ့ဒါကြီးလေးပါရှင်ကြီးနဲ့ညာဘယ်ချုပ်တယ်မပြီးဘူးသို့တော်လည်းပဲမဟာဗြဟ္မာကြီးဆိုတာရှိတယ်တဲ့မဟာဗြဟ္မာကြီးသူကမသိတာရတော့မရှိဘူးတဲ့သူကအနန္တကိုကြည့်တယ်အဲ့ဒီအဲ့ဒီမဟာဗြဟ္မာကြီးနဲ့တွေ့ကျင်ပါလေခဲသွားရအောင်လို့အာသူနေတဲ့နေရာလည်းမသိဘူးတဲ့သူဘယ်ဘယ်နေမှလည်းမသိဘူးမပြောနိုင်ဘူးဒါပေမဲ့လို့သူလာမယ်ဆိုလို့ရှိရင်ဖြင့်အကြောင်းလေးနေပေါ်လာတယ်အဲ့ဒါနဲ့ပြီးရဟောအခုရောင်လေးနေပေါ်လာပြီဗြဟ္မာကြီးလာပါလိမ့်မယ်ခဏနေပါအောင်ဆိုတော့ခဏနေတော့ဗြဟ္မာကြီးကပေါ်လာဆိုတော့သူကအနတ်ဒီဗြဟ္မာကြီးတဲ့တခုနဲ့တခုနဲ့သူမြင်ရတာမဟုတ်ဘူးလူတွေထင်တာကတော့လူကသာနတ်ပဲမြင်ရတယ်၊နတ်တွေကတော့ချင်းချင်းမြင်နေနေအောင်ပဲမဟုတ်ဘူး။သူကသူ့စင်တန်းတူတဲ့နတ်ချင်းသာမြင်ရတာ။အစင်သားမတူရင်မမြင်ရဘူးတော့။အဲဘုရုမာယနာတရားတော်ရင်းသာဒါတွေကတော့တချို့လည်းမြင်မှုရတယ်၊တချို့မမြင်ဘူးနဲ့တူတယ်။ဒါရင်းသာကနေပြီးယာမယာမတုပ်ပြတော်အထက်ထက်နာတယ်မြင်တာမဟုတ်ဘူး။ဒါကဇမားတော်ကဇမားချင်းချင်းမမြင်ရမှုတူတာ။သူ့တပုံတည်းကပဲဇမားကြီးဆိုမဟာဇမားကြီးဆိုတာတကွေးကြည့်တယ်အဲ့ဒါမမြင်ရဘူးလေဘယ်နာနေမှလည်းမသိဘူး။အဲ့ဒါသူကလာပြီးတွေ့မှာပဲတွေ့တာအဲ့ဒီမှာလာတော့ဇမားကြီးနဲ့တွေ့တော့အဲ့ဒီယဟန်ကမေးတယ်တဲ့ကာထလူကိုအာဟုသောဤမေသတ္တရောမဟာဘူတာအတိတံဥပါရဇန္တိအာဟုသောငါရှင်ဇမားကြီးသတ္တတော်၄ပါးကုန်သောဤမေမာဘူတာဤမဟာဘုရုပ်ကြီးတို့သည်ကတ္တဆေရ၌ဥပါရဇန္တိအသေတံအကျွမ်းနဲ့ဥပါရဇန္တိချုပ်ငြိမ်းပါကုန်သည်လို့မေး။ဘာဘုတာကြီး၄ပါးဘယ်မှာချုပ်ပါသလဲလို့မေးတော့ဇမားကြီးကသူလည်းမပြောနိုင်ဘူး။မပြောနိုင်တော့သူကဇမားရေရှိတယ်ဆိုတော့မသိဘူးပြောမှလည်းခက်နေသူ့ကိုအကုန်လုံးကယုံနေတာကိုသိတယ်လို့လည်းယုံနေတာ။မသိဘူးပြောလို့ရှိရင်သူလည်းနာမည်ပြက်။ဒါတော့သူကဘာလို့တော့ဆိုတော့အဟမသမိဘိက္ခုယမမဟာယမဘိက္ခုယအဟံကျွန်ုပ်သည်ဓမ္မဓမ္မဖြစ်သည်မဟာဓမ္မဓမ္မကြီးဖြစ်သည်အဘိဘူအာလုံသတ္တဝါတွေကိုသွားမောနိုင်တဲ့ပုဂ္ဂိုလ်လူဖြစ်သည်အနာဘိဘူတော့တခြားသောပုဂ္ဂိုလ်တွေကကျွန်ုပ်ဘုံမှာမသွားမောနိုင်ဘူးအညတတုတသောသင်္စိနှလုံးသွင်းစဉ်းကျင်လို့ရှိရင်မြင်နိုင်တဲ့သွားရင်တည်းလည်းရှိတယ်ဒီလျှောက်ပြီးတော့သူ့ကုံနေလျှောက်ပြီးတော့ခေါ်တယ်အဲဒီတော့အစိုးရတယ်နေမာတာကတ္တာအဲနေမာတာဖန်ဆင်းတတ်တယ်ကတ္တာပြုတတ်တယ်သူသတ္တဝါတွေအများကဘယ်လိုယုံကြည်နေတာကိုဘုရုံးကအဲဒီသူ့နဲ့နိစ္စတဲ့ဇမားလေးကယုံကြည်နေတယ်ဒီဇမားကြီးကပဲအလုံးလောကကြီးဖန်ဆင်းထားတယ်ယုံကြည်နေတယ်ဒါကြောင့်မို့ဒီအခုလောကမှာဖန်ဆင်းတဲ့ဝါဒတွေဟာဒီလောကနေကြီးစင့်စင်ပွားလာတာနောက်လူတွေကလောကကြီးတတ္တဝါရောကဘာလောကရောခံရင်းနဲ့ကောင်းငင်မှာကောင်းငင်ပုံမှာဘုရားသခင်ကြီးရှိရဲ့လို့ဒီလိုယုံကြည်နေကြတာဒီမှာကြီးအကြောင်းပြုပြီးတော့ဖြစ်အဲ့ဒါလေးလျှောက်ပြီးတော့ပြောပါတယ်သူယုတ်ကတော့ဒါပါပဲသူအကုန်လုံးလောကလုံးကအကုန်လုံးလည်းပြီးတယ်သူအကုန်လုံးဖြစ်နိုင်တယ်ဒီမှာကြီးလည်းဖြစ်တယ်ဆိုပြီးတော့သူ့လိုတိုင်းအကုန်လုံးပြီးပြင်နိုင်တယ်ဆိုပြီးသူကပြောတယ်ပြောတော့ယဟန်ကအရှင်မြမကြီးမေးပါဦးကျွန်တော်မေးတာကရှင်အားမြမကြီးလားအလုံးသောပုဂ္ဂိုလ်တွေဖြစ်နေတာလားဒါမမေးပါဘူးတဲ့မေးတာကဘုရားဓာကြီးလေးပါဘယ်မှာချုပ်တုံးလို့ဒါမေးတာဒါဖြေပါဆိုတော့သူကသုံးကြိမ်တိုင်းတိုင်းပဲသူ့ဟာသူထပြောတယ်သူသူမသိဘူးလို့ပြောမှာခဲ့နေလို့တဲ့နောက်ကြတော့သူ
ဒါနဲ့ရဟန်းကိုသူလက်မောက်တိုင်ပြီးတော့တနည်းအားကိုသူကခေါ်သွားတယ်ဟိုပြမာရီမမြင်တဲ့နေရာပေါ်လေသူတကိုးနဲ့ခေါ်သွားပြမာရီခေါ်သွားပြီးတော့သူအရှင်ရဟန်းအရှင်ရဟန်းကမှားလာတာတဲ့ဓာကြီးလေးပါချုပ်တာကျိုးလည်းမပြီးဘူးဟိုပြမာရီရှေ့ပြောလို့ဘယ်ကောက်မလဲပြမာရီကအလုံးကိုသိတယ်လို့ဂျုံကြီးနေတာတဲ့အဲ့ဒါဒီကမသိပါဘူးပြောလဲလို့ရှိရင်ဒါမတော်ဘူးတဲ့ဒါမှမဟုတ်မပြောတာတဲ့သူလည်းမသိဘူးတဲ့ဥစ္စာတော့ဒါလေးပါးချုပ်တာအစတွေကလွဲလာတာတဲ့ဘုလူပြေမှာဖျားရှိနေတာပဲတဲ့ဖျားမေးပါမှာပေါ့ဘယ်နဲ့ဒီနတ်ပြည်ဇမတိတွေတက်ပြီးတော့မင်းမဟုတ်တာဆိုဘယ်နဲ့တော့သူကအဲအင်းသောချင်းတဲ့လူပဲကျက်သူတော်သွားပြီးတော့နှစ်ချတယ်လို့ပြည်နေအောင်ဥစ္စာမရှိတဲ့နေရာသွားရှားကြည့်တာအဲ့ဒါလိုလုပ်လို့ဘယ်ရှိမလဲဆိုပြီးတော့ဘာနဲ့မှသူကအဲ့ဒီလူကြီးပြန်လာပြီဘုရားကြီးရောက်တော့ဘုရားကြီးကသူချောက်ပြန်နေမြတ်စွာဘုရားဓာကြီးလေးပါးကဘယ်မှာချုပ်ပါသလဲလို့မေးတော့မြတ်စွာဘုရားကသူ့ကိုဥပမာလေးတစ်ခုပေးလိုက်တယ်ပင်လယ်ကူးသင်္ဘောသွားတဲ့ပုဂ္ဂိုလ်တွေပင်လယ်သင်္ဘောကြီးတွေရှိရမှာပေါ့လေကျွတ်ကျွတ်သင်္ဘောတွေနဲ့သွားကြတာဘာမှဟိုနေစင်တာသိပ်ပြီးတော့မတည့်သေးဘူးဘုရားကနေတော့ပင်လယ်တဲ့ခါတခါလေနဲ့ပါနဲ့ညောလို့ရှိရင်ဘယ်ရောက်နေမှမသိဘူးသူတို့အတိုင်းတာအချိန်စားတွေလည်းသိပြီးတော့မသေးကြသေးဘူးဘုရင်ကဒါတော့သူတို့ညှက်ယူသွားတယ်ကြီးတို့သွားတော့ယူသွားတယ်ယူသွားပြီးတော့ဒီမျက်စီလည်းနေတဲ့အခါဘယ်ရောက်နေမှမသိတဲ့အခါဒီညှက်ကိုခင်လည်းလှုပ်ရလှုပ်လိုက်တော့ညှက်ကပြင်းရအခြေပြန်အနောက်ပြန်တောင်ပြန်ပေါ်လေရလေးမျက်နှာရရှိနေတာလှည့်ပြီးတော့ပြန်လေကာနီယာကိုသွားမှာလို့ဘယ်မှမမြင်လို့ရှိရင်ကားမြင်လို့ရှိရင်လည်းကားစီကိုသွားတာပဲအဲဒီကိုသင်္ဘောကလိုက်ရကောင်းမမြင်လို့ရှိရင်တော့အဲဒီသင်္ဘောစီမဲ့ပြန်ပြီးတော့နားရတယ်အဲဒါလိုပါပဲတဲ့သင်္ဃာလူပြေကနေပြီးဓာကြီးလေးပါချုပ်ကြီးရလိုက်ကြလိုက်တာကြတယ်ဘယ်မှမရတော့သူကဖျားကြီးပြန်လာတာပဲဆိုပြီးတော့သူ့ကိုဥပ္ပါဒဥပ္ပသုံးမဩဝါဒပေးပြီးတော့သင်မေးတဲ့မိကုန်းလည်းမပြည့်စုံဘူးတဲ့ဓာကြီးလေးပါဘယ်မှချုပ်တယ်လို့ဘယ်လိုမမေးရဘူးတဲ့ဘယ်လိုမေးရင်ဖြေလို့မဖြေဘူးတဲ့လားဓာကြီးလေးပါဆိုတာကသူကသစ္စာတဗဟိတအကုန်ပါနေတာကိုဗဟိတဒီပုဂ္ဂိုလ်သတ္တဝါတွေနဲ့မသက်ဆိုင်တဲ့ရုပ်တွေရှိတယ်ကုမြေကြီးတို့တောတို့တောင်တို့ရေတို့လေတို့ဟိုကောင်းငင်ထဲမှာရှိတဲ့ကိုယ်ငွေဓာတ်တွေပါတယ်ဒါတွေလည်းဓာကြီးလေးပါတွေကိုအဲ့ဒါတွေချုပ်တာကိုတော့ဘယ်ဟောလို့ဖြစ်နေမှာလဲဘယ်ချုပ်တယ်လို့မဟောလို့မဖြစ်ဘူးလားချုပ်အောင်လည်းလုပ်ကိုရတယ်မလို့သူကသူရှိနေတာတွေသဘာဝဓမ္မတွေသူကသူရှင်းတယ်အဲ့ဒါတွေလည်းပါနေတယ်တဲ့ဘယ်မေးတဲ့မေးဖို့တည်းမှာဒီလိုမမေးရဘူးတဲ့ဗျာ။ဘယ်လိုမေးရမလဲဆိုတော့မေးပုံလေးသက်သာဗျာ။ယထအာဘောဇာပထဝီကထအာဘောဇာပထဝီဒီဇောဝါယောနာဂရတိ။ကထဒီကင်းစာရပင်းစအနုံထူလံသူပါသူပံကထနာမင်းစာရူပင်းစာသေသံဥပါရုဇတိ။ဘယ်လိုမေးရလဲဘယ်လိုမေးမှဖြေလို့ဖြစ်တယ်လဲပြောနာရောတွဲမေးမှဖြေလို့ဖြစ်တယ်ဓာကြီးလေးပါသက်သက်တည်းမေးရင်မဖြစ်နိုင်ဘူးတဲ့လို့သာပြောနာရောတွဲပြီးတော့မေးလိုက်တဲ့အခါကျတော့ဓာကြီးလေးပါကလည်းပဲနာနဲ့ဆက်ပြီးတော့နေတဲ့ဓာကြီးလေးပါပဲယူရတယ်ဟိုတော်ဒီမြေကြီးတော်တောင်ကောင်းငင်နေအဲဒီအလိုလျောက်ဖြစ်ပြီးတော့နေတဲ့အဝိညာဉ်ကရုပ်ဓာတ်တွေနဲ့မဆိုင်ဘူးလို့သာကတော့အခုကကာရနာမင်းသာရူပင်းသာအတေသဥပါရုသေနာနဲ့ယုံနေတဲ့ခါလေတွဲနေတဲ့ဓာကြီးလေးပါးကိုမေးရမှာတဲ့ဘယ်လိုမေးရလဲမြတ်စွာဘုရားကာထာဝေယ၌အာဘောဇဣန္ဒြိယဘာရဖြစ်သောအာဘောရဒီလည်းကောင်းအနေပြီးတော့ပေါ်ပေးရအာဘောရဆိုရိုးရိုးအာဘောရမဟုတ်ဘူးဣန္ဒြိနဲ့စတဲ့အာဘောရဣန္ဒြိဆိုတာဟာတတ္တဝသန္တာမှာရှိတဲ့မျက်စိရောနားရောနှာခေါင်းရောတရားကိုစိတ်အကျဉ်းချုပ်အားဖြင့်တော့ဣန္ဒြေ6ပါးပေါ့။နောက်ဇီဝိတ္တေလည်းရှိတယ်။အဲဒီလိုဣန္ဒြေနဲ့စတဲ့ဣန္ဒြေတွေနဲ့ဆက်စပ်တွဲနေတဲ့ဥစ္စာဘာကိုတတ္တဝလို့ခေါ်ရဒီရုပ်တွေကိုအစုပေါင်းကိုရုပ်တွေနဲ့နာနေအကုန်လုံးစုပေါင်းပြီးတတ္တဝလို့ခေါ်အဲဒီတတ္တဝလို့ခေါ်တဲ့ယုံနာအစုတွေပါတဲ့ဓာကြီး၄ပါးဒီလိုမေးရတယ်တဲ့။အာဘောဇာဣန္ဒြေနဲ့စသောအာဘောဓတိ၎င်းပထဝီစဣန္ဒြေနဲ့စသောပထဝီဓာတိ၎င်းသေသောစ
ဣန္ဒြေနဲ့စသောတိသောရပိလကံဝါယောဇာဣန္ဒြေနဲ့စသောဝါယောဓာပိလကံကထာပေယနဲ့အာဒေသံအကျွင့်မဲ့ဥပါရုဇ္ဇတိချုပ်ပါသည်ဒါမှဖြေလို့ရတယ်ဣန္ဒြေနဲ့စသာရောမစသာရောပထူအဘောတိသောဝါယောဓာကြီးလေးပါပဲချုပ်တော့မင်းအဖြေလို့မဖြစ်ဘူးတဲ့ဥစ္စာဟိုဟိုသတ္တဝါတဏ္ဏမဟုတ်တဲ့မြေကြီးတောတောင်မှာရှိတဲ့ဟိုကောင်းငင်တွေဘာတွေမှာရှိနေတဲ့ချုပ်တွေရုပ်ဓာတ်တွေဒါတွေကဘယ်မှာချုပ်တယ်လို့မပြောလို့မရှိဘူးသူကချုပ်လဲချုပ်ပြမလို့ဘူးသူကသူရှိနေမှာပေါ့သူကသဘာဝသူကသူဖြစ်နေတာတွေပဲဒါတွေပုဂ္ဂိုလ်သားတော်လည်းမဆိုင်ဘူးသူကသူရှိနေတယ်အဲဖြစ်လို့မရှိဘူးတဲ့အခုသတ္တဝါနဲ့စတဲ့သတ္တဝါတဏ္ဍာမှာရှိနိုင်တဲ့ဓာကြီးလေးပါမေးရတယ်ကာတာဝေယနာယင်ဒီကင်းစအရှင်ဝိခေါ်သောရုပ်ပေါင်းနေ၎င်းဒါပြင်းစအတူဝိခေါ်သောရုပ်ပေါင်းနေ၎င်းအနုံစာအသေးငယ်ဝေခွာသယုတ်ပေါင်းသောသူလင်းစာအကြည့်ဝေခွာသယုတ်ပေါင်းသည်၎င်းသူပင်စာတင့်တယ်ဒီဝေခွာသောကောင်းသောယုတ်ပေါင်းသည်၎င်းအသူပင်စာမတင့်တယ်ဝေခွာသောမကောင်းသောယုတ်ပေါင်းသည်၎င်းအာတိတံကျွမ်းမဥပါရောသတိချုပ်ပါသည်ဒါတွေကလည်းပဲဣန္ဒြေနဲ့စတဲ့ယုတ်တွေပဲဒါတွေကလည်းပုဂ္ဂိုလ်သတ္တဝါရဲ့သဏ္ဍာန်မှာရှိတဲ့ကြီးတယ်တိုးတယ်ကြီးတယ်ငယ်တယ်ပြီးတော့ကောင်းတယ်မကောင်းဘူးဆိုတဲ့ယုတ်တွေကဘယ်မှာချုပ်တော့ဟာလူသနာမှာရှိတယ်တို့တဲ့ဒိဋ္ဌာနေလည်းရှိတာပေါ့လေသတ္တဝါတွေအကုန်လုံးအရှိတို့တွေအကြီးငယ်တွေရှိတယ်လာပါတယ်တင့်တယ်လေကောင်းတယ်မကောင်းမှုဆိုတာတွေလည်းရှိတာပဲသတ္တဝါတွေသနာမှာရုပ်တွေဘယ်မှာချုပ်တယ်တော့လို့မေးရတယ်အဲဒါကာထဝေယနာဤနာမင်းသညာနေ၎င်းရူပင်စာယုတ်ဒီ၎င်းအာသေတံကျွမ်းမဲ့ဥပါရောသတိချုပ်ပါသည်နိဒီလိုမေးရတယ်နာယုတ်နှစ်ပါးအပင်မှာချုပ်တော့အဲဒီလိုမေးတော့မှသတ္တဝါဤသန္ဓေမှာတွင်းဝင်တဲ့ဓာကြီး၄ပါးယုတ်တရားနန္တရားတွေဘယ်မှာချုပ်တယ်ဆိုတာဟောလို့ဖြစ်ပါတယ်တတ္တိတတ္တိရံဝိယကရဏဘဝတိသတ္တဝါထုမေးခွန်းနဤရန်ဝိယကရဏဤဖြည့်ပြီးဘဝတိဖြည့်အဲ့ဒီလိုမေးရင်တော့ဒီပြေထွက်လာတယ်ခန္ဓာကပြေပေါ်တယ်ဝိညာဏအာရိဒသနာအနန္တံပပတောပပံဣထအာဘောသပတဝီတိသောဝါယောနာဂရတိဣထာဒီကိသရပင်္စာအနုံထူလံသုဘသုဘံဣထာနာမေသာရူပင်္စာအတိတံဥပါရုဇတိဝိညာဏသာနိရောဓေနဣတိတံဥပါရုဇတိအဲ့ဒီအဖြစ်ဖြေလို့ရတယ်တဲ့ခုနကအသေးသေးလေးပြောပြီးသွားပြီဒီကအနည်းအသေးသေးပြောပြီးဒီကသုံးတော့မှာပါဝိညာဏသူသောအရိယမဉာဏ်ဖြင့်သာပြီးနိုင်သောညာခြင်းနိဗ္ဗာန်တရားသည်အရိယမဉာဏ်နဲ့သာပြီးနိုင်တယ်တွေးစပြီးယူလို့မပြီးနိုင်ဘူးဝိပဿနာဉာဏ်နဲ့ဆင်းနိုင်ယူသွားတဲ့ဖြစ်ဖြစ်ဒီပြီးရင်ပြီးရင်ပြီးရင်နဲ့ဝိပဿနာဉာဏ်ကျင့်တဲ့အခါကျတော့ဖြစ်တဲ့ယုံနာနဲ့လုံးဝစိတ်သုံးပြီးသွားတဲ့နိဗ္ဗာန်တရားတွေ့ရတယ်လားထူးသောမဉာဏ်နဲ့ပြီးတာတဲ့ဗာမံစဉ်းစားတွေ့တော့တဲ့ဉာဏ်မျိုးနဲ့တော့မပြီးနိုင်ဘူးအဲ့ဒီဒီနိဗ္ဗာန်သိကျင်လို့ရှိရင်အဲ့ဒီထူးသောမဉာဏ်ကိုမိမိတဏ္ဍာရအောင်မိမိတဏ္ဍာပြအောင်အားထုတ်မှဖြစ်မယ်ဝိညာဏထူးသောမဉာဏ်ဖြစ်တာပြီးနိုင်တော့ယံကျင်နိဗ္ဗာန်သည်အနိဒသနံမြင်နိုင်ကောင်းသောအသင်းရုပ်လည်းမရှိသေးနိဗ္ဗာန်မြင်နိုင်တဲ့အသင်းသဘောမျိုးမရှိဘူး။ဒါကြောင့်ပြူတယ်မဲတယ်စသည်ဖြင့်ဘာမှပြောလို့မရှိဘူးလင်းတယ်ဒီလိုလည်းပြောလို့မရှိဘူး။အာနိဒာသနံဘုံသူဖြစ်သောဥပမာလည်းမရှိသေး။ဘာနဲ့တူတယ်လို့လည်းပြောလို့မရှိဘူး။နန္တံဖြစ်ခြင်းပြခြင်းဟုဆိုသောအဆုံးပိုင်းချလည်းမရှိသေး။ဝိပဿနာကျူတော့ယုံနာလေးတွေဖြစ်လိုက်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 တွေ့ရစနဲ့အဆုံးနဲ့တွေ့ရနိဗ္ဗာန်မှာဒီလိုအစအဆုံးလည်းမရှိဘူးလေ။စလည်းမပေါ်အဆုံးလည်းမရှိဘူး။ငြိမ်းတဲ့သဘောပဲရှိတာ။အနန္တံဖြစ်ခြင်းပြခြင်းတည်းဟူသောအပိုင်းချလည်းမရှိသေး။သဗ္ဗတောပဗံအလုံးစုံသောသမထကမ္မထံဟူသည်မှာသက်ဝင်နိုင်သောစိတ်ကမ်းရှိ၏။အဲ့လည်းသောကြဤသာသနာတော်မှာသမထကမ္မထံဘယ်ကပဲဖြစ်ဖြစ်ဥဇာရဇာရရည်ဖြစ်စေပနာဇာရရည်ဖြစ်စေအဲဒီကနေပြီးဝိပဿနာရှုပြီးနိဗ္ဗာန်ကိုရောက်နိုင်ပါတယ်တဲ့ခုနကပြောတဲ့ဇေကန်ကြီးဟ
ဘာဝဉ္ဇဉ်လှည့်ပြီးတော့ဒီကားတွေအထက်တွေလောက်တာဘဲကဆင်းဆင်းဘဲကတက်တက်ဖြစ်သလိုပဲဒီကအဲသမာဓိကံထာနေကဝိပဿနာနီးနေပြရှိခဲ့လို့ရှိရင်ပေါ့လေဝိပဿနာနီးမရှိရင်တော့လည်းဘာမှလုပ်လို့မဖြစ်ဘူးအာလာရတို့ဥဒကတို့ဘုရားမပွင့်ရင်ကဘုရားလောက်သွားပြီးတော့သိကတဲ့ဆရာကြီးတွေသူတို့ဇန်သမာဘတ်တွေရနေတာပဲဇန်နေရှိတာသမထတွေရှိနေတာဒါပေမဲ့လို့သူတို့ကဝိပဿနာနီးကမရှိတော့ဘက်ဖို့မရချင်ကြဘူးသူတို့ပြီးသွားဇမတိရောက်ပုရုဇဉ်ချင်းနဲ့ပဲရောက်သာသနာ့အတွင်းမှာတော့မြတ်စွာဘုရားကြီးဝိပဿနာနီးတွေရဒါလည်းပဲဆရာသမားညွှန်ကြားတာရမှရှင်မှာတချို့ကလည်းပဲသာသနာ့အတွင်းဆိုရင်လည်းတရားထုံးကြီးကကျေးဇူးတင်နေရတော့အမှုသာပါဘူးအမှန်ကတော့ဖြစ်ခဲ့ရုံနဲ့လေးရှုဖို့ပဲဒါပဲဇံရရင်ချင်းဇံဝင်စားပြီးဇံစိတ်ကစပြီးတော့ဖြစ်တဲ့ဖြစ်တဲ့နေ့ချက်ရှုလိုက်ရင်ဒါအဖြစ်ပြက်တွေဖြစ်ပြီးတော့နိဗ္ဗာန်ဆိုတော့တွေ့သွားနိုင်တယ်ခဏတစ်ခုလည်းတွေ့သွားနိုင်တယ်မနကောင်းပါနဲ့ဘာဘာတော်ဘာဘာလုံးစုံသောသမထကမ္မထဟူသည်မာအသက်ဝင်နိုင်သောစိတ်ကားရှိပေ၏ဘာဘာတော်ဘာဘာအလုံးစုံသောအရာ၌ထွန်းလင်းတော့ပါလျက်ရှိပေ၏နိဗ္ဗာန်ပဲရမှာမဆိုတဲ့နိဗ္ဗာန်မိတိုင်းကထွန်းသားတယ်လို့ဒီနေ့ကြာကြာရှိနေတာပဲတဲ့ဒါကလည်းပဲတရားအားထုတ်ရင်တွေ့နိုင်တာပြောတာနော်ဘယ်မှာအထုတ်ထူတွေ့နိုင်တယ်လို့ပြောတာတကယ်ဆိုတော့ဟိုမှာဒီရက္ခာမနိဗ္ဗာန်ဟာဟိုတိုင်ကြီးလို့တည်နေတာမဟုတ်ဘူးသူကအဲဒီအားထုတ်လို့ချင်းဘယ်နေရာအားထုတ်အားထုတ်ရနိုင်တယ်ဒါပြောတယ်သူကဒါပြောတယ်သဘာတော်ပါဘာအလုံးစုံသောအချင်းများအပြင်တောက်ပါလေရှိအဲနိဗ္ဗာန်မှာကိလေသာအငြိအကျေးတွေနဲ့မလူးလဲလို့အမြဲတမ်းစဉ်းကျင်းနေပါလေจิตตาอีนิพพานัยอาโบสะอินทรีย์เนสัตตောอาโบระติเลกังปทุวีสะปทุวีธาติเลกังติโสสะติโสธาติเลกังวายโสสะวายโสธาติเลกังอาติตาจุณะวายโสธาติเลกังนะกาเรติมะติมะติเอเดมาดาจี4บาปุคคตตวะโลขอโซยะเดดาจี4บาสิจิไม่ရှိပါဘူးတဲ့နောဒါဖြင့်ပုဂ္ဂိုလ်သားတော်မခေါ်ရတဲ့တတိတော်ရှိနေသလားလို့မေးကြည့်ရကြည့်ဒီလိုလဲရှိတာတော့မဟုတ်ဘူးလူရင်းကတော့ပုဂ္ဂိုလ်သားတော်ကတဏှာယုံနာခန္ဓာညင်းတာကိုပြောခြင်းတော့ပုဂ္ဂိုလ်သားတော်ရဲ့တတိနဲ့ပြောနေရတယ်။ဟိုကျင်းတဲ့ကရှိတဲ့ယုံနာနေပါဆိုင်တယ်လေဘာမှမဆိုင်ဘူးဒါရီကသူ့အဖြစ်ရှင်းအဲဒီနောက်ကရှိတဲ့ယုံနာမဟုတ်ဘူးလေအနာမပေါ့ယုတ်ယုတ်ကျင်းတဲ့ကရှိတဲ့ဓာကြီး၄ပါးတွေကဘာမှမဆိုင်ဘူးသတ္တဝါဤတဏှာရှိတဲ့ဓာကြီး၄ပါးချုပ်တာမချုပ်တာကိုသူပြောနေတယ်အဲဒါကြောင့်သာဓုအိတဏ္ဏာရှိပြီးသောဓာကြီး၄ပါးတွေဟာတဲ့အဲနိဗ္ဗာန်မှာတည်ခြင်းမရှိပါဘူးတဲ့နိဗ္ဗာန်မှာဓာကြီး၄ပါးမရှိဘူးဣဒ္ဓာဤနိဗ္ဗာန်၌ဒီကိစ္စရှင်ဒီဟူရခေါ်ဆွားသောယုတ်ပေါင်းသည်၎င်းမှာသစ္စာတိုသည်ဟူရခေါ်ဆွားသောယုတ်ပေါင်းသည်၎င်းအလုံးစအပြည့်ငယ်ဟူရခေါ်ဆွားသောယုတ်ပေါင်းသည်၎င်းဒူလာသာကြီးသည်ဟူရခေါ်ဆွားသောယုတ်ပေါင်းသည်၎င်းသူပါသာတင့်နေလှပါသည်ဟူရခေါ်ဆွားသောပေါင်းသောယုတ်ပေါင်းသည်၎င်းအတုပါသာမတင့်နေမလှပါယုတ်ဆိုးသည်ဟူရခေါ်ဆွားသောမကောင်းသောယုတ်ပေါင်းသည်၎င်းအဘိဓမ္မကျွေးမဲ့ဥပါဒုတိချုပ်၏ဣဒ္ဓဤနိဗ္ဗာန်ရ၌နာမင်းသာနာသည်၎င်းရူပင်းသာယုတ်သည်၎င်းအဘိဓမ္မကျွေးမဲ့ဥပါဒုတိချုပ်၏အဲဒီနိဗ္ဗာန်မှာသူပြောတဲ့ယုတ်တင်နာနေအကုန်လုံးချုပ်သွားတာပဲယောဂီပုဂ္ဂိုလ်တရားထုံးနေနိဗ္ဗာန်မရောက်သေးမရှင်းယုံနာနေရှိနေတာဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်တဲ့ကုန်းမကုန်နိုင်ဘူးနိဗ္ဗာန်တွေ့ပြီဆိုတဲ့အခါတော့ဒီယုံနာနေတဲ့ခါလဲအကုန်လုံးတိတ်ဆိတ်သုံးဖိတ်သုံးသွားတယ်လို့ဒါကဘာမှမရှိဘဲနဲ့ထုတ်ညီးဆိုတာတွေ့ရတယ်ဝိညာဏသာဝိညာဏသာကာမဝိညာဉ်သုရိဝိညာဉ်ဤနိရောဓိတာထုတ်ခြင်းကြောင့်အဲရာထမဉ္ဇဉ်ရောက်တဲ့အခါမှာကာမဝိညာဉ်အကျိုးပေးတဲ့ကုသိုလ်ကအကုသိုလ်ကနေအကုန်လုံးပြသွားတယ်ဒီကကြည်ပြီးသားကုသိုလ်ကအကုသိုလ်ကလည်းအကျိုးမပေးနိုင်တော့နောက်ထပ်လည်းကုသိုလ်ကအကုသိုလ်ကအသိမဖြစ်တော့ကာမဝိညာဉ်ချုပ်ဒါပဲမဲ့လို့မိမိသားကကြည်ပြီးသားဖြစ်တဲ့ဉာဏ်တွေကတော့ဆက်ဖြစ်နေသေးတာအဲဝိညာဏသာကာမဝိညာဉ်သုရိဝိညာဉ်ရဲ့သုရိဝိညာဉ်နောက်ဆုံးဖြစ်တဲ့သုရိစိတ်ကလေးအဲ့ဒီတိုင်အောင်တော့ဆက်ဖြစ်နေသေးတာသုရိစိတ်ကလေးလည်းသုံးသွားပြီဆိုလို့ချင်းကာမသာဝိညာဏသာကာမဝိညာဉ်သုရိဝိညာဉ်ဤနိရောဓိနာချုပ်ခြင်းကြောင့်ဣဋ္ဌဤချုပ်ငြိမ်းသောနိဗ္ဗာန်တ၌အသေးသာကျွမ်းမဲ့ဥပါရုသတိချုပ်လေတော့ဤအဲဒီမှာဘတ်တော်
လို့ခေါ်ဆိုရတဲ့ဒါလေးပါယုံနာတရားတွေအဲဒီယုံနာတရားတွေကအကျွမ်းမဲ့နိဗ္ဗာန်မှာချုပ်တယ်ဆိုတဲ့အကြောင်းနိဗ္ဗာန်ရောက်လို့ရှိရင်သတ္တဝါလို့ခေါ်ဆိုရတဲ့ယုံနာခန္ဓာအစဉ်တွေအကုန်လုံးမဖြစ်ဘဲနဲ့ချုပ်ငြိမ်းနေတယ်အဲဒီမဖြစ်ဘဲနဲ့ချုပ်ငြိမ်းတဲ့သဘောဟာနိဗ္ဗာန်ပဲဒီအထုတဲ့ပုဂ္ဂိုလ်တွေအရိယာမဉ္ဇဏ်ရောက်ရင်ကိုယ်တိုင်တွေ့ရတယ်အဲဒါကိုယ်တိုင်တွေ့လို့ရှိရင်လားသိရကိုယ်တိုင်တွေ့မှပဲတရားသိအဲဒီနိဗ္ဗာန်ရောက်အောင်လို့ပဲကိုယ်တရားထုတ်ရတယ်အဲဒီနိဗ္ဗာန်ရောက်လို့ရှိရင်အောက်တစ်ဆုံးသောတာပတိမေဖို့နဲ့ရောက်ရင်ကိုယ်ပဲခုနကပြောခဲ့တဲ့အတိုင်းဒီလောကလုံးဆိုရတဲ့မင်းဖြစ်တဲ့သုသိနဲ့လည်းပဲကုတံပါတယ်မင်းဖြစ်ရတယ်လည်းကောင်းတယ်နတ်ပြည်ဇမားကြီးတွေရောက်ပြီးတော့နေရတယ်လည်းကောင်းတယ်အားလုံးလောကရအလုံးကိုအစိုးရတဲ့ဇမားကြီးတွေဖြစ်ရတာလည်းကောင်းတယ်တဲ့ဒါသောတာပတ္တိမေရှိပြီဘာလို့လဲတော့အပေသံကြီးကအပေဆင်းရဲငြိမ့်သွားပြီတဲ့ထို့တဲ့တို့ပြီးတော့မရာဂံဖြစ်မယ်အနာဂံဖြစ်မယ်ဆိုရင်ပူကောင်းတာပေါ့လေညာလာဖြစ်ရင်တော့ပြောကြရမရှိဘူးဆင်းရဲကတဲ့အကုန်လုံးငြိမ့်သွားအဲဒီဆင်းရဲကတဲ့ငြိမ့်တဲ့နိဗ္ဗာန်ရောက်အောင်လို့ပဲဒီမှာတရားထုတ်ကြတော်တော်ဆုံးသွားပါရင်တော့ဒရင်ကြတော့ဟိုဒက်ခင်ရဖြစ်တဲ့ဗရိနိဗ္ဗာန်ပြုဖို့နေညိုစရာတွေခေါ်ရမယ်တော့တရင်ကြတော့နိဗ္ဗာန်ကတော့ဆုံးသွားတယ်။အဲဒီတော့နိဗ္ဗာန်ဟာအချင်းချင်းအားချင်းဆိုရင်ကိလေသာတွေကင်းခြင်းရာယုံနာခန္ဓာတွေကင်းခြင်းရာအဲကိလေသာယုံနာခန္ဓာတွေကင်းခြင်းနေဆိုလည်းပဲယုံနာခန္ဓာတွေဖြစ်ဖြစ်တဲ့တရားတွေလုံးဝစိတ်သုံးနေခြင်းတော့ဘောပဲဒါကနိဗ္ဗာန်ပဲတဲ့သင်္ခါရအားလုံးအခုခေါ်တဲ့ဧဝဒသုက္ကကတာသင်္ခါရပရိခေပင်နာနိဗ္ဗာန်တရားပိတာဆိုသင်္ခါရတွေပယ်ပြီးတော့သင်္ခါရတွေငြင်းရင်နိဗ္ဗာန်ပဲလို့ခေါ်ပါတယ်အဲတော့သင်္ခါရဖြစ်တဲ့ရုံနာနေစိတ်သုံးငြင်းတာနိဗ္ဗာန်ပဲလို့ပြောသူယုံမှရအဲဒီဆင်းရဲခါသိငြင်းရာဖြစ်တဲ့တရားရနာရိယာပုဂ္ဂိုလ်တော်ဆုံးသာဝင်ဆံရာဖြစ်တဲ့နိဗ္ဗာန်ချမ်းသာတရားမြတ်ကိုဝိပဿနာဉာဏ်ဆင်ရိယာမဲ့ဉာဏ်ဆင်ဖြင့်လင်းညာစွာဆက်ရောက်၍မြတ်မောပြုနိုင်ကြပါစေကုန်သတည်း